都骗那骗多少？没有多少？没有多少呢？那是危险的。哦，我一样的票吧，哎，热爱的。我那么远都困的票多。这边我都带一批下了，这边我都带一批，比我们这地方就多。完了，再继续收了。哦，这地方也没算了，就别多。好吧。哎呀，弄了六块六吧呢。都乱了嘛，都把水又乱了，水又乱了，对吧？哎呀，俺是为他来的，俺弄那么俺来。干，干呢？干呢也干呢。啊，这，咱屋里这一块，后面这，这不比这还高些？咱屋里啊，别的没用，这边呢，好歹也没装修。这都是烧什么？不弄俺老的嘛？啊，你烧老火全部弄上。这是我前边我碰的。对，哎。老婆。哈喽，明个老吧。给 A B C D E F G 的吧，然后那吧行。哪里啊？咱们家乡里的吧。咱们家乡里吧行，哪里啊都。那水里的是吧？那这里的吧。那不里那水比他要好，接触的嘛也行，接触的嘛也行。还有呢，到，一到。还那边有啊。啊，包围了嘿，包。你旁边旁边那边，我一个个毛也还嘛。เอามาพี่เลยจะมาดูหลายตีคนนี้สิจะเลยจะมาดูหลายเอามาทีนี้อ่ะเอาพี่ไปมาดูมาลาแล้วเอาพี่ไปมาดูมาเพ่ช่องมาดูไอ้ตัวอะไรเพ่ช่องมาดูจะมาไม่จะเสียมาจะมาไม่จะเสียมาเรื่องนี้เพ่คนยังจะเพ่ช่องมาดูไปอ่ะเตรียมย้อนดีไปเพ่ช่องมาไปไม่ก็เล่นไล่ละก็เสียไม่ก็ก็มาตั้งก็ไม่กันเลยไปมาตั้งก็หัวมาพิวตัวปนนับยามาไม่ไปไปเลยนั่งต้องนอนไปอ่ะไม่ก็เสียมาไหนเจน่ะบ่เนาะไอ้ลุงไม่ก็เสียมาไอ้ลุงก็ช่วยยาด่าก้านั่งต้องนอนไปให้ช่วงก่อนแล้วก็ช่วงไปตรงนั้นจอเซงเย่เจ้าสุดมาเลยมาเลยมาอีไอ้ยังไงเจ้าสุดมาเลยเชี่ย哎，对，我看看喏，去嘛这样的。好嘞，那路奶奶拉皮带的好给吧，就是这嘛的钱。买么米生意没个拉吧？现在个表表呢，手工鞋，咱们开眼鞋的，招生鞋的，啊，皮凉的鞋没，咱们啊，皮凉的鞋吧嘞，哪里在也行。哎，跑不了少米嘛，谁他拉路拉耶，就是干嘛的？我感觉在干什么？啊哇，跑了是个东西。打了跑个第六牛，还得把钱，打叫了。哎呀，哪路呀？不喏，哎呀，哪路呀？不行，我看那嘛，我看那嘛，九年来中路呀，不喏，看那嘛跑过一家，啊，没跑那么家，没跑那么家，路牛。另外三边拉的比较多，我给吧，比较多。你包你有没得啊？那少不嘛，是吧？我叫了，他叫了，哦，哪里也叫了，他嘛，那在土坡喏，那在土坡，他嘛，碰那他的水掉，碰那水东路呀，比包里也是，一转的，嘎坡喏，嘎坡在土坡边路呀，他们没好不说嘞，哎，反正那路阿弟一般嘛，虽然多加加，那等那些里呢，收到嘞，家里困，哪趟好呀，喏，他们没阿弟一个。
ဆွေမျိုးတရားဟုတ်ကလေးမနေ့ပိုင်းဖွင့်ပေးမယ်ဆိုလည်းရပါတယ်ခန်းထဲမှာတက်ကျင်တယ်မမထွက်ရှင်ဆိုလည်းရတယ်နော်ဒီပေါက်လေးရဒီလိုမျိုးလေးစက်ရောင်းလေးရောင်းတယ်ပေါ့နော်အဲ့ဒီကရောင်းလေးရောင်းပါတယ်ချင်းဒီပေါက်လေးတွေလိုချင်တယ်ဆိုရင်ပြီးတော့ပြင်မနာပေါ့နော်အန်နီဆိုင်ရာတွေကဆိုင်မှာဒီပေါက်လေးလာဖို့လေးရပါတယ်အခုကတော့ဒါလိုက်မှာလက်ဆောင်ပေးမှာပါတက်ခီးရပြန်တော့ခီးရပြန်လာတော့ဗာလက်ဆောင်မှာမပါဘူးဆိုတော့ပေါက်လေးပြီးလိုက်မှာပေါ့နော်ပြီးရင်ငါ့ကိုဖုံးမဲ့တစ်လုံးပေးပြင်ဖုံးမဲ့တလုံးပေးပြောခါကြတော့လက်ကောက်လက်ကောက်လက်ကောက်ခေါက်အင်ပါရာလက်ကောက်ဆက်ပြီးမမတကတေချာကြည့်လေမာကြီးဆုံးတဲ့တူလေးတဲ့ကျေစွတ်တမားတဲ့အဖြူရှယ်ပြပေးပါတယ်ဟုတ်ကဲ့ပါရှင်အဖြူရှယ်ငတ်တဲ့အေးနင်တို့ငါယူဟန်ဆိုဒီမှာဒီနေ့အိမ်အောက်ကိုဆင်းလာနေတိုင်းအိမ်ပေါ်မှာပြပြဆုပ်ဆုပ်စပန်အိမ်ကောင်လေးနဲ့လိုက်ညွှန်ရအဆင်ပြေအခုရှင်အစားပြီးတုံးနဲ့ဒီမှာလည်းရန်ဖြစ်ရတော့မယ်အတန်ဝင်အောင်ဟောရမယ်ဟဲ့ယူခဲ့တော့ယူခဲ့ငါကိုပြပေးရဲပြောရတော့ဟိုမှာဆိုကိုယ့်ကိုလက်ကလေးကကင်ပြီးဒါလေးယူမလားဒါလေးယူမလားဒါလေးကပါပါညာပါဆိုပြတောင်းပြလိုက်ပြီးသွားပြီပေါ့နော်ပဲစည်းလေနဲ့မမဘောက်ကတဲ့ဘောက်ကပဲစည်းမနဲ့ဝတ်မှတ်ပြီးတော့မှတ်မိသေးလားစည်းရင်ကင်များဒီတောင်းမှမဒီတော့မှမသိဘူးအာစပရိုက်ဒီနဲ့အင်းကလေးရယ်လည်းမလုတ်တတ်တာများဟိုဟာဟိုကနေယူသွားလေမတက်အပြော်ပေးလိုက်မယ်နှစ်ကောင်းခွဲနဲ့ယူသွားဖွင့်ပြခိုင်းလို့ဆိုသူတို့ကဘာမှမလုတ်တတ်ဘူးဖုံးနဲ့ရှိပ်ပြီးတော့ပြီးမှအောင်လေးတယောက်လာမှဟိုကဖြစ်ခံနေတယ်ကဲ၃သိန်းကိုတောင်းလဲဟိုဟာယူခဲ့လက်တော့တွေယူခဲ့ကဲဟိုအစပြီးဟိုကဖြစ်လို့ရရင်ငါလက်မပို့ရင်နော်ကဲမတိတာအောင်၃သိန်း၉တောင်းလက်ကောက်လကတော့ဝင်ပါရီစတောင်းပေးမယ်နော်3သိန်း9တောင်းချွေဦးလေးပြပေးမယ်အမအော်ရမထားရအများကြီးရှင်ငကပြူဆိုလို့ဒါစိန်လေးတိုင်းပါပဲရှင်စိန်ပွက်လို့လူငယ်ဆန်ဆန်လေးရွှွန်ရွှန်လေးပေါ့နော်ရှင်ငကဆိုပြီးရှေးတော့လို့ជីជីရေပေါ့နော်အကြီးရေဝက်ဝက်ကြီးရေလာတာမဟုတ်ပါဘူးရှင်သူစိန်ပေါ့နော်စိန်တစ်တောင်းလို့နော်စိန်တစ်တောင်းလို့တစ်ဖြက်ဖြက်လေးလူပြီးရောမီးဆော့ဆော့လေးလာဖြစ်ပါတယ်ရွှေရလည်းနောက်ကအထူပါရှင်နောက်တာလေးလိုချင်တက်ပေးပါမယ်ရှင်ရှင်ငကပြပေးပါဆိုလို့ဒါလေးကကြောက်ပြပေးပါရှင်နောက်တစ်ခါကျမတက်ပြပေးပါမယ်ရှင်ဒါလေးကကြောက်စိမ့်လေးပါရှင်ပစ္စည်းနဲ့တရားကလေးအရင်ကနှစ်ဆိုင်ရဲ့ပစ္စည်းရောက်တယ်တဲ့တွက်ပေးအောင်နဲ့အဆောဟိုကမဖောက်ရသေးရနဲ့ထင်တယ်မတက်လက်ထဲကိုမအပ်သေးဘူးမေးပေးမယ်နော်ညီမလေးကစွမြင့်မြတ်နှုန်းငါ့ကိုပစ္စည်းအပ်ကြအောင်နဲ့နော်ပပခင်ညီမလေးမင်္ဂလာပါဒါလေးပါရှင်ဒါလေးကကြတော့ရှင်ကြောက်ညီငကလေးပေါ့နော်ဖြစ်ပါတယ်အဖြူလေးနဲ့ဆက်တာဒါတော့ကျမအကြိုက်ဆုံးသောခရံကျမကြောင်ခရံအရင်ကြိုက်တယ်ပေါ့နော်ခရမ်းဆိုနှစ်တောင်းကလက်စွပ်ကဆွဲတူကအဲ့လိုလက်ကောက်ကအဆက်လိုက်အဆက်လိုက်ကိုလေအဲဒီမှာပေါ့နော်ဒါရွှေထူးထူးထဲထဲလေးဖြစ်ပါလေရှင့်ဒါလေးကခရမ်းလေးပါရှင်နော်တီဗီနဲ့ဆိတ်ရလားဆိုအဲ့တော့မေးပြီမယ်ကျွန်မလည်းဆက်ကြောင်းကတိတ်နားမလဲကျွန်မရဲ့အမျိုးသားမှနားလဲပါနော်လက်ကောက်ကတော့ဒီနေ့ကတော့39နဲ့မရတော့ဘူးပေါ့နော်39နဲ့မရတော့ဘူး39နဲ့မရတော့ဘူးဟိုညကအော်ဒါသမားတွေကိုနာမည်ခေါ်ပြီးအပေါင်းလုံးပေးပါမယ်ရှင့်ဒါလေးကမမတိတ်တာပါမတိတာအရင်ကလေးခွင်းယူထားတယ်တဲ့ရေးတဲ့အခုကတခွင်းရောင်းပေးပါဆိုလို့ပေါ့နော်ရောင်းပေးထားမတိတာကဘူးမေဆွေရောင်းထားရတာဘူးပြန်ပြီးရေနာရှိရရေနာဝင်ပါသေးရေနာစိတ်ကြောက်ဒီမှာဟလို့ရတယ်နော်အကြံတန်းခံတယ်မအဲ့တဲ့တောက်ကဝင်လာတာသူ့ကိုအမှတ်ရတော့ရေနာစိတ်ကြောက်စိတ်တန်းစားနိုင်ပါသေးဝင်လာတော့ရေနာကိုလည်းမပါမြဲပါသေးလို့စုမကောင်းတောင်းလိုက်ပါတယ်ရှစ်ဒီလိုလေးဝေးရမှာဖြစ်ပါတယ်အခုကတော့မသက်43လောက်ပေါက်တယ်၄သိန်းလောက်အခုဒီနေ့မနေ့ကတော့၄သိန်းနဲ့ရောင်းမှာဖြစ်ပါတယ်ရှစ်ဒါလေးကအမတိတာပါ3သိန်း900နဲ့လက်စွပ်တခွင်းပိုးပဲရှိပါတယ်ပေးလိုက်ပါပြီပေါ့နော်နောက်တစ်ခါကျရင်ကိုယ့်ကိုယ်ပုံမှာ share ပြီးဘလောက်လေးတဲ့ဟုတ်ကဲ့ပါ share ပြုလေး share ပြုလေးနန်းတို့ရှင်မဆင်းရင်ရှိလား share ပြုဆင်းရင် share ပြုလေးဟိုမှာမဖြစ်ရင်ပြန်တွက်ပေးမယ်နော်ပူချမ်းရှိပူချမ်းမရှိကြောက်ဦးပြန်တွက်ခိုင်းလိုက်နန်းတို့ဆင်းရင်လည်းဘာမှတော့ရှေ့ချောင်းနောက်ချောင်းနဲ့တောင်ချောင်းမြောင်းချောင်းစအောင်အားပါတော့မယ်ကိုကြီးကကိုမငွေရောက်ပါပြီတဲ့ဒါမှမဟုတ်သိဘူးပြည့်ပြွာပါယူလိုက်တောင်မသိဘူးဘာကြီးပြည့်ပြွာ5သိန်းလွှဲထားတယ်5သိန်းနဲ့3သိန်းနဲ့6သိန်းနဲ့လွှဲတာဟိုပါလားတန်ကျိုးအော်တန်ကျိုးဆွဲကျိုးဤပြွာယူလိုက်ပြီလေနော်တန်ကျိုးဆွဲကျိုးဤပြွာယူလိုက်ပြီနောက်ကမအားတော့လို့တဲ့လက်ဆောင်မှာထည့်ပြီးတော့ညီမတက်ကိုပြောပြပါအောင်တဲ့73ပါလေဘာကြီးလိုက်တောင်90000တောင်းတောင်းသိန်းတန်း73သိန်း6တောင်းဟုတ်ကဲ့ပါမိုင်းမမခကျစတက်มาတယ်ရှင်မိုင်းမမခအထောက်အောင်ဒီလိုကျုံဒ
့အခုလိုလေးဝဝပွဲအပေးပြီးတော့နော်ငွေလေးနားလိုက်ရင်နားလိုက်လွှဲပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင့်နဂတ်ခရမ်းလေးကဘယ်လောက်လဲတဲ့ညီမလေးဖြူဝင်တွက်ပေးမယ်ဒါကိုကြီးကိုကိုမောင်မှာကိုကြီးကိုကိုမောင်ရဲနာရှိရရဲနာဝင်ပါသေးကိုကြီးရဲနာစိန်ကြောက်စိန်တောက်တန်းစားနိုင်ပါသေးရှင့်ဒီလက်ကောက်ကဒါဘလို့ပြောမလို့ဆိုတော့ခါကြညာအစီပဲရမယ်ပေါ့နော်ဒီနေ့ဆိုရင်တော့၄သိန်းတက်ပါရှင့်ဒါကိုကြီးကိုကိုမောင်မှာနောက်ခါကျရင်ဒီတိုးကျိုးရောင်းမိမှာဆိုလို့73သိန်း600ပေါ့ညီမလေးမိုးမခငွေထွက်လိုက်ပြီနော်နောက်ခါကျရင်အဲ့မှာထက်ကြည့်အောင်တော့တဲ့ငွေကနောက်ထပ်5သိန်းကျော်ထက်လွှဲလိုက်ပြီဤဖြိုးကျိုးပါယူခဲ့ဤဖြိုးလည်းကျေးဇူးတင်ပါတယ်ဒါလည်းကျေးဇူးပေးနေတဲ့အတွက်ကျေးဇူးတင်ပါတယ်ရှင့်နော်ဘူးဝထားရဲ့ဝမ်းဆက်ဈေးတဲ့ဘူးဝထားရဲ့ဝမ်းဆက်ဈေးရရောင်းရမှာလားရောင်းရမှာလားအောင်ဆိုလဲရောင်းပေးမှာမတော့ကိုမတွေ့ရသေးဘူးမတက်တက်လို့လောက်ထားတဲ့ဟာလေးဆိုတော့လေနော်မတက်ချိုင်လို့လောက်ထားတာလေးဆိုတော့သဘောရမ်းကောင်းတဲ့ခဏလေးတွေ့ရသေးရဲ့တဲ့ဩဩရှစ်လိုက်တာခဏလေးတွေ့ရသေးတဲ့သဘောရမ်းကောင်းတဲ့ဆိုလမ်းကြတော့ဘာဖြစ်သွားလဲဆိုတော့အဲလို့ပကိုးထီရွှေကိုအရောက်သွားပို့ပြီးရပကိုးထီကိုရောက်ကြည့်ရောက်လာကမှလို့ဓာတ်ပုံအတူတွဲမြိုက်လိုက်ရဘူးလို့ကားပေါ်ရင်ပစ္စည်းပေးလိုက်ရတယ်လို့ကိုရှင်မမအပြင်မှာဖွင့်ဥနုဖန်တယ်လက်တည်းတည်းလည်းအရှိန်နဲ့ဆက်ပြလေးကျေးဇူးတင်ပါတယ်เนาะအရှိန်လက်စွပ်လေးအပေးထားပကိုးမှာတွေ့ပြီးတော့ကားပေါ်ပြီးပစ္စည်းပေးပြီးတော့ရေရကားကြီးနဲ့ရေရကြီးပေါ့အချက်နေရတက်လာရမရေเนาะကျေးဇူးတင်ပါတယ်ရှင်เนาะရှစ်တယ်ညီမလိုင်းမရလို့ဟုတ်ခဲ့ပါဒါလေးကညီမလေးခုနှစ်သိန်း300ကျပ်ပါရှင်53ပါရှင်နောက်ညီမလေးနှစ်ကွင်းပို့လွှဲထားပြီကဲလက်ခုံးကျေးဇူးတင်ပါတယ်တကွင်းထပ်တို့လိုက်ပြီးကိုကိုကိုမှာကျေးဇူးပါနေ့နေ့ပေါ်ပါဖြစ်နေတာပြောတော့နေနိုင်ငံရောက်မှနောက်ခါမတွေ့လို့များဘာတော့ပြန်ငင်ပြန်လို့ပြောလိုက်ပစ္စည်းရောင်းပါမယ်ကိုကိုပါမတိတ်ရေကိုကိုပါရေမင်္ဂလာပါအေးစိလည်းမတွေ့ရဘူးကိုကိုပါမောင်စွန်းရဲ့မွေးနေကကျွေးရ350 60လောက်ကုန်တယ်နော်အဲ့ဒါမတမှန်သောစကားမှန်သောစကားမှန်သောစကားကိုပြောပါကဒီမှာကဈေးတွေရောက်ကောင်းပါစေကောင်းစားတဲ့မင်းတော်မစားလိုက်ရဘူးကိုကိုပေါ့ရဲ့ကိုကိုပေါ့တို့ရဲဆက်တယ်မတမစားလိုက်ရဘူးသူများတွေကိုစားကြဘူးပေးရပါပြီစားပါစားပါနဲ့ကိုကလိုက်ော်ပြီးတော့ဟဲ interview နဲ့ interview နဲ့ interview ဟာငါဖိုက်စားပြီလေလို့ဒီမကငါ့ကိုကျွေးလေလို့မင်းသူငါ့ကိုကျွေးတော့ဆိုအမအေးကုန်သွားပြီလေအေးရဲဆက်တယ်ဘူးပေးရမတဘာဘာမစားလိုက်ရကိုကိုပေါ့ရဲ့နော်ဒါလေးကတော့ကိုကိုကိုမောင်ရသွားပါပြီရဲနာစိန်ကြောက်စိန်တော့ပဲကစားနိုင်ပါလေဝင်လာတော့ရဲနာကိုလည်းမကွာမြောပါသေးနောက်ထပ်ရဲတနာလေးအများကြီးဝင်ပါသေးလို့စုမကောင်းတောင်းလိုက်ပါရဲ့ရှင့်ညီမလေးအိဖြိုမွေလွဲပြီးမတက်ဒီလေးပုံလာကျေးဇူးတင်ပါတယ်ဒီနေ့အောက်စင်းနေနေဆိုတော့ခေါင်းလေးတော့မပြရသေးတိုင်းမနေလိုက်ဒီကောင်ကမောင်စွမ်းမွေးနေတဲ့ကစီးပေးထားတရေခွင်းနဲ့တရေခွင်းနဲ့ပွက်တက်တော့မတက်တရေခွင်းနဲ့စီးတာအခုလည်းအဲ့လိုပဲအိတ်တာလည်းခေါင်းလေးမူးနေအဲ့နှစ်ညရှိသွားဒီတိုင်းအိတ်တာထလာစပင်းတွေကဒီလိုနောက်မှာဒီလိုဖြစ်လကောက်တကွင်းထွက်လိုက်ပြီကျေးဇူးပါငူဝါငူဝါတကွင်းမှာအိဖြိုပစ္စည်းယူခဲ့ရဲနာရှိရရဲနာဝင်ပါသေးတယ်လေရဲနာစိန်ကြောက်ဇဲတောက်တိုင်းကစားနိုင်ပါသေးရှင်ကျေးဇူးတင်ပါတယ်ဒါငူဝါငူဝါပါနော်အဲ့ဆိုလေးကွင်းချလိုက်ပြီနောက်ကစင်းထက်ကြည့်ပေးညီမလေးစင်းထက်ကြည့်ပေးညီတို့တို့ကိုကိုကမဟုတ်တယ်ညီမလေးမမလည်းအချိန်များလို့ဓာတ်ပုံထိုင်ရှင်းတာမြင်ဟုတ်ကဲ့ပါနောက်ကပြန်ဆုံးမယ်ရေလိုက်လကောက်လေးကဘယ်လောက်တုံးလဲဒါလေးက80ခုနှစ်ဆယ်ကျော်ပါရှစ်ခုနှစ်ဆယ်ကျော်ပါရှစ်နောက်ခါမမတွေ့မယ်နော်ရှစ်ဆရာမိသားစုပပလေးမိုင်းမူးမူးကနှစ်ကွင်းပါရှင်မိုင်းမူးမူးလည်းရေနာစိန်ကြောက်ဆယ်တောက်တိုင်းစားနိုင်ပါလိမ့်ရှင်ဝင်လာတော့ရေနာကုနဲ့မကောင်မြဲပါစေလို့ဆုမကောင်းတောင်းလိုက်ပါတယ်နော်ဆက်ဆန်းဆက်ဆန်းသူတို့ကဘာလုံးဘလောက်ကျန်နေရောသူတို့ထဲမှာစုပါငါသိနေကြရတော့လေဟောအေးခုနကကုန်တိန်တော့မဟုတ်ဘူးငါသိနေလေးပါဒါလေးကမိုင်းမူးမူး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 တန်း79မိုင်းတောက်ချောက်အားပြင်အိမ်ထိเนาะအမေတို့လှုပ်ပြီးအားပြရတော့ကျေးဇူးတင်ပါတယ်မိုင်းမြင့်တန်းကြီးဒီတက်မကကြီးဝတိုးတက်ပါစေမိဘကလည်းဒီတက်မကပြုစုเนาะစောင့်ရှောက်နိုင်ပါစေအများကြီးဝယ်ပေးနိုင်ပါစေရှင်ဒါကမိုင်းမူးမူးတန်းမှာအားဆိုရင်ကျွန်တော်တတတကွင်းအော်အဆိုပုံမိကတတတကွင်းမိုင်းမူးမူးရဲ့လည်းဆိုင်တိုင်းသွားပြီးဟောဖူးလေး
ခုလေးကဆောင်းနာခုလေးကိုဟာယူသွားမှာပြောတော့နေလေမရှိမှာပြည့်စုံမရှိတော့ဒါပဲရှိတော့ဒါရေကနောက်ရက်နောက်ရက်လိုက်တွေမှာဒီဈေးနဲ့မရပါဘူးရှင်ရွှေကိုနော်အခုလို့ဝက်ဝက်ပွဲအားပေးရအတွက်ထူးကျေးဇူးတင်ပါတယ်မသက်တို့ဒါဆိုင်ဖွင့်တာဆိုဆောင်းနာမှာဖွင့်တာပေါ့နော်ဟိုဆိုင်တနေကုန်ဖွင့်ရင်တော့မှဒီလက်ကအများကြီးတလောင်းနဲ့မကုန်နိုင်ဘူးလေနော်ဟိုဧည့်သည်လာဆောင်းရတယ်ကြိုက်မှန်းမကြိုက်မှန်းသိနောက်ကလိုက်ပြရတယ်အတွက်ပေးရတယ်ခါကြငွေမပြည့်သေးလို့အဲပြန်ဖလှည့်ပြီးတော့မသိရေးစုတာအောင်မယ်အဲ့လိုမျိုးလေးရှိရပေါ့နော်အခုလိုက်မှာနည်းနည်းရက်ရက်ကအခုလိုမျိုးအများကြီးဝက်ဝက်ွယ်အပေးရတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါကြောင်းအဲငါဒါလေးကိုတော်တော်လေးရိုက်မပေးလိုက်အောင်တော်တော်ရက်ပြုံးတော့တုံနေကိုတောင်ပြန်ခေါ်မယ်ပြီးရင်နာမည်ရဟိုအဖြစ်သွားရင်ဒါကိုလည်းမဆိုင်နိုင်ဘူးမှန်သောတစ္ဆာစကားဤမနဲ့တစ္ဆာစကားကဘဝမှာလောက်တိုက်ကြိုင်နေအဆင်ပြေရပါလို့ဤနော်အမြဲတစ်ချက်မှမကြဲမင်းနဲ့ဒီနေ့မှာတော့ညကစပြီးပေးတာမှဟိုတိတာအောင်နဲ့ပို့မတိတာအောင်နဲ့ကိုကိုကိုမအောင်ဆိုတော့နောက်လျှောက်ဝင်းရံပေးနေတဲ့နောက်လျှောက်မိုက်တိတာအောင်လေးခုံးဝယ်ထားတဲ့အရင်ခေါက်ကအခုတိုက်ရင်၅ခွင်းပြအောင်တခွင်းရင်တော့တခွင်းနဲ့တော့အကြောင်းပေးစနာမရှိဘူးအရင်တိုင်းပေးလိုက်မှဆိုပြီးရလေးဖောက်ပေကြီးကတိုးပြီးဒီလိုက်ကုန်တာပေါ့နော်ဒီမှာတော့၂ခွင်းပြအောင်ငါ့အစင်းသေးချာကြည့်ပေးထားဟုတ်ဟုတ်ခူးကိုခေါ်လာမစားပါဘူးနော်ကဲကျေးဇူးတင်ပါတယ်ရှင်ခေါ်လိုက်မယ်နော်အဲ့ဒါကနေတိုက်ဆုံးမှာဖေးဆုံးမှာဆောင်းမမမီတော့ငါမမမီရပြောငင်းပြစ်တော့ရမှာပုံပြီးငါရငါမမမီတော့နာမည်ပြောခေါ်ပေးလားအဲ့နော်တာတာတကွင်းအော်မာမြင့်ဆန္ဒမြင့်ဆန္ဒတဲ့ညတကွင်းပါတယ်သူမာမြင့်ဆန္ဒအရင်โอเคမာမြင့်ဆန္ဒမြင့်ဆန္ဒနင်ပြီးတော့ပြောမယ်လေမာမြင့်ဆန္ဒလက်တော့ပြငင်းပြောင်းတာရှိလက်ကမြင့်ဒီဥပေးလိုက်ပြီလေပြီးလိုက်ပြီအားပြန်ရောရင်းနိုင်ရမယ်တဲ့ပြန်ရောရင်းနိုင်ရမယ်တဲ့ပရိသေကိုဒါဖြစ်သွားတာတဲ့လေးသိမ့်လိုက်လားဟေးဟေးတက်သွားပြီဟေးတက်သွားပြီမဟိုမှမဖြစ်ဘူးတအုပ်နဲ့အုပ်ဆိုပြီးရောင်းလိုက်တာအခုကလေးရတွက်လိုက်တော့ပရိသေပရိသေမတက်တော့အမျက်တစ်ချက်မှမပြန်ဒါဆိုရင်တဲလေးတို့မပြတ်စည်းစိမ်နဲ့ပြန်ရအောင်39ပြန်ရမယ်ပြန်ရအောင်39ဝေးရတာအမြက်ဟေးအမြက်ဝေးရတာအမြက်ကွဲကဲဝေးရအမြက်လေးသိန်းလေးတောင်းလဲဟိုရှုံးပြီအထူးတော့ပေးလိုက်မယ်အလှပဒါမဲ့ပြန်ကြည့်မှမရဘူးပြန်ကြည့်မှ share တွယ်ရောင်းပြီးတော့မှစိတ်ပြောင်းသွားပြီစိတ်ပြောင်းသွားရင် share လွယ်ရောင်းပြီးတော့မရှိလည်းမရှိတော့ကုန်ပြီစိတ်ပြောင်းသွားရင် share เนาะပြန်ကြည့်မယ်ပြန် share ပြန် share ကဲအဆောက်ပေါ်ပါကြီးအမရဲ့ကျိုးလေးငွေလည်းမလို့အကောက်လည်းမဟုတ်သေးဘူးလေစပယ်ဆရာအကောက်ပို့ပြုံးနဲ့အဲ့တော့မကူတာဟယ်လိုမင်္ဂလာပါကဲဒါလေးရဆရောင်းပါပြီရှင်ဆောနာအမကြီးနာမည်ခေါ်လိုက်တယ်အမကြီးနာမည်ခေါ်လိုက်ဘူးနေရောမြင့်ဆန္ဒကိုထည့်ပေးလိုက်မြင့်ဆန္ဒတကွင်းငွေလွှဲတဲ့သူဝင်လုပ်လိုက်တော့နောက်ခါကိုကြီးကိုမောင်က2ကွင်းကိုကြီးကိုမောင်က2ကွင်းခွင်းတိုင်းအကြီးလားကျယ်လားကိုကြီးပြောပြောမိုင်းမမမက2ကွင်းမိုင်းမမမက2ကွင်းငွေလွှဲပြီးသားပဲနော်ငွေလွှဲတဲ့သူတွေပဲရပါတော့မယ်နော်နောက်ခါကျရင်ဟာခေါ်ပြီးတိုက်ပြန်ခေါ်ပြန်ငါစိတ်မြင့်လိုက်တာဟုတ်တယ်ဟုတ်တယ်အဲ့စူဇန်တမျိုးစုညာတမျိုးတဲ့လက်អော်နေငါအုံတော့ပြေလျှောက်ပါပစ္စည်းကမှအလိုမှမလောက်ပါဘူးဆိုတာဟာเนาะအေးဖေလိုမှကဲဘဲလေဘဲတော့ကြိုက်ပြီးတော့ပြန်ပြီးထွက်ပြန်ပြီးမိလူဝေးမှအသာလေးတော့နင်အသာလေးတင်တာငါပြောလို့ရှိန်နေကုန်မယ်မိုက်လို့ပြန်ပြောမယ်ဒီကစားမိုက်မြင့်တဲ့ဟာစိတ်ကဟွာဖြစ်သွားစိတ်ကဖောက်ဖောက်လာဟယ်လိုမင်္ဂလာပါကဲတက်ကပြန်စမယ်မင်္ဂလာပါရှင်ဒါလေးရတလေးတို့เนาะအခုမိုင်းမြင့်မြင့်တန်းကတကွင်းမှာနောက်ကကိုကြီးကိုကိုမောင်ကနှစ်ကွင်းမှာမာယူတိတာအောင်ကတကွင်းမှာဆက်ပြောမာယူမိုးကနှစ်ကွင်းဟောဒီထက်မှာဟိုဟာရှိတယ်မာယူမိုးကနှစ်ကွင်းမှာမြင့်စန္ဒအောင်လားမသိဆွမ်းနာပေါ်လိုက်တာနော်ဒါမာယူမိုးနှစ်ကွင်းမှာမတက်တစ်ချက်လေးတိလိုက်အောင်မယ်ဆွမ်းနာပေါ်လာလို့မြင့်စန္ဒမြင့်စန္ဒမထည့်ရသေးနော်မာယူစန္ဒမြင့်စန္ဒတကွင်းမှာ3သိန်းနဲ့9000ပေးလိုက်တာပါရှိခုတကွင်းပေါက်ဈေးရကြတော့ခါကြတော့ပရင်ဈေးကို4သိန်း4000အသက်ကဒီနေ့အပျော်ချယ်တဲ့သူတွေကိုပေးလိုက်တာပါပေါက်ဈေး4သိန်း4000ရှိပါတယ်လက်တလောကိုဝတ်မယ်ဝတ်မယ်ဝတ်မယ်တဲ့ရဝတ်လိုက်မယ်ပြန်ရောင်းမယ်ဆိုရင်ညာကလက်ခ1000ကျွဲရောပါမယ်လို့ပြောထားပါတယ်အခုကလက်ခ1000ကျွဲလည်းပေးစရာမလိုတော့ပါဘူးနော်ဘောင်ရှားဘူးအိတ်တိတ်ဝန်ထမ်းကအားလုံးစိုက်ပြီးတော့မှမသက်က39နဲ့ပေးလိုက်တာတဲလေးတို့ပြန်လာပြန်လာပြန်လာ3900နဲ့ပါပဲပြန်ဝင်ပြီးတဲ့ဈေးဒီ3900ပါပဲနော်3900ပါပဲဒါမှမဟုတ်ဘူးရွှေစည်းကဒီတက်မကတက်သွားရင်အမျက်ပါရသေးရဲ့ကဲဒီလိုလိုက်ရှာကြည့်ပါမကမရှုံဘောင်ရှားတွေနော်မသက်တို့ဒီဝင်နိုင်ကားတွေဒီဘေးဖို့ပါဖို့ဝင်ဆောင်မှုအားလုံးဘူးဖို့ပါဖို့ညာဖို့အကုန်အိတ်ဆိုင်လုတ်ပေးလိုက်တာအဲ့တော့မသက်ကို share ပေးပါအ
ပြီးရင် share မ share ပြန်ကြည့်မယ် share တဲ့သူအားလုံးပေးမယ်ငွေလွှဲထားတယ်လို့တော့ပြောပါတယ်เนาะအဲ့ဆိုသုံးဝင်းလက်ထဲမှာကြံပါတယ်တတတာတခွင်းတတငွေလွှဲပြီเนาะတတငွေလွှဲပြီတခွင်းမှာငူဝါငူဝါတခွင်းငွေအားရမြတ်သွားပုံပြီအရင်က10ခွင်းခွင်းနဲ့ဆက်ယူသွားတယ်မတိတာအောင်တော့ပေါ့เนาะဝယ်ထားတဲ့အမကြီးအရင်မြတ်သွားပါပြီရှင်အရင်မြတ်သွားပါပြီရှင်မသက်ရှိရဘလောက်နဲ့တော့ညထားတော့เนาะအခုရောင်းပြီးတဲ့ဈေး3သိန်း9တောင်ပြန်ရောင်းလဲ3သိန်း9တောင်เนาะမရှုံမဲ့ပြန်ပြီးတော့အရင်ညတယ်အရင်ရတဲ့အပြင်ပစ္စည်းကိုထားနိုင်တဲ့ရွှေစည်းတက်သွားတဲ့အခါမှာအမျက်ပါပေးတဲ့ဟောဒီလိုနော်3သိန်း9တောင်းနဲ့ပေးလိုက်တဲ့နော်15ပဲရေလက်ကောက်ဖြစ်ပါတယ်ရှစ်သိန်းတော့အခုပရိန်သေးကို4သိန်းနဲ့4တောင်းနဲ့4သိန်း4တောင်းအခုတော့ဒါမတက်တော့အမျက်ကြမ်းမှမပါအပြော်လေးတွေဒီညဒီညတော့ဖြစ်သွားညလွှင့်နေကြဆိုတော့ခုနှစ်ခေတ်မှာနော် Lucky 7လေးအဖြစ်လုတ်ပေးလိုက်တာဖြစ်ပါတယ်ရှစ်နောက်ကတခွင်းမဲ့ကျန်တခွင်းကျန်မှာငါလက်ထဲမှာရရပါတယ်ဒါနော်ငွေမလဲတူစောက်ပြလိုက်တယ်ညာနော်လွှဲမှာတော့အဆင်ပြေမယ်အားလုံးကဒီအခုရောင်းတာဒီအားလုံးနော်လွှဲပြီးသွားပါပြီအခုလို့လိုက်မှာနည်းနည်းရရကကြည့်ရှုပြောခါကြတော့ဝဝက်ွယ်အပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျိုးရည်လည်းအဲ့လိုပုံစံမျိုးနဲ့လာမယ်ဆွဲကျိုးတွေနေတိုးကျိုးတွေတိုင်ကျိုးကုန်းတွေကို၈သိန်းကျော်1100တောင်မှကွယ်1100တောင်မှပဲ12သိန်း73သိန်းခစ်နှစ်ဆွဲအရွှေကိုအဲ့ဒါကိုဆွဲကျိုး၈သိန်းကျော်တို့9သိန်းကျော်နဲ့ရောင်းပေးထားတာဖြစ်ပါတယ်နော်နောက်ကနေတိုးကျိုးတွေလည်းလာပါအောင်မယ်ဒါလက်ကောက်လိုက်လေးဖြစ်ပါတယ်ကြပြီအော်အားရေးသူက comment ပိတ်ပိတ်ပြီးတင်တာမလားအင်းအားကဲဒီကပြန်စားတယ်ဒီကလာပါရှင်ဆက်တဲ့ဘက်ထည့်ထားလိုက်ပါမားကြီးငါအတောင်ကနာကြီးနေကဲအားလုံးတော့သူများပုံပေါင်းပါပြီကျေးဇူးတင်ပါတယ်เนาะဒါရောက်ငွေလွှဲပြီးသားဖြစ်တဲ့အတွက်တကွင်းလေးပဲ channel အဲ့တကွင်းလေးကငွေလွှဲလေးစောင့်နေလိုက်တာပါနာမည်ခေါ်ပြီးသားဖြစ်သွားလို့ပါเนาะအားလုံးကျေးဇူးတင်ပါတယ်လုံးဝရှုံပေါ့เนาะရှုံးနေလို့တော့မမြင်ပါဘူးช่องเนี่ยลูกบาลุไม่เห็นเลยสรอกขาจ้ะรอกูอเต้ริโอดาอเม็ดไปเลยลูกขอไปเลยชิยอตีนายนี่เนี่ยเซนาคลิปแจกไปบ่าวมาอีคลิปคลิปก็เลยไอ้ลูกลงไปมั้ยคลิปไอ้ลูกลงไปมั้ยมัมม่าซั่วจูบะหลาวโดนันดาสุไลบาซั่วจูเลยอยู่จินเลยเบซั่วจูเลยอยู่จินเลยชิอารมณ์ไม่มิงกะลาบาอ๋ออกโกเซนไลดาเดี๋ยวเสียอี้อุเล่จ้ะมาสุดากเสียอี้เวตัดเดเจซุติมาเลยชิเซตไอ้เนี่ย1000ล้วยไล่ปีเนาะเนี่ยอป่วนเลซุกก็บลาวเลยไม่ตัดเดอป่วนอ่ะตะมิดาเลียจ้ะတော့ไม่ตัดวุตะโลเลซุกอกูไม่ตัดวุตะโลเลซุกสาไม่ตัดป่วยตัดเองละวุตะดิไดแลเตลิโดย้อมไปเปาะเนาะอะดาก็อคอกเลซุกဖြစ်ပါတယ်ติ้ง30จ่อပါရှင်ยะจินเนี่ยเตลิโดยีอะกูก็นี่ชินนองนี่ตะคาเปลี่ยนตัวล่ะบลูတော့บลูတော့จောက်อยู่แล้วง่าเปลี่ยนไม่เป็นเนาะอืมดาเลียจောက်ซิ้งกูอ่ะมายโหว่าคลิปดิลงไปมึงอารมณ์เนาะดาเลียจ้ะတော့จောက်ซิ้งเลซุกဖြစ်ပါจောက်ซิ้งเลซุกတယ်လေจောက်ซิ้ง1000ဖြစ်ပါတယ်ดาลีอ่ะจောက်อยู่1000ဖြစ်ပါတယ်ရှင်းနောက်တစ်ခါကြာရင်ดาลีอ่ะကြတော့จောက်นี่1000လေးပါနောက်ခါดาลีอ่ะခင်ရန်1000လေးပါရှင်းကဲပြောတလို့သာနေပါควဲโหนี่ဆိုတော့ပြောဟိုอ่ะเบคลิกก็ด่ากုံมั้ยล่ะกะอูเลยคลิกก็ตะไถ้ควဲแจกเปลี่ยนย้อมได้ค่ะตะไถ้4000ยาบาเมละค่ะ1000แมอยู่ท่าบาได้อย่อไม่อยู่บาวเปลี่ยนย้อมเนี่ย1000ဆိုတော့ไอ้นี่ตะแคชุบค่ะတော့มาเนาะအဲပုတ်တထည့်ရှုပ်ရင်3,400ဝိစုံတစုံဆိုရင်အဲဥမာအရက်ရှုပ်တို့နဲထုပ်တို့ဘာတို့ညာတို့ဆိုရင်3,400ရှိတယ်ဒီဇိုင်းနာတို့ဆို30ရည်ရှိတယ်အဲ့လိုမျိုးရှိပါတယ်အခုပရိန်ကဒီကလစ်ဝယ်ရတယ်ဆီလီကွန်ဝယ်ရတယ်နော်လက်ခနဲ့1000ဆိုတာပရိန်ရဲ့1000ပဲယူတာဖြစ်ပါတယ်မတက်ရအမြတ်တကြမ်းမှမကြမ်းမှတဲလေးတို့အခုတစ်သိန်းခွန်းတော့မတက်ဘူးဆိုက်ရတယ်အိတ်ဆိုက်ရတယ်တိတ်ဆိုက်ရတယ်ပြန်ရောင်းရင်တစ်သိန်း400ရမှာဆိုငွေ1000နဲ့ဘူးဘလုတ်ပေးပါလားဝင်နှန်းကမတက်မှရှိရဘူးဘိုးတိတ်ဖို့အိတ်ဖို့ဘေးဖို့အကုန်ရှိတယ်ဝင်ဆောင်မှုပြီးရင်အနေနဲ့ရရက်ကိုမတက်တော့ကားတွေနဲ့လိုက်ပို့ရတယ်စဉ်းစားတော့နော်အဲ့တော့ပြန်ရောင်းရင်တသိန်းနဲ့15ပဲရအသားတစ်စိပ်ပါအခုလို့ရောင်းပေးလို့ရွှေရည်ကတက်ရည်ပြည့်ရလားဆိုတော့ရွှေရည်က15ပဲရပါရှင့်ဒီမှာ1ဒီမှာ5 15ဆီလီကွန်မတက်တော့လက်ရည်မှုနဲ့ရေးထားတာမဟုတ်ပါဘူးလက်သေးနဲ့ကုတ်ပြပါမယ်အပြင်ကကြတော့ဆီလီကွန်အတွင်းထဲကဒါကကြတော့ရွှေနော်ရွှေဆိုတော့အသားတစ်စိပ်ကအတွင်းထဲမှာသူ့ရဲ့လိုကိုပရင်းစရာကတခါတည်းခန့်နှိုက်ထားတာဖြစ်ပါတယ်ရှင့်ဒါလည်းဥတော်ดูยามเลยป่ะเนาะ1 2 3 4 5 6 7อ่ะไม่กล้าอูเนาะตัดไล่ดิมาแล้วมาเดี๋ยวโหลฮะคลิกก็ไม่กล้าอูลูกแกะไล่ดิลูกแกะดิชื่อดีเลยลูกถ้าไปย่างอ่ะมะล่ะ1 2 3 4 5 6 7ดานี่แหละย่างไปแหละไม่ย่าหรอกไม่ย่าอูแต่ซีอ่ะเนาะซีอ่ะไม่ย่าอูหมดลูกอะกว่าดิไม่ตัดตะไถ้ก็ตะไถ้โหลเปลี่ยนย่างตะไถ้4ตองได้อยู่เนาะแกะย่างน่ะแหละอะมานี่พี่รอละเว้ยมิวอ่ะบาชิအမီးရဲ့မင်းမင်္ဂလာပါအဲ့တော့မိုင်းမြင့်မြင့်ဆန်းမိုင်းမြင့်ဆန်းကိုရိုက်ပြလိုက်တော့ဒါမိုင်းမြင့်မြင့်ဆန်းလေးဆွမ်းနာလက်ကောက်တကွန်းလေးယူထားပါရဲ့ရှင်เนาะလက်ကောက်တကွန်းလေးယူထားပါရဲ့ရှင်ပြီးတော့ဒါမိုင်းမြင့်မြင့်ဆန်းမိုင်းမြင့်မြင့်ဆန်းဒါလေးကကြတော့ဒီနေ့ဟိုဟာအုပ်လုံးတိတ်ထားတဲ့အတော်ပဲ
ก็แล้วบีกบเลยဖြစ်ပါတယ်ဒီထိတ်ကบวยอยู่ได้เฉยแม้อนุရှင်นี่ป้อเนาะอนุရှင်นี่ไปวิ่แม้บาญาเอ้งารุพ้ายาชวยบีนี่ป่ายนารุชวยเนาะเอลุชวยสกုတ်นี่ป่ายนารุบารุญารุตาดกาโรป้อเวกูก็ก็ไม่พี่ดอตะเบียนป้อเนี่ยดาลิดาก็တော့น่ะช่องแม่จํามาได้ดอเลยป้อเนาะสวัสดีลิปะไปบาล่ะโอเคลาไปเฉยญมาลิไลท์แท้มานุ่แผ่อุบัติเนาะอ๋อญมาลิอ่ะไลท์แท้มาได้อเปียนมานุ่แผ่อุบัติเนี่ยอ่ะเจซุตะมาเด้မမရေမမတင်နေလက်ကောက်တွေအားလုံးတော့ရှစ်တော့ customer လေးတို့လက်ကောက်တွေကမရတော့ပါဘူးပုံသွားပါပြီရှစ်အခုကဆိုရင်ဘီကုတ်လေးနဲ့မသက်ဒါလေးကလစ်လေးရောင်းပေးနေပါတယ်ရှစ်အမတ်မပေါ်ဘူးလားတဲ့မီးလေးရေမင်္ဂလာပါတဲ့လေးဗာမတ်ထားအောင်ပစ္စည်းလေးကဟိုဟာဆိုရင်ပုံသွားပြီပေါ့နော်တဲ့လေးတို့ရေအပြင်မှာဝယ်ခြင်းလို့ပါတဲ့မသက်ပဲကမသက်ကကြတော့နေပြီးတော့လက်ဝေးမျိုးဖောင်းတော့ချက်မှဖျားရှိကဇူသက်ထွေရွှေဆိုင်ကဖြစ်ပါတယ်ရှစ်နော်ဇူသက်ထွေရွှေဆိုင်ဖြစ်ပါတယ်ရှင်ရွှေအိုးကြည့်ခြင်းနဲ့တဲ့မိုးတနာဆောင်ရွှေအိုးနေပါလေတို့လွင်ကြော်ခန့်ရှိမှာနင်းတခါရဲ့ဟိုဟာပစ္စည်းလိုဟာကိုတောင်းနေလိုက်ငါအဲ့ကြောင့်လို့ဟိုဟာပေါ်မှာအခန်းထဲမှာရောင်းတာများရဲ့မတက်ဝတ်ထားတဲ့လက်စွပ်လေးကဘယ်လောက်လဲမတက်ဝတ်ထားတဲ့လက်စွပ်ကဘယ်လက်စွပ်လဲဒီလက်စွပ်လေးကတက်လေးရေတိန်30ကျော်ပါရှင့်ဒါလေးက3သိန်း9000လောက်ကျပါမယ်ရှင့်ဒီအခောက်ကတော့18သိန်းလောက်ကျပါမယ်ရှင့်ဒေါ်လေးမမတ်မပေါ်ဘူးလားတက်လေးမတ်မပေါ်ဘူးမန်လေးကမပေါ်ဖြစ်နေတက်ခုချင်းစီမတက်လိုက်ဖတ်ပေးနေရှယ်နကကဘယ်လောက်လဲတဲ့9သိန်းနဲ့အဖြူလေးဆို9သိန်း3000ပါလက်ကောက်ကမရတော့ပါဘူးရှင့်ထုတ်လေးရောက်ပြီလားခီးထွက်နေရောကိုရရရနေကြနေဘူးမသက်အထုတ်ကလေးရောက်ပြီလားမိုင်းတိတိမွားအထုတ်လေးရောက်ပြီလားလဲအလဲတဲ့လောက်တာနဲ့ဒီအလဲတဲ့လောက်တာနဲ့မိုင်းတိတိမွားမရောက်သေးဘူးမိုင်းမရောက်သေးဘူးတဲ့အဲ့ဆိုရင်ဟိုဟာဖုန်းနံပါတ်တောင်းလိုက်လေ overseas ပို့လားတဲ့မပို့ပါဘူး US ပို့လားတဲ့မပို့ဘူးရှင့်မြန်မာတပီလုံးအကုန်လုံးပို့တယ်အခုမသက်ရှိမှအဲဒါဆိုနိုင်ငံခြားမှာဟိုဟာပေါ့နော်အလုံးလုံးတဲ့ညီမလေးငွေစုပြီးရွှေလာဝယ်တာပေါ့နော်ရွှေလာဝယ်တဲ့အဲလိုရင်ပြန်ရောင်းတယ်ပြီးရင်ပြန်လုပ်တယ်ပြီးရင်မတတ်တော့ဘန်ကောက်ရှိတယ်ဘန်ကောက်ဆိုတမီးလေးအကောက်မနေ့ကဟိုဘက်နေ့ကမှပို့ပြီးပြန်လာတာအဲ့တဟိုဟာပြန်ရောင်းတာပေါ့ဒီအဲ့လိုလေးရောင်းလို့ရတယ်နေ့ဒီပါရီအဲ့ဒါမှအေးစင်းနေအောင်လို့ပြောတာဟုတ်ပါအားရောင်းမှာဒီကတော့မင်းရှိအောင်လားဘာလို့လဲမနေ့ကတော့ပို့တယ်အဲ့လိုမဟုတ်လားစံလည်းရှိရဲ့ဆွေရောင်းမလည်းပို့ပေးရဲမုံဘိုးလည်းနေကငါအတွက်ကိုနိုင်ငံသားဘာပါလို့ဟမ်ကားတော့ယူသွားလေကားတော့ယူသွားပေါ့မောင်းသွားပေါ့နေနိုင်ငံသားအစ်မောင်းသွားမောင်းတဲ့မတက်ဝက်မမဝက်ထားတဲ့ကျိုးတဲ့မောင်ဘိုးက3000ပေးလိုက်မောင်ဘိုးပေးတာမောင်ဘိုး3000ပေးလိုက်ရှိရောလေအဲ့ကလေးမင်းောငါအဲ့အဲ့လိုမှတင်နေငါအဲ့ရွှေအကောင်လုံးညုံငါအမျက်မဟိုကမပေးဘဲနဲ့အကောင်ပြုတ်ချလိုက်ပါ2300နဲ့ငါဘာလို့မှမဟုတ်ဘူးဆိုတော့3000ပေးရမဟုတ်ဘူးအမရှိတဲ့ကောင်ခင်ဗျာငါအဲ့လိုရှိရလေအမဖားကြော်ရောဘာရောအမဲကြော်ရောဝက်ကြော်ရရှိရငါမစားတာငါမို့ပဲစီဦးလေအဲ့ဒါသူများလက်ဆောင်ပေးရအောင်လားအဲ့တရားအဲ့မှာသမင်းစားရှိရနဲ့မစားကြဘူးစားသားကြောင့်နဲ့မှစားကြတာအရင်ကငါ့ကိုသူများလက်ဆောင်ပေးရအခုဘယ်သူမှမပေးတော့ဘူးရွှေဆိုင်ပြတော့ဘယ်သူမှမပေးတော့ဒီကောင်မသဆန့်ရှမ်းသာသွားပြီဆိုဘယ်သူမှမပေးတော့ဘေးတော့ရောင်းတော့ဟိုကပို့ရပို့နာအခုငါလည်းငတ်နေရသက်ဝတ်တာကြိုးလေးအသေးလုံးလို့ရလာတယ်ရပါတယ်ရှင်မမီးလေးရပါတယ်ဒါမျိုးလေးကိုအော်ဒါအသေးလုံးလို့ရပါတယ်ရှင်လာရနော်လာပါတယ်ရှင်ငါပြပေးမယ်လာဦးလေးလာပြပေးမယ်ဒါမျိုးလေးလည်းလုံးလို့ရတယ်အဆက်သူ့ဟာတိတော့ရိုက်ဖို့မခံတော့သူကတိတော့ရိုက်ပြီးတော့တင်ပေးမယ်ဆိုဘက်ကိုလာလိုက်ဒီလိုဒါဟန်ကျိဟန်ကျိကြောကြွားကြီးပေါ့နော်ကြောကြွားထက်ခဲ့ကြီးပါဒီလိုဟန်ကျိနဲ့ဒါမတက်ကကြများတော့အပြင်အဆက်ကြိုက်တယ်ပေါ့နော်ဒါအဆက်သူ့ဆွဲကျိုးနဲ့ဒါဆွဲကျိုးအရင်ကျိုးနဲ့ဒါဟိုကဖြစ်တာပေါ့နော်ဒါချင်းလဲလိုက်တာအဲအဲ့လိုမျိုးအဆက်ရပါတယ်လူကျယ်နော်ကျွမ်းမဟိုကမဖြစ်ဘူးသွတ်ပြုံလို့ချိန်ကိုမချိန်လိုက်တာဝှင့်ရှင်စောအာတီပြီးတော့ဆွမ်းမွေးနေမှာဝတ်လိုက်အမဆက်ရသေးချိန်ပြတော့တွတ်ပြိမ်မယ်လေးတယ်လေးနော်မွေးလှပြီးပြန်ပြောပြအောင်နဲ့မိုင်းမိမိတန်းဟုတ်ခဲ့ပါရှင့်ဒေါ်လာအိုးလေးဟမ်3သိန်းချော့လိုက်ရော3သိန်းနဲ့2000ဒီဒေါ်လာအိုးလေးကတဲလေး3သိန်း2000ဒေါ်လာအိုးလေးပြခိုင်းတဲ့တဲလေး3သိန်းနဲ့2000ဒါလေးက3သိန်း2000ပါရှင့်အားလေးကတော့10သိန်းနဲ့2000ရပြီမှတ်ထားဒေါ်လာအိုးကြီးသိန်း10သိန်းနဲ့2000ပါရှင့်စူညံမှတ်ထားမယ်10သိန်းနဲ့2000ပါတဲလေး10သိန်းနဲ့2000ကျပါရှင့်နောက်ခါကျချိုးရပြတော့နောက်ခါကျချိုးရပြတော့ဆွဲချိုးရပြပါတော့မယ်ရှင်ဝါဝါလေးဖြစ်နေလားလို့နော်ကင်မရာလေးဝါဝါလေးငွေဖက်ပြီနော်တဲ့50မှာဒါမှန်းကြီးပြောဟမ်မှန်းကြီးဘုံရတယ်
300ဝန်းကျင်လောက်ရှိမှာเนาะဒါ300တော့ဝန်းကျင်လောက်ရှိပါမယ်300ဒါလေးက300ဝန်းကျင်လောက်ရှိပါတယ်300ဝန်းကျင်မှာเนาะ300ဝန်းကျင်မှာမတက်ဝတ်ထားလေးတွက်ပြီးတော့300ဝန်းကျင်မှာဒါလေးကတော့မရှိဘူးနှစ်ထောင်လေးကကြတော့330ကျော်လေးပဲကြပါမယ်300ကျော်လေးပဲကြပါမယ်330ကျော်ပါလားเนาะအဲ့တော့50ထုတ်လို့လားဟမ်ခဏနေပိတ်တော့ထုတ်ခွင့်လိုက်တော့50ထုတ်ခွင့်လိုက်အော်သမထွက်ပေးပြီလားအော်မန်ဒီလိုပတ်တိုင်းတင်ကနေတာဖတ်တာအောက်ဦးလေးတို့ပေးပြီလားပေးပြီအဲ့ဒါပဲကျန်အဲ့တို့ကိုဘယ်လိုပေးခဲ့လိုက်တော့တို့ဘယ်လိုရှင်းခဲ့လိုက်ဆွေဘွား14သိန်းချက်ပေါင်းပြီးတော့5သိန်းကတက်တယ်ဒီ3သိန်းနဲ့14သိန်းချက်ပေါင်းသူကထားတို့5သိန်း19သိန်းချက်ပေါင်း3သိန်း3သိန်း3000အမုံအရင်အကျွေး3သိန်းဆက်ခဲ့ရှင်းသွားအဲဆွေဘွားမကြံတော့ဘူးเนาะသူကအေးမင်းရှိမှာတသိန်းငါရှိမှာ2သိန်း3သိန်းသူရှိမှာ7သိန်းသူ့ကို7သိန်းအပ်ထားတာဖူးဖူးတို့သူက7သိန်းအပ်ထားတော့ငါတို့သက်ဆက်ပေးကြ3သိန်းနှုတ်လိုက်တော့5သိန်းကျန်အဲ5သိန်းရဲ့ဆွေရောင်းနဲ့14သိန်းချက်တော့3သိန်းရရှိလိုက်တာ3000ကမုံမိုးပေးလိုက်တာဟုတ်ပြီနော်နိုင်ငံသားပြန်လာပြီအန်အောင်းလုံးဆောင်ခင်ဗျာနိုင်ငံသားပြန်လာပြီပတ်စံရှိရတဲ့ကို့အမအကြီးဆိုပြီးအဲ့လေတစ်လုံးတော့မပါပဲမုံမိုးပြန်ပြီးအောင်ဩတော်နောက်ပြေဆုံးညာကင်မရာအေးဘာမှရှိဘူးကျွတ်ကျွတ်အိမ်ကသွားတာကဲနေတိုးကျိုးလေတဲကျော်ဘယ်လိုနေနေတိုးကျိုးပြောင်းပြောင်းပြေးရမှာဖုချာမာကြီးမိုးမခတကုံးဆန်းဆောင်ပြေးဦးမယ်လေအာတာမတက်ကဘောက်ပေးမယ်လို့ပြောထားမလို့ပေးပြီလားပေးရတယ်အိုးဘောက်ပေးမှာလေ sorry အားရ sorry ဘောက်လက်ဆောင်ပေးမှာဒီမှာနော်ခရီးရအပြန်ဘာမှလက်ဆောင်မပါဒီမှာဘောက်လက်ဆောင်ပေးပါနော်မိနေရရှယ်ပေးကြအောင်ရှယ်ပေးကြအောင်စွဲပြိုးတွေရောလက်ောက်ပြောအရန်ဝယ်သွားကြတော့အားတွေပါသွားတာအားကြီးနဲ့ပြတ်သွားတာနော်အားကြီးနဲ့ပြတ်သွားတာမိုင်းမမခါဆိုလဲဖူးချမ်းရေလားအဲ3000တောင်းပါတော့မိုင်းရှုံးကူကတော့3000 6000ဒီအတွက်ကြည်လောက်3000 6000မိုင်းရှုံးကရောဘယ်လောက်တန်းတော့မောက်ခွဲထားမှာဒါရင်မရှိဘူးဒီအမောက်တွေနဲ့မရဘူးဆွဲကြပြပေးမယ်နော်ပြောမိုင်းရှုံးကူကတော့ရကုန်းကပါတော့မိုင်းသွားနော်နေနေပါလေနေတော့လေပါတယ်မာရဲနေတော့နေတော့မှန်းသိရလေဘယ်လောက်တော့လောက်တန်ဝင်လိုက်ဒါတော့လို့မနေ့ကပုံရက်ပြ7300တကုံ7300တကုံ7300တကုံအဲ့တက်ကြည့်လိုက် 7300 လဲများရယ်နော်အဲ့ဆို 7300 ရော့မြောင်းမှာတက်ကြည့်ချက်နိုင်နေတာရော့ကဲရပါပြီအဲ့အဲ့နောက်ခု 7300 ရယ် 7300 ရယ်နော် 7300 ရယ် 7300 ရယ်ပါရှင်အဲ့တော့နေအောင်သူတို့အဲ့နှစ်ကုန်းတွက်နေအောင်မတက်တံခါးမပိုးတဲ့လေးတက်ဟိုကဖြစ်သေးလားမတက်ကြော်လို့ဘောက်လက်ဆောင်လုတ်ပြီးလိုက်ဘောက်လက်ဆောင်လုတ်ပြီးလိုက်ပါအောင်မရှင်ဒီဘောက်ကလေးကိုမတက်ဟိုကဖြစ်သေးလိုက်ပါအောင်မနော်အဲ့လက်ဆောင်လေးအရင်ပြီးလိုက်ပါအောင်မရှင်အပြီးမှဈေးဝယ်နော်ခဏလေးသူများကိုဒီငွေလွှဲလိုက်တဲ့ညီမလေးတို့ပစ္စည်းလေးထုတ်ပေးနေလို့ပါနော်မာကြီးတက်ကိုပဲချိန်ကြည့်ကြည့်လို့ပြကျေးဇူးပါမတက်ဆွဲကြိုးအရန်ကြိုက်ရွှေရမှာမတက်နိုင်ဘူးဟုတ်တယ်နော်ငါအဲ့တော့ဒီလိုမျိုးလေးမသက်အသေးလေးတွေထုတ်ခိုင်းပေးပါမယ်ရှင့်ဒီဒီဇိုင်းကိုအသေးလေးတွေထုတ်ခိုင်းပေးပါမယ်ကဲအသေးတော်လေးတို့လွယ်လွယ်ကူကူမေးလိုက်ပါမယ်ရှင့်ညလုံးမအလွန်နှခမ်းမမာနာအသေးလေးဖယ်ပြောင်းနေမင်္ဂလာပါနော်အမလေးလက်ဆောင်ထည့်ပေးဖို့နေနေတာတာရှုံးသွားလို့တဲ့ရဲ့မသက်ကစကားပြန်နည်းနည်းပူးပွင့်လင်းလင်းလေးပြောတတ်တော့စိတ်မရှိပါနဲ့ရှုံးသွားတာမသက်ကဟိုးလုံးကဇေးနေတာတူးနှူးမတိတာအမဲအာကိုကြီးကိုကိုမအဓိက main ဆိုထားပေးလိုက်တာအခုပြက်ကြည့်လိုက်တော့ရွှေရ4,000ပဒိန်ဈေးမသက်တို့အမျက်မပါဘူး၄ခွဲလောက်တန်တယ်နော်လေးခွက်လောက်တန်ပါရှင်ဟန်ကျိန်းလှလှလေးပြပေးပါရယ်ဒါလေးကဟန်ကျိန်းလှလှလေးပါပဲရှင်ဒါလေးက73သိန်းမဲ့ကြပါရယ်နော်ဒါလေးမယ်လိုဒီဟန်ကျိန်းလေးပြီးမှသေချာလေးပြပေးပါမယ်အခုနော်ဘောက်လက်ဆောင်ပြီးတာဖြစ်တည်တဲ့လက်ထက်ပစ္စည်းလေးကိုမှန်ပေးပါရှင်ပြောဒီတကုံးရပြီအဲ့ဒါဘယ်သူ73သိန်း6000နာမည်ပြောညီမလေး73သိန်း6000မခမိုင်းမမခညီမလေးမမခတုတ်တုတ်ထဲထဲជីជីဒီရနာဝင်တဲ့အချိန်မှာစာရည်ရနာရှိရရနာဝင်ပါသေးရနာစိတ်ရောက်တဲ့လေးစဲတော့တိုင်းကစားနိုင်ပါသေးဝင်လာတော့ရနာကိုလည်းမကွာမြဲပါသေးရှင့်နော်ကဲဘယ်လိုလုပ်တည်သွားတော့ကဲမှန်သွားပြီကျော်မှန်သွားပြီကျော်ဒီမှာထွေးထွေးတဲ့စိန်နှုံးနဲ့စိန်နှုံးချဲချဲထားတယ်ကဲလက်ခုံရွှေအိုးတဲ့ရွှေအိုးတဲ့နော်ရွှေအိုးတဲ့တန့်တက်လာတဲ့ထွေးထွေးပါရှင်ထွေးထွေးပါရှင်ထွေးထွေးရဒီမှာပေါက်ကလေးကိုလက်ဆောင်ရရှိသွားပါရဲ့ရှင်မညိုရဲ့ရှိတ်တက်လားဘောက်ကိုတရှင်းဖွင့်တက်လားဖုံးလေးနဲ့နင်းလုတ်တက်လားရော့တလုံးဖွင့်ပေးထားလိုက်နောက်ကရသွားပါပြီရှင်အခောက်ရှေ့တမိမရောက်ပါဘူးเนาะသူကပုံနဲ့ဘူးနဲ့အပြည့်ရမောင်းဝင်ပြပါဦးမောင်းဝင်ပြမယ်เนา
ဒါနောက်တပူပေးမှာနော်နောက်တပူဘောက်တွေလက်ဆောင်ပေးနေရဖြစ်ပါရဲ့ရှင်နောက်တပူပေးပါအောင်မယ်ရှင်နောက်တပူပေးပါအောင်မယ်ရှင်ကဲနောက်တပူပေးပါအောင်မယ်ရှင်ထွေးထွေးပောက်သွားပြီပေါ့နော်ပျော်လိုက်တာရဲ့ဘောက်ကအဲ့အာဆိုရင်သူကမောက်ကလေးကထွေးထွေးပောက်သွားပါရဲ့ရှင်ရှယ်နဂတ်လေးညီမလေးပန်းပခင်မင်္ဂလာပါရှယ်နဂတ်ကညီမလေး9သိန်းနဲ့3ပေါင်းပါရှင်ဒါလေးကရှယ်ဖြူဖြူဖွေးဖွေးလေးညီမလေးပန်းပခင်ပေးတော့သွားပေးပါမမတ်သက်ပုံလေးရိုက်ပြပေးပါမယ်နော်ရှစ်တယ်ရှစ်တယ်မမကြီးရဲ့နောက်ကဘောက်ခွင့်ပြပေးပါမယ်နော်ဘောက်ကကြတော့ခါကြတော့သူကညင်ညင်တတလေးထွက်တယ်ဟိုလိုမျိုးဟိုဂျပန်ပောက်လေးတွေပေါ့နော်အသေးချွတ်ချွတ်မတ်သက်ဟိုဟာထိုင်းဘက်ကနေပြောခါကြဝယ်လာရဲ့ပစ္စည်းလေးပါရှင်ဝယ်လာရဲ့ပစ္စည်းလေးကိုတယ်လေးကိုလက်ဆောင်ပေးတာပါအဲ့တော့ကကြတော့မတက်တော့ဟိုပါပေါ့နော်အဲ့လိုတရားဟောပေးပါညာဖွင့်လို့ရတယ်တချင်းအခန်းထဲမှာကိုဒုံးပြီးတက်တော့ပါညာဆော့လို့ရတယ်ပြီးရဆိုရင်အဲကားအဓိကကားသမားညာပေါ့အဖြစ်တော့မှာကားရဲ့ dashboard ပေါ်မှာတင်ရတာတင်ပြီးတော့မှာတချင်းဖွင့်ထားထောင်တာပေါ့နော်ကဲကျေးဇူးပါရှင်ကဲဒါလေးပါဒါလေးကိုဆက်နဲ့ရိုက်ဘူးလားနာမည်မှတ်ထားဘူးလားနင်တို့ကငါလည်းအဲ့စိတ်ကောင်းပေါ်ပေါ်နော်တော့ဆဲခံရတော့မှာမင်းမကောင်းလို့မကြည့်ဖြစ်တာတဲ့နဂတ်လို့ပြီးတော့ဦးလားဟန်ကြီးလှလှလေးပြပေးဆယ်နဂတ်ဆယ်နဂတ်ပြပေးအောင်ထားလိုက်တော့နော်ဘုရားဘသူကမောင်းဝင်းပြခိုင်းတော့မိုင်းတော်ရေးသိဒီရန်ရှိဖို့ကောင်းတာတဲ့မိုင်းတော်ရေးသိဒီမှာကျိုးလေးနော်ကဲအဲ့ဆိုမောင်းဒီမှာအဲ့ဒါနေတိုးကျိုးမောင်းဝင်းလည်းပြောပြနေတိုးကျိုးဒီမှာစပယ်ဘူးကျိုးစပယ်ဘူးကျိုးတချို့လောက်ဆိုတော့ကဲဒါလေးက73တိုင်းနဲ့8000နာမည်ပြောဆန္ဒဒါဒီတကုံးရရင်နော်ဒီမှာတည်တန့်ထားမှာရောင်းမိသားဘူးယူခဲ့လို့ပြော73သိန်း8000ဘူးတော့ဘာကြီးဒီဘူးဘောင်းဘာကြီးဘုံမခနေရာလဲအမျိုးမျိုးပြော73သိန်း6000ဆိုဆွမ်းနာဘာကြီးဘုံမခ73သိန်း6000ဘာကြီးရှုပ်ကူက73သိန်း8000 73သိန်း8000ရေနာဝင်တဲ့ချိန်မှာစာရေနာရှိရရေနာဝင်ပါစေရေနာဆိုင်ရောက်တဲ့တော့ငါးစားနိုင်ပါစေဝင်လာတော့ရေနာကိုလည်းမကွာမျိုးပါဒီလိုစုမကောင်တောင်းလိုက်ပါတယ်ရှစ်ဟုတ်ကဲ့ပါဘောက်လေးရထပ်ပေးပါမယ်ရှစ်လက်ဆောင်လေးနော်ဒါလေးကရှုံမှုရသွားပါရှစ်နောက်ခါကျရင်ဘယ်မှာကြီးရောမောင်းဝဲရမလို့လဲမောင်ဝဲမိုက်တော်ရေးတိတ်ကြခါခါမိုက်တော်ရေးတိတ်ဒါလေးပါမိုက်တော်ရေးတိတ်ဒါလေးတော့ပြပါမယ်အခောက်ပွင့်လို့ကြစ်ကြစ်ထူထူထက်ထက်လေးနဲ့လှပါတယ်ရှင်ကျေးဇူးပါမရှိစရာမိသားစုကပါလေးကျေးဇူးပါရှင်ဒါထူထူထက်ထက်လေးပါထူထူထက်ထက်လေးပါဒီလိုအသားတစ်စိတ်လေးနဲ့ပါတက်လေးရော့အသားတစ်စိတ်လေးနဲ့ပါရှင်အသားတစ်စိတ်လေးနဲ့ပါပန်းမွန်လက်စုပ်ကအမှုဝေးသည်တက်လေးပဲပြောင်းနေမင်္ဂလာပါအဲတော့အရင်တော့ရွှေရီတောက်လျှောက်ဆက်တိုက်ဝယ်တာနော်တက်လေးဒါလေးကကြတော့အမီအပွင့်သေးတာလည်းရှိပါရဲ့နော်အပွင့်သေးညီမပြင်ပြခန်းလားဒါကတော့30ကျော်ပါရှင့်ဒါကတော့30ကျော်ပါ66 38သိန်းတန်လောက်လည်းရှိပါတယ်အခောက်ပါပေါ့နော်ခုချိန်တော့မရောပါဘူးရှင့်မသက်ကရှရောက်ကိုဝတ်တဲ့အရာတွေဆိုမရမှမရောပါဘူးနော်15ဘိတ်ပြည်လာမှတော့ဒါကကျတော့အဝင်66ဘိတ်အခောက်ပါရှင့်66ဘိတ်အခောက်ပါရှင့်ဒါဒီဆိုရင်တော့15ဘိတ်ပါဒါအခုလက်မှာဝတ်ထားရင်15ဘိတ်ပါဟန်ကျင်းလက်လာလေးပြပေးပါဆိုလို့ဒါမယ်လိုဒီဟန်ကျင်းလေးဖြစ်ပါတယ်ရှင့်မယ်လိုဒီဟန်ကျင်းကတော့73နဲ့3000ကျပါတယ်73သိန်းနဲ့3000 73သိန်းနဲ့ပဲယူပါနော်73သိန်း3000 73သိန်းနဲ့ယူပါရှင့်မိုင်းမြင့်တန်လာပြီရှင့်မောင်ဝင်းစိအတန်ရှဲအောင်နော်ဟိုဖုံးကရှဲရတာသူကဒါလေးက4သိန်းခွဲတဲ့လေဒါလေးက4သိန်းခွဲဒါလေးက4သိန်းခွဲပါပြီးရင်ဈေးနေရာရှိရခွဲအဲ့ဒါလေးက4သိန်းခွဲဘေးကတ်ထားလာအောင်မယ်ညာလေးလောက်ကြည့်ကြရအောင်နော်ဒီရလေးတော့ကြည့်ကြရအောင်ဒီရလေးတစ်ချက်တွက်ကြည့်မယ်နော်ဆွမ်းမွေးနေတော့အကြည့်ဖြစ်တယ်ဟုတ်ကဲ့ပါတယ်လီကျေးဇူးတင်ပါတယ်ရှင်ကျေးဇူးပါနော်တစ်တော့ရေလဲအပိတ်တော့ပါအောင်တစ်တော့မှာတော့မသက်အဲ 5.6 million ရှိတယ်ဇက်ယူစုပြည့်အချီပြည့်တဲ့ ATUB ထို့ဇူတက်ထို့ဆိုဇူတက်ထို့2ဆိုတော့ဇူတက်ထို့2ဆိုတာလေးပေါ့နော်ဇူတက်ထို့2ဆိုတာလေးဒီမှာလေး 5.6 million 5.6 million ပေါ့နော်5.6 million ဆိုတော့5တန်း6သိန်းပေါ့เนาะ5တန်း6သိန်းရှိတဲ့ဒီအကောက်သားလေးအစ်စ်ဖြစ်ပါတယ်เนาะဒီအကောက်သားလေးအစ်စ်ဖြစ်ပါတယ်5တန်းနဲ့5တန်း6သိန်းရှိပါတယ်ဟောလူက5တန်း6သိန်းရှိတဲ့ပေကိုအဲပေကိုတောင်ဖြစ်သွားတယ်ဟိုအောင်သွားပြပါเนาะမတည့်တက်တော့အကောက်လေးကိုသွားပြပါကျေးဇူးတင်ပါတယ်ရှင့်အတန်းချက်ပြောလို့ပါ။ကြာ
ထာကျိုးအလေးချိန်နဲ့ဈေးပြောပေးပါတဲ့ကောင်းကောင်းဒါ3300ဝန်းကျင်မှာရှိတဲယူဝေရတဲယူဝေရဒလီအထာပစ္စည်းမရောက်သေးဘူးတဲ့ဒလီနဲ့မလားတဲယူဝေကားကိတ်တယ်မေးပေးမယ်နော်အဲ့ဆိုဒီနေ့ကိတ်သွားဟဲ့ဒါတန်တာဒါယူဒါတန်တာဒါယူရေးကြလေးလုတ်ပေးကောင်းမယ်မသိရတဲ့ဘာလေးလိုချင်နော်နောက်နေ့ကျရင်တော့ဟုတ်ကဲ့အရေးကြကြရင်တစ်ချက်ပြောပြမယ်နည်းနည်းဈေးလေးကဟိုမဖြစ်သေးလို့မငိမ့်သေးလို့နော်15ပြည့်ရင်လိုချင်ပါတယ်မပြည့်ရောအမခံပြီးလဲမတက်ဘယ်လိုပြောအောင်15ပြည့်ရင်လိုချင်ပါတယ်မပြည့်ရောအဲဘယ်လောက်အမခံပြီးဘယ်လိုတော့ကျမတို့ကကြတော့ဒါရွှေရောင်းတာဟိုမှာလိုင်းစေးနော်အမင်းရရွှေဆိုင်ဖြစ်တယ်အမင်းရရွှေဆိုင်ဖြစ်တယ်အခုလို15ပြည့်ကြီးပြည့်ဝဝဒီလို3သိန်းတန်လေးအထိနော်ဒါ3သိန်းလက်စွပ်အဝင်းကိုမတက်ပြောပြမယ်နော်ဘလို့အာမခံပြီလားအာမခံကျက်အပြည့်လေး15ပဲရေဆိုတော့ဘလို့အာမခံကျက်တွေပြီးလဲဆိုတော့အခုတက်စေးတက်စေးကြသေးကြသေးညီမတို့အခုမတက်ရှာရွှေဝဲတယ်ငွေလိုလို့ပြန်ရောင်းတယ်15ပဲရေပြည့်လို့သားလေဒီရွှေကိုမတက်တော့ရောင်းပြီးရော့ custom ပြီးရောဆိုပြီးတော့နေလို့မရဘူးလေဒီပစ္စည်းကအယောင်းဝယ်လောက်တာရွှေဆိုတဲ့အရာမျိုးအယောင်းဝယ်လောက်တာရောင်းပြီးတခုရဲ့နဲ့မပြူပြုတ်ကိုပြန်ကောက်ရတယ်15ပဲရေပြည့်မှသားလေမတက်တော့15ပဲရေဈေးနဲ့ရွှေကိုတက်စေးကြသေးဝယ်ပေးလို့ရတယ်နော်ပြီးရင်အာမခံပေါက်ချာနဲ့ရောင်းပေးတာဘလို့အာမခံပေးလဲပြီးရင်ဒါလိုင်းစေးဟုတ်ကဒါမသက်ဇုံးဆွဲပြမယ်ဒါဒီမှာနော်ဒီမှာတစ်ချက်လေးနေမှာဒီမှာဒီဘက်တောင်လေးကအဲ့ဒါလိုင်းစေးလိုင်းစင်လောက်ရတယ်မသက်တော့ရဲ့ရွှေလိုင်းစင်လောက်ရတယ်လိုက်ဆိုတော့ဘူတောင်ဆိုးသေးရဲ့အာမခံချက်တွေနဲ့ဒါရောင်းရတာဒါရွှေလိုင်းစေးပြီးရင်ဒီလိုပစ္စည်းမျိုးယူမသက်တော့ရဲ့ဒီ logo တို့အသားပရိန်ရဲ့ logo အသားထစိအားလုံးပါတယ်အဲ့ဒါကြီးနဲ့ပြန်ကောက်ပြီးရဒီမှာနော်ဟိုလိုမျိုးပေါက်လို့ပဲသားအဲ့လက်စပြပြီးရောပြည့်ပြည့်မပြည့်ပြည့်အဲ့လိုရောင်းလို့မရဘူးဒီမှာအသားတစိုက်တင်နေတော့တာတွေ့ရလားနော်ပြီးရင်အပွင့်မြင်အပင်တည်ရ15ဘဲရင်ပြည့်လားမပြည့်လားဆိုတော့အခုမှဝှက်ထားတဲ့15ဘဲရင်မို့လို့သားလေးရွှေရောင်းကဒါကမတက်ကကြတော့အဖက်ထည့်ထားအဖြူတိုင်းကိုသွားတာနော်မတက်ကညိုရင်မကြိုက်ဘူးညိုရင်မကြိုက်ဘူးကာလာကိုပုံမှန်ရှိမ့်မယ်ဆိုရင်ဒီရှေကအပြင်မှာဆယ်သာဝင်နေဒါတော့မှအဖက်အဖြူဘက်ကိုထည့်ထားအဖြူဘက်ကိုထည့်ထားတာတော့မှဒီမှာရွှေရောင်းကြည့်လေအပွင့်မြင်အပင်တည်ဆိုတာဒီမှာအခောက်ဆိုရင်အခောက်လေဒီမှာဝင်းထိန်တောက်ပါတော့ဒီအရောင်ထွက်တယ်လေနော်ဟိုဘယ်လိုပြောမလို့ဆိုတော့ဒီရောင်းတဲ့လူတော်မှဒါမေးစရာမလိုပစ္စည်းကိုတစ်ချက်ချိုးပစ္စည်းကိုတစ်ချက်ကြည့်လိုက်ပြီးဆိုတာနဲ့မသက်ပြောချင်တာက15ဘေးရေဆိုတဲ့အမျိုးကဒီလိုဝင်းထိန်တောက်ပါတော့အရောင်ကိုထွက်တယ်23ဘေးရေဆိုတာကကြီးများတဲ့အတွက်ကြီးရောင်ကြီးဆိုတာအနီရောင်အနီရောင်ကိုထွက်တယ်ပြီးရင်12ဘေးရေ12ဘေးရေက ADK ကိုခေါ်ADK ရွှေပဲရွှေတူတူပဲနောက်ခဏလေးရွှေတူတူပဲရွှေတူတူ15ဒါတော့15ပဲရေဟိုက ADK ဘာလို့ခေါ်လဲနိုင်ငံကစက်တင်နဲ့ထောက်တဲ့ရွှေဒါပေမဲ့အဲ့သူက12ပဲရေဘာဖြစ်လို့ခေါ်လဲသူကဘောဆိုတာအဖြူရောင်အဖြူရောင်ဆိုတော့ဘောများတဲ့အတွက်ကြာလေးဝစ်လေဖြူလေကြာလေးဝစ်လေဖြူလေအဲ့လိုခေါ်ရတယ်အဲ့တော့ဝစ်ဖူးနေကြနော်ဝစ်ဖူးနေကြရွှေကိုမြင်ဖူးနေကြသိနေကြလူကတော့အပွေးမြင်ပေးသိစေဆိုတာအဲ့ဒါကိုပြောတာရွှေရောင်ကဒီလိုအဝါရောင်ပဲထွက်တာနော်ဒီလိုဝင်းနေတောက်ပါတဲ့အရာကိုထွက်တာဒါကမြန်မာရွှေစစ်စစ်နော်ထိုင်းဘက်ကဆိုရင်အလွန်ကျုံစနွန်းရောင်ထွက်တာလုံးဝထိန်တော့နော်နိုင်ငံသားရွှေတွေကြတော့အခါကြတော့ကိုယ့်ရဲ့မြမလူမျိုးတွေကနိုင်ငံသားမှာများသောအားဖြင့်အလုပ်တွေလုပ်ကြတယ်နိုင်ငံသားရွှေဝဲတယ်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 မြမပြူပြန်တည်လာတယ်အပြီးပြန်လာပြီမြမပြားနေနိုင်ငံသားမှာပြန်ပြီးတော့အခါကြတော့ဘွားပြီးတော့ရောင်းဖို့အဆင်မပြေဘူးဟုတ်တယ်မလားနိုင်ငံသားမှာအလုပ်လုပ်တယ်မြမကဒီရွှေတို့မတက်အဓိကနိုင်ငံသားဖောက်တယ်ပြီးများတယ်နော်အဓိကဒီရွှေဝယ်ကြတယ်ဝယ်ပြီးသူတို့စုကြတယ်မြမပြပြန်လာရင်မတက်တော့ရှင်မှာရောင်းလို့ရတယ်နော်တက်စေးကြစီအဲ့တော့ကြတော့နိုင်ငံသားတွေတောင်ထွန်းထွန်းပေါက်ပေါက်နိုင်ငံသားမှာနိုင်ငံသားရွှေရှိတယ်ဒါပေမဲ့သူကလောကအဲ့လိုမျိုးစနုံးရောင်ခိန်ပေါ်အားတောက်ပေါ်အရာကိုသွားတယ်ပေါ့နော်သူကတော့ဘာနဲ့ဆက်လဲမသိဘူးဒီ15ပဲကြီး15ပဲကြီးကရွှေရောင်ထွက်ပါတယ်ဘလို့အာမခံချက်ပြီးလဲဆိုရွှေရောင်ကိုတည်ယုံနဲ့မတက်ကိုမေးစရာမလိုဒီအသားတစိုက်တွေကိုကြည့်ရင်အားဖြင့်ဝိဘူးစားဘူးလဲဆိုတော့အားလုံးသိပါတယ်နော်ဒါဟိုဘိုင်းညာကြီးလို့လဲပြောရအောင်လို့မရဘူး23ပဲကြီးဆိုရဲပလောင်းကြီးခန့်နေရဟုတ်တယ်မလားအဲ့အဲ့လိုမျိုးသွားတယ်လीနော်အားလေးတစ်ချက်ပါကဲဘာကားပြောလေရှစ်ဆရာလေးကျေးဇူးတင်ပါရဲ့အမရေပြည်တာအလေးချိန်ကအစာပြည်တာတဲ့ကျေးဇူးတင်ပါတယ်နော်မအဝင်းကမင်းရလဲဟိုတစ်ချက်လေးအဲ့လိုမျိုးမင်းပြည်လားပြည်လားမင်းပြည်ပါတယ်ပြည်ပါတယ်ဆိုတော့ပါဇက်ကပြည်ပြည်လုံးပြည်ုံနေမရဘူးဆွဲကြိုးတစ်ချက်ပြပေးမယ်အဲ့ဒါနားလဲအောင်နော်နားမလဲတဲ့သူအဲ့လိုမျိုးရှိတော့လဲဒါရှင်းပြရတာပေါ့နော်ဟိုဒါ15ပြည့်ပြည်လားပြည်လားဆိုတာလဲတိုင်းနားမလဲလို့တော့မဟုတ်ပါဘူးနားလဲလို့ပဲဒါမိတဲ့သဘောလို့ပဲထင်ပါတယ်နော်ဒါပေမဲ့အယောင်ကြည့်ရနဲ့တည်ရလေနော်အယောင်ကြည့်ရနဲ့တည်ရဒါဆိုရင်ဒီမှာဒီလိုမျိုးတွေမတက်တော့ဒီမှာအသားတစိုက်တွေနဲ့ဒီဆွဲကြိုးတစ်ခုကိုရောင်းလိုက်လို့ဥပမာအခုဝင်လင်းလင်းပြောတတ်တဲ့လူမို့လို့နော်ဒီပစ္စည်းကိုတစ်ခုရောင်းလိုက်တယ်
ยอดอยู่ตัวบีอุบมาอัดูลามอัดูลามดีพีซีอ่ะจะมาดูยาวไรดามันนะเพราะว่าอัดูลามเนี่ยจะมาดูลายยาวไหมจะมาดูอัตราที่ใส่มาคนเนี่ยจะมาดูเวลุ่มยาวกูอยากที่มาอัตราที่ใส่เดียปาบิดาสังหารเปย์เปย์เปย์วัวพอดีมาดูกูแต่ใส่มามามาหกเด็กก็เลยตีนจอเรามาลูกอัตราที่ใส่ดีไปให้ลูกอัตราที่ใส่สังหารเปย์เปย์วัวเลยสุดเลยอาจารย์กูภาษากับเยายังลุ่มยาวกูการันต์ส่วนอันนี้พิเศษยาวยาวปานยาพิมาสุดยาวไหมเนาะโอ้ทับปีชิมยาละบ้าดาลี่อ่ะเนเน่เบี้ยยาละเนเน่หัวพี่ลูกมาลีเนาะยังมาด้วยละสังหารสัวชิมาอันนี้ด้วยละอันนี้ด้วยละแล้วด้วยแบบตัดเด็กยาบ้าเลยชิมาอันนี้ด้วยละอันนี้เนาะอันนี้ยาวันเย่ไฟยาละสังหารไปไอ้ลูกกะลิโกเรามาเนาะพอดีลูกกะลิโกตั้งจอดันเรามาไปสังหารไปไอ้พี่ชอบไปทำอาตาใส่กีบาบ้าเลยเนาะเออจะมาดูเชียร์พี่ซีวัวไทยอาตาใส่เนี่ยจะมาดูเชียร์เปลี่ยนลายของกูอาตาที่ใส่กูแม่เป็นลูกลีเนี่ยข้าจะอาตาที่ใส่กับตีดาบเฉดีเดียแม่เป็นลูกลีเลยจีบอ่ะวัยยังลูกไปไปเนาะอาตาที่ใส่เดียบ้าบีท่าดูวันเนี่ยดูเนาะสังหารไปยังมาตาเลยเนี่ยจะมาดูไปกันยังไปไล่มาตาเลยก็สมาชิกเปลี่ยนเยอะขามากูพี่ซีเนาะกูพี่ซีเนี่ยสังหารไปแม่มาตาเลยแต่ซีปีลูกยาราลีจะมาดูยังไงตรงอ่ะพวกเปลี่ยนวัยได้ข้าจะมาเปลี่ยนมาวัยยุคพี่ต่อมาบ่น้องสังหารไปมาคนช่องมองมาบอกว่าแต่ดูกษัตริย์มาแล้วเพื่อเปลี่ยนเก่าได้เฉยมาดูกูว่าพี่ลูกกษัตริย์มากูเชื่อเว้ยตอนเดียวดูมาแต่ดูตัดนั้นตาอ้ามจ่าดีอะเรามาเว้ยอันนี้เก็บบาลูยาเลยอันนี้เก็บบาลูปีเลยน้องสังหารไปปีปีวัววัวหมดดูช่วยซื้อแต่ตอนเราเนี่ยเปลี่ยนไปไหนนะดิน้องไอ้ลูกเลี้ยชีวาเลยแกไอ้เราชาบิสุลีพยามช่วยอาลีอาจารย์ช่วยอุลีโซนาอุมาลีเดียวช่วยอุลีพยาบิวาพยาบิวาแค่ไหนมาจังวะสิ่งนี้ที่เราสู้ๆกูสู้เนี่ยนี่มันจะเอาดาการเล่นหมดเพียงเนี่ยไม่เล่นมาอีกหมดเพียงเนาะตัวลิงเนี่ยเนี่ยมันน้องแกดาลี่อะตรงเต็งเนี่ยตรงเต็งเนี่ยดาลี่อะตรงตรงจะบาดเจ็บเจ้าบ้ากูรู้เลยเช่นแบบนี้เขาแกบ้าเอามาเปล่าเลยเนาะอะไรจะไม่ดูท่าทางมันจะกันน้าหิรุตุ้มยายแต่เช่นพูดมีการบ้าแต่เช่นว่าพี่ดารู้บ้ารู้เรื่องมาพ่อเช่นพ่อเช่นไปเอาตังค์ให้เราจูเลยบิ้วอะไรอะซานซาเบนี่มาลีตั้งตั้งเลยวันเย็นโน่ตั้งตั้งเลยวันเย็นใช่ไหมพี่ตั้งเนี่ยเสียจอใช่ไหมแต่ตั้งเนี่ยเลยจอเราไม่เลยพี่ดีที่จะตั้งอยู่ลีดแต่จะขันดีไหมไอ้ดูแต่ตั้งจอฮาลีชีเดียมันละนี่ดูยังอยู่ด้วยละแต่ตั้งชอบดองแต่ลีดูดาลีแต่ตั้งชอบดองเป็นเรื่องน่าสวยอะไรอามายามาก้าวมัวใส่บิลเลียกก้าวมัวใส่บิลเลียกจะตึงเลี้ยดเอาได้เลยจะตึงเลี้ยดเอาก้าวมัวใส่บิลเลียกเส้นตึงเลี้ยจะตึงเลี้ยดเอามาเช่นก็เลยสิเลี้ยดที่เจอรูปาเช่นอีปุ่ยก็เลยการจะตึงกว่าเปียยังลักขาจะตั้งไว้ปียามะประเดี๋ยวจะตั้งไว้ปียามะอายุไม่ชงอายุไม่ชงเนาะอายุไม่ชงมาอุ้ยดาลี่อ่ะลักขาจะตั้งไว้ปีปีวิยามะช่วยพี่ป่าเลยเช่นจะตึงกว่าจะป่าเช่นนักเรียนปียาบีมาทำหุบปียาบีมาเนาะปียาบีว่ามาเช่นดาลี่เองปียาเราเหมือนเราเลแกดาลิสัตว์เต้ยเนี่ยชอบตองแกยานี้ดีนี่ดูจบยาโอเคแต่เลยสัตว์เต้ยเนี่ยแต่เลยดูตาชูเวทาดามยาตัวเนาะยานี้ดีโอดาลิอ่ะแต่เลยสัตว์เต้ยเนี่ยสัตว์เต้ยพูดจะก้อนบีมาละสัตว์เต้ยเนี่ยดาลิอ่ะสัตว์ตั้งชาวตองจะบาดเจ็บสัตว์ตั้งชาวตองจะบาดเจ็บไอ้แม่แม่ขายโลแค่เมดูฉันเคยอาบารู้เย่บาดีเนื้อโจ๊กยามเนาะแต่เลยดาลี่อ่ะชอบเท่าจูเลยดาลีบ้าเจลี่ดาลีอ่ะพัดเอาโจลีบ้าหนูมาลีมีอันนี้สัตว์ตัวนี้เนี่ยชาวตองปุ่มยี่ยบีปุ่มยี่บ้าไหมสิว่างานนี้สี่ยี่ห้อสัตว์ตัวนี้เนี่ยตั้งโจลีเลยพี่มันเนาะพี่อะไรอย่างนี้อีกเว้ยอะไรใช่ไหมถ้าเราเอาไปใช้อะไรมั้งถ้าเราเอาไปใช้อะไรบ้างไหมอาอุดูยาบ้างไหมสั่นเลี้ยแต่เลี้ยตองต้องน้องหายใจใจเลยโจเนาะอ่ะพี่อ๋อยสั่นต้องได้ชิดตามยามแม่แต่เลยสั่นด่าด่าด่าเนาะด่าด่าด่าเนาะเล่นเล่นดูยามแม่แต่แกโลดีล
line mah melo miao tu subscription ni pipi bah di kongwe si bah esh. Selidang lidang tonton ah cakup selidang ada ni juga. Selidang ada ni juga sih. Selidang biar nak ambil kan? Selidang ni juga. Selidang ni juga sih. Tadi ya selidang mah satu tonton satu tahun ni lu kubi apa bah meno? Selidang ni juga. So nama mungkin mele ada jawab meno. Mama mungkin pernah biar kan? Mangui mai doa itu, dah tahun ini macam apa le, no? Tahun ini macam apa le, di lalu suka kau ni, no? Tahun ini macam apa le, mai doa itu, tahun ini macam apa le, dalih tahun ini macam apa le? Kali itu saya umur ni faham le, pasal mana? Ya apa le? Mama, mama, teli mingla apa? Jesus cuma le, so na ni malu. Kali kau tu. Mai mama bisu lah, biar mai saja. Mai mama sah, mai buat mai mama. Mai saja mian tu saya, biar kan dia dia. Mai mian sah, mai mian sah le biar betah, no? Dalih mai mama. No, iya na wuneh saya masa iya na senja saya datang ke sana yang badi. Wenah tu iya na di kuda makam iya badi semua kau tangan lepas sih. No, kali itu tak pernah. No, kali aja lah. Tapi tahun day masih mai tu itu mana lihat je lah. No, tahun day je pasih. Tapi tahun day je pasih. Eh, kali yang ngabe, ngabe yobi selit day je naya juasih. Selit day je naya juasih. Ngabe soal dia dah soal lingali. Lingali.应该是，应该是老家的了。哪个过来讲的多？我多。嗯嗯嗯。小妹妹，小妹妹。谁弄不老农民了？谁在？谁在里头？你们在哪里？在呀，上上地，那这里头啥？小妹妹。 人说公妈说喏，哦，哎呦，没包，哎呦，没包，说俺们说零二零，买这包喏，零二零那是十五等等那是五年价的，哦，但哎呦，比毛路十二等喏，一样的喏，十二等也有啊，十二等有啊些，反正来说就要等等的就完些。啊？给说咯，给说咯。五十一长长等等啥？我说小贵。 小贝，嗯，东，我做这边做，东边呢，吃大麻子。东边呢，那时候七八的，你问伢娃的，玩你问，你问他嘞，幺八比，不要大比嘛，他嘞，伊那屋呢是嘛大，伊那家头生阿伯，大头生的嘛喏，伊那屋呢是嘛啥，伊那去伊那屋嘛子，他嘞伊那生了在那头生的嘛子，我那都伊那屋呢没管，伢娃的路是木工当来摆的，是，要，我的路嘞，你来那改，要了没有意见，那没有，喏。 那看家说那阿靠那说米亚哩，他哩在晓得不？那当然对耶，那当然对嘛呀嘛，对不对？那当然对吧？那些，那家给洗澡的哩，十里等那里路就嘛嘞，我有不路通呀么嘞？谁呢？一宿没个喇叭，十里等呀么在旁边来着？哎，好点着来着，他哩一宿吧。 为了你妈哩，妈妈在家外面，公安的到你这小巷啊，碰过碰过东西，东过五王爷头，找妈妈带皮包的行，哪里吧？要不你爱他吧？地方里吧行，地方里吧行。喏，公安的到你这小巷啊，碰过碰过东西，东过五王爷头，找妈妈带皮包的行。爱碰你有路呀嘛，皮包的，爱碰那龙啊，那边，那下碰你有龙啊，么路在家办的行，不要搞不离家朋友嘛。 一宿你妈哩蛮宝贝的，带哩。阿叔带哩啊，给带哩打哩一大包，喏，给两口吧。这是阿伟的表妹，明个啦吧？伊那屋呢是嘛啥伊那些啊？喏，要不用阿伯打电来着，伊那些啊，伊那屋嘛是伊那成交成交等个啥来嘛是？我那都伊那姑娘么讲，咪话是六十五港当来办喏。阿里啊，叫罗你妈一宿啊，要你妈一宿吧。一宿比拉比吧，一宿比拉比吧，带着白罗面。喏，这卡结束就买些吧喏。 哦，你家说，少等价，你。嗯，喵。等来点，这边关系。买一桌呗，是不？十二十少等价，那个十少等价，十二等贵，十二等贵吧，是。十二等贵吧，是哪里呀？原来的这组的嘛，十二。 十二等贵的，哎喽，十二等贵吧，先，带着白罗，十二等贵吧，先，十二等贵吧，先。
Tapi no, tapi publish ya, kerusi. Nampak? Ima dibawa leh, terus leh sampai baru macam, leh sampai baru macam, leh sampai baru macam, ada ima penshe lah bawa. Leh sampai baru macam, dia kain yang halil leh dia bawa macam, macam ada. Dia kain halil leh dia bawa macam. Yang ni halil sih bija bawa no, tadi dulu no, yang ni halil sih bija bawa. Mata ya tito malah api jauh sih, tito lima malah api bau sih. 5.4 million sih. Sayu tu dia sih dia. Eh, mata ya pin nama berpono. Sudah tua so bila mata dua lo telai ba. Sudah tua nak dua so bila telai dia kama mata tu. No, 5.4 million sih. Tito lima tu ya lima. Tito malah jauh ramya so apa? Lasang li mie pira mulu ba sih. Lasang li dia mie pira mulu. Tapi นี่โดโจเลยพี่อาเปียวนะไม่ต้องเสียอะไรพี่อาใครนะกูว่านี่โดโจอยู่มาโดยี่มาลิมยานี่สิบ่สิบ่สิตองตองที่อะตองที่บ่สิตองที่บ่สิเอ๋ลาวาวิเชนนี่ว่าไงตองที่บ่สิหุ่นนักก้อนตัดแต่เทปิลานี่ว่าโอเคนี่โดโจทาริอาเตลี่นี่โดโจอันทามิวตัวสอรี่นี่โดโจตัวอัตุเวียอยู่มานี่โดโจอัตุอยู่ว่าไหมเยอะดีดีดีจะกงด้วยพี่ละ เนื้อโจ้อัดถูอยู่ว่าไหมแกโจ้เลยพี่อาว่าไหมโจ้เลยเนื้อโจ้แล้วข้าจะยี่มาลีแต่สิ่งแต่สิ่งอะไรเนื้อโจ้อยู่ไหมเนาะแต่สิ่งอะไรเนื้อโจ้เนื้อโจ้เลยอาจารย์ที่มาตัวสลิดเองสตองเองชิดตองตะโกงอะไรน้าลูกค้าสตองเองเนี่ยชาวตองตะโกงตอนนั้นอยู่ตัวบ้านเองตอนนั้นไล่ลีมาบ่เนาะไล่ลีมาอยู่ตัวบ้านเองสตองเองชาวตองสตองมุมมาขายเองอีชงเลยชงชงเย่ชงผู้เย่ อ๋อดีนะก้องอยู่ตัวบ่าวอยู่กูอาจารย์ยี่มาลีมีอันนี้สิอยู่แบบไปมาพี่ไปเลยสิยันนี้สิตัวก้องเชิงไงเนาะอาลีอะไรแต่ลิสัตว์ตัวนี้เนี่ยชาวต้องไม่จ้าวอะไรสิสัตว์ตัวนี้เนี่ยชาวต้องไม่จ้าวอะไรสิพ่อแม่เลยไปบอกมิโยไปอีชุดสัตว์ตัวนี้เนี่ยชาวต้องไม่จ้าวอะไรสิสัตว์ตัวนี้ชาวต้องจ้าวอะไรสิ ถ้าเชิดอะไรเนี่ยเขาเก็บบ้านเจ๊สุดเดียวมาเลยไม่ดีอะไรก็มาแต่ละตัวละตัวลูกสั่งเลี้ยงจะจับบ้านไหมโซน่าแต่สตองเลี้ยงเชิดตองอยู่เหมือนกันตัวเราลีกเองวันนี้โซน่าบ้านลีกเองมาจะขายมีเงินอาจจะมาลีกมีอันนี้สิโซน่าสตองเลี้ยงเชิดตอง อะไรอ่ะสลีดเองจ้าวอะไรตัวปูตุ้งนั่งตองนี่เนี่ยอยู่ไรป้าปูตุ้งพี่ปูเทพี่ปูทูตัวลูกวะเนาะดาลีบาชิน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 สังอาเบย์ยี่ละเดี๋ยวเขาเก็บว่าสังอาเบย์ยี่บาชินสังอาเบย์ยี่บาชิน งาเบ ดาเลียอ๋อนี่ดูจะว่าเขาทำอยู่ในดูดูเว้ยว่างาเบ้พี่ตัวลูกว่าน้องโซน่าจะร้องงาเบ้ไม่ปีลูกว่าแผงเงาผมมาปูบ่าวเช่ดาลีบ้าดาลีอยู่ย่อมมาว่ามีอันนี้อยู่ใจพี่อะไรบ้างดาลีอาจจะร้องดาดาบีบ้านี่เว้ยแล้วสุดตรงตีเนี่ยยาบ้าเลยเช่ดาลีอาไม่ปีชูดาลีอาเนี่ยมาเลยปีสิบิวลาบีบ้าปีชูเลยเป็นสิบิวลาบีบ้าปีชูเลยเป็นสิบิวลาบีบ้าไม่มามาเลยเป็นสิบิวลาบีบ้าไม่มามาก็เลยอยู่ราเป็นสิบิวตัวบีบ้าเช
จะตั้งเนี่ยชาวต่างจะมาเชื่อแต่เงาผมมาปูเนาะแต่เงาผมมาปูเบาเชื่อน้องข้าจะนี่มาลีแต่เต้าแต่เต้าเราตรงน้องเย็นยี่เราสังอาเบย์ละมูสันนาโอเคแต่ลีสังอาเบย์เนาะน้องข้าจะเชื่อใจได้จะเอาเจ้าสุดจะมาเชื่อมิงลาบาร์เลยโอเคปะมีแต่เพียงในวาเลยโอเคปะเจ้าสุดจะมาไม่ว่าอีดงจะอีดงจะลงมือเลยใช่ปะเลยตู้จางเลยวันนี้จะมิงลาบาร์มีลานี่ต่อทุกมาต่อที่ให้มามาดูยาลองจ้าบี น้องสุดท้ายนี่จะทำมาเปล่าหรอกล่ะแต่ยี่เด็กเขาบอกว่ากันเลยก็เปล่าเลยเด็กมาขึ้นมาช่วยมิงลากันเลยหมดแต่เด็กอาลีอาพี่ก็เลยมาแต่ตีเลยต้องจับบาเช่แต่ตีเลยต้องจับบาเจียงยังเห็นราคาเลยจะต้องไม่เปียบบาไหมเจียงยังเห็นราคาจะต้องไม่เปียบจะต้องเลยแบบเปียบไปวุ้ยอะสุดท้ายช่วยใจพี่บาเนาะจะต้องไม่เปียบวุ้ยอะสุดท้ายช่วยใจพี่บาเลยเช่นี่ดูจุลีอาผู้อาพี่อามาแต่เสียงพี่บาเลยเช่ตัวนี้อาบอกแต่
那新皮包的是，买的看，俺路有的香水啥的。不比那的好给吧，帮不比外面些，啥子等小当，理解不了那些好给吧。啥子等小当，别人都给理解那的话，要比路，伢伢是，把我那说混的家里，买着身体，第一种买些多。啊，对手嘛，没选选到啊，所以你妈里的我明年是两的，或者明年是有别别他去摆，都都拆拆的，啊，要比俺别玩选喏，啊，老身边摆的文言的多啊，文言的，文言的这边文言的明年去摆的选，反正拉拉里别别摆拉的，好给，反正拉拉里别别摆拉的，好给吧，好个家，还我们不玩选。啊，谁啊谁也标不到，谁啊要比俺呗脑袋里，脑壳里几标不吧？然后给吧，脑壳里几啊在里头等过吧些，脑壳里几啊在等过吧？哎，老牛，你妈白光的老光的也是吧的，白光的老光的也是吧的，哪都看见你老牛的，然后雷亮的也是吧的，是雷亮的也是吧的，啊，马上白有标不吧？是太阳了没够光些，还拉不拉着？在这等小当家，在这等小当家的不能。十个灯小灯就完了，十个灯小灯来背了嘛，喏，十个灯小灯，你眼里边看的标准嘛，喏，十个灯呢小灯嘛，十个灯小灯嘛是，一个里头下边背完了，后个马克马就背完没？边上人这灯嘛呗是，这灯没背完嘞，有十来个六口吧，伢人是，这都是嘛嘞，这不管讲了，这没边上这灯没背完没？这灯没背背学会呀嘛？没得啥嘛呗是吧嘞？俺们里没得个钢皮，没皮啥路吧？这东西有弯样。后面是龙里嘛，晒了也白的，但么么这边溜，这边溜的溜下边，那那里边有标的龙，龙里等他来也白的喏，啊龙龙等他来也白，么在这边也不安的，这地方么老偏的不喏，给，好给吧，能靠家人，没多快老百万没钱，所以就变变变变没喏，但是啊，有明年是也到位，后年是的，要明年是也到位，那这苦西吧，我们等下变变变完收入，变变变完没钱，喏，龙啊，小碗变啊，今天白的钱。这边你有点像老师的，喏。买你因为买嘛。说那十个灯小灯，你听你妈的。里边的月子。啊，没有多。喏，在喏。十个灯小灯，哪里？没有对路喏嘞，哎，没十多，二十倍了呗，哎，没十多了嘛，但没得有。别骂我他，啊，天灾骂我他了，你妈的，哎，没十多，没得个倍嘛，还没十个灯小灯，理解。面一等呐，米一等呐，面阿么一面一块的哒，阿米外米有喏，米一等呐，里边，麦汤是因为嘛，里边的鱼的水，那里里边的鱼的水，里边的鱼的水，里边的鱼的水，我说的对呢，小东那样路，你这里等于相当多呢，你这里等于相当多，里边叫里边里鱼的水，要阿比，喏，里边的鱼的水，要阿比，说的对呢，小东家。我说的等于小当家，哎，皮马下来比，皮马下来比，是不？父母比我呢，好给吧？父母为他的办公来说，那里啊，生阿等阿当家吧，先生阿等阿当家吧，先生阿等阿当家吧，先。那里啊，我给你们讲了，我，那里啊，得亏你了。为他的班门来说，你一问哪位的班门来说，该是阿登阿当的哩，是阿登阿当嘛先。那个来说，你一问来喏，你一问啊东登来说吧先，哪里啊东登家那吧喏，在里头哪里啊东登家吧来说哩，忙问处处拆拆哩吧先，就个表哦，阿罗啊先，好给吧，给拉口吧，不拉口的不拉口，耶稣的妈的先。啊，接着这嘛也先说，蚂蚁面临是呀，老正的，十里丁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 的，木对吧？哎呀，我先说，不罗罗，哎呀，我先养不中，锤子呀！哎呀，我先养那种锤子呀，这段就嘛不罗罗嘛，这嘛就不罗罗家嘛。哎，你原来是啊，原来我嘛的，原来新疆在到那个山那嘛的，十里丁的有呢。我那到原来姑娘嘛，光棉吧是，露宿木光，当地来吧的些，都都土土的吧些。都够委婉些，也够委喏，也够委，没得讲，也够些 ，OK 吧？没多看，把你有钱拿，不嘛，不要被他喏。妈妈，我这事就那个不老家嘞，哪里啊？东亚文件，哪里啊？东亚文件，哪里啊？东亚文件嘛喏，东亚文件呢？东亚文件是吧嘞？嗯，
เนาะป้องว่าต้องใจจบมาไหมเช่นตาลีอ่ะติงต้องอย่างวันเย็นมาเช่นสวยจูสัตว์ติงชาวตาลีลามีเออเฮาล่ะลามีเข่งแก่เล็กเข้าบ้าแก่นี่ตัวจูอย่ารอตาเล็กอุ้มมาอย่ามาไหมเช่นเล็กอุ้มมาอย่ามาไหมเช่นนี่ตัวจูลีลีก็เล็กอุ้มมาอย่ามาไหมเช่นเด็ดๆเย็นอาชีพอะไรเย็นอาวันมาดีเย็นอาศัยเจ้าเสด็จเอาแต่งสารในมาดีเช่นวันละตัวเย็นนะกูเนี่ยมากว่ามีบาสิลูกสมองกลางไปเช่นตาลีเปลี่ยนเช่นไง เนาะอะไรเปลี่ยนเช่นไงมีโอกาสลามิ้งเข็นเราบุตรเนาะเราจะคงที่มาถ้าเอาไหมเนาะเราจะคงที่มาถ้าเอาไหมเช่นไปอย่าสังอาไปอย่าพี่ว่าสังอาไปอย่าพี่ว่าเช่นมาลีลามิ้งเข็นเอากระเป๋าเท่าไรพงไว้เลยพี่ว่าเนาะจะดูว่าเนาะไปเขาแก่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 ว่าย้ายวันไหนมาดีเนาะเขาเข้าใจบาลีเสื้อจูสัตว์ติ้งชาวตองอย่าอย่าต่อไปเช่นเสื้อจูสัตว์ติ้งชาวตองอย่าต่อไปเช่น แต่ที่จุลีเนี่ยไม่มีเสบียงเดียวที่จุลีเนี่ยเตลีโดเตลีโดเตลีโดจีมาตัวที่เวกวันเขาไปยังไงแกทำอะไรอ่ะจีจุลีเพียบไปเช่นอากูชิสเปย์จุลูเลยเข้าไปเนาะชิสเปย์จูสเปย์บูจูเนาะอีจ้าจูอีจ้าจูอจีอีจ้าจูอจีลูเลยเข้าไปเนาะแต่ชัวร์เราคุณเอาไปเสื้อเสื้อที่จะใส่เลยทั้งหลายเราจีแค่ลูเลยเข้าไปยูส่งเลยเข้าไปเนาะ ไม่ไปโดนเราเว้ยมิวกับบ้าเลยตัวเวทีมันลาเลยวันที่เย่แต่ลีลาเก็บบ้าลูกลาเก็บบ้าลูกอะไรลีชีบ้าเลยก็มามันจะเอาแต่เชียงเอ้ยเป็นไงบ้างอ่าฮะเดี๋ยวอาจจะเย็นน้ำมันพูดละมามาอัฐาเย็นอาส่วนเป็นนักการ์ดมาแต่การ์ดมามาอัฐาเวก้ามามาลูกขอยินยินในอีเชียงตัวลูกมิวก่อนเนาะ อ่ะผู้บ้าก็เอาสิตู้เปล่าลีไปจุยจีนเนี่ยเจสุอ่ะจีนกี้นี่ไม่ได้เช่นอีโลเน่เวียยินใจยังไงเอ้ยอะไรบ้างเนาะอ่ะชุดโตชุดโตลีมีอะไรบ้างมามุยยองเอามาสิช่วยจูดีเลยมีอะไรอ่ะไปเดี๋ยวเนาะอ่ะเขาลีเลยมีอะไรอ่ะไปเดี๋ยวเวทันยาจะสิเลยอ่ะลงยองน่าสุดเลยช่วยอ่ะบ้างสิเว็บผู้เวียสุดเลยมีอะไรบ้างสิเนาะที่จะมาก็มีอะไรสิบวัยตัวเด็กบ้างสิลูกสมองเราต้องไล่ไปเลยเวียเนี่ยมีตัวละ แต่ลีโดเว้ยเนี่ยมีตัวละเพียบเลยเนาะที่จะมาก็มีอีสิบวัยตัวเด็กบ้างสิลูกสมองเราต้องไล่ไปเลยเว้ยเนี่ยมีตัวละ เราจะอยู่ตัวเราเนาะดาลีบ้าเตลี่กางสวยกางสวยลีเดกางสวยลีเอ้ยน้าตัวโจชัวยันละสั่นละยังไม่ใช่ที่ยันเลยมั่งโหดาลีเตลี่สั่นละตั้งเจ็ดแต่ไหนดาวเว้ยสั่นละตั้งเจ็ดบ้าไม่ได้ยันละเจ้าตัวมาเลยเตลี่สั่นละตั้งเจ็ดบ้าดาลีสั่นละตั้งเจ็ดบ้าเตลี่สั่นละตั้งเจ็ดบ้าเช่น สนาตัยเจ็บบาดเจ็บอะไรสนาตัยเจ็บบาดแต่เรื่องนี้ดูเลยเนาะแล้วก็ในปั๊มมันแล้วส่งส่งยายแล้วเออว่าเลยแต่ยายอยู่ข้างไม่เนี่ยมีเข็มบาดรู้ไหมมือด้วยเนื้อเข็มปุ๊บไปไล่ไปแล้วสบายใจก็ครับไปไล่ไปได้ละมาตรงนั้นเนี่ยตีอารมณ์ตกมือล้วนแม่สุดเลยค่ะไปยายอยู่ข้างเลยค่ะเนาะอารมณ์ เชี่ยเลยก็คนเลยเอาเข้ามาเลยปีนะแต่เลยดาลี่อ่ะน้องจีเพ็กจูสตองเต็มมาเช่นดาวจ้าลี่วุ้ยไม่เคยวุ้ยยาเลยนี่ดูว่าจีเพ็กก็จีเพ็กก็นี่ดูเนาะวุ้ยลอยยาบาลเนี่ยจีเพ็กก็นี่ดูวุ้ยลอยยาบาลเลยเชี่ยจีเพ็กแล้วนี่ดูวุ้ยลอยยาบาลเนี่ยดาลี่อ่ะสนาตั้งเจ็บบ้างสนาตั้งชาวตองเลยเชี่ยดาลี่อ่ะสตองเต็มมาเช่นน่าสบายจูบ้างเช่นน่าตาเช่นน่าสบายจูบ้างเสด็จเนี่ยสวยจูเลยเชี่ยเสด็จเราพี
要他说的那边用药背水来着没没得呀地来咱的得也喏阳光楼这块咱的没得啊你啊我们牛喏我还偏要生米羊肉给买我还是得带你咯我就累了是我还我没得着谁都能就路标你啊哎路比路比嘛呀那边用八点帅哦
哇，拉没钱了，就上那拉了。好拉呀，买下子。没有，不过我还是要要的。一千多的路没有。来，妮妮瑞，忙里面个啦吧。哪里？哇嘞，你妈嘞！一路没有走，十七了嘛嘞，再等五年。我，那边就我学不老来的，我十公十学了嘛，来嘞十公十学维修，十公十学维修来维护那么大些，十公十学吧，十公十学吧行，十公十学十公的了嘛，十学了嘛去吧嘞，剩二百一吧这里，新婚剩二百一吧行，那里也剩二百一吧，剩二百一吧行，那里也剩二百一吧新婚耶，喏，这边就我学呀叫着，那里十公十学。老妈，十块的老妈，三十的老妈，不呢？十块的老妈，三十的老妈，我感觉应该可以。后来今年嘛，怎讲呢？啊，碰完雪，碰完雪，碰完我去了。我们讲呢，十倍老妈那些没包，老妈那些没包，十倍就啊，他们十块三十的就啊。那里这里啊，固定那档，三等坐了这里，哎，这里变下楼没？没得耶，就来不东阳的呀，特别来比呀，好给吧？俺说过敏过敏用防啥的，过敏也来路也硬哦。那明天这里云南那手表不？云南都有，云南那手表不？哪里来的？暖暖这里接触的嘛耶，没得啥呢，接触的嘛是没得耶。那到半亩那那手手里也比啦，那到阿靠啦你妈的，阿靠啦！阿靠个有钱表比没喏，三等人算就的呀，是十七，九九也拿嘛微信，哪里啊？固定那刀嘛，哪里固定那刀嘛是？固定那刀嘛是？哪里啊？固定那刀嘛是？固定那那刀家吧喏，哪里啊？固定那刀家吧，那九九六公也家比来吧喏，啊，没得的下里家比吧没？得钱没多也别的呐，哪里吧喏？啊，大都在八八的喏。说那阿文路上阿伟比啊，不如阿妈看见比来说，你路阿大的说的呢，没得多大比阿杨嘞，阿高老比吧的，阿妈看水在，阿妈看房产嘞，杨比阿比吧，他家没得个偏哪里，哦，阿杨嘞吧呗，阿路慢慢杨来着，另外多阿的收着了，阿些在大县嘞，阿毛地在外头收着了，阿毛衣中间阿毛没得有，阿阿边生嘛亚了没路，所以边生亚了不咯，冬天要多热点呢。大理吧，就就一古代那那档，阿靠，这山里路块别白些，都来阿汉这样路边台，不能着里拉吧的。古代那档，你妈的，大家一样，就就喏，就就古代那档，三十了嘛嘞，偏偏三十五年嘞，伢也说了，路人家伢也不能要，妈的要，妈的就就没钱要了，别白些。阿送里路在哪的？阿靠，那是第二条事业不能，阿靠，那是第二条路，哎，这说叫了，你那是里边，没得个叫了，没得得送，没得得送他啦。哦，这家伙我来边养来着，没事。咋了？微信路，喂他，他没干什么？我微信路，喂他的不是有个羊尾巴说，咋了？羊尾来的，你路开弄的？好，来边路开。这样，你路开好不？跑边没路弄，阿爹的 baby 学会他弄，三等的，马三林的十七了嘛，是啦，十七了嘛，十七了嘛，你多久也是的，几块就是没。喏，你都做新买，几块做新买的，啊，买楼的就叫了十多买，李正伢多买，马三九啊不喏，李正伢多买，毕竟十多人就十八也是，嗯，楼里吧，俺们没在这楼上说，没在屋里不喏，俺们没在屋里吧，屋里说楼上说咱们家的，到楼下那面多少说的，楼下那多少靠说的，微信那楼下那么微信那面的呀说的，哪里？我拿阿康跑了一把线 ，OK 吧？没开始老贝吧？没线，剩阿贝就不老了。老个啥位路呀嘞？剩阿贝就啊，七等脚了，公安固定那当我啥呀？没你妈的喏，没路的就不老嘞，没路的就我几也没线喏。
melody juga tunggu aku nanti lau sih meh tadi. Paman lesu sih, paman lesu kata Alia sangat tinggal tahu dah tinggung lejo, Alia tinggung lejo wasih. Melody juga show susu biar bawa meh, Alia jauh ni malih sana sangat tinggal tahu Alia jauh tinggung lejo pihpa sih. Lesu apa yang pelau leh, biar bawa ino tadi no. Mau kita lesu juga tinggungnya wujud wasih, tinggungnya wujud mana orang mana. Mudah nak tunggu ya balik om. Sekuat tu ibu abi ni lah. Sejauh biar dah lah. Sekuat zaman dah nampak. Mama tak iye deh. Biru ni buat apa? Asal ini leh jenuh balik. Hok deh leh luya balik. So nak kili song ni bila om. Kili song ni cuma yang bila. Engkau mau am sih doh cuma ni. Hei naik naik. Rule lo yang mah, seruah sih di lo. Saya jo abah ha, saya jo abah ha, ibu abah di sini. Kau mah, dah melody jolie ba no? Melody jolie ba? Di doa ya ibu, di saya jo ya sih no. Cawu nak kasih ba le, cawu kah? Jeli sih ba me, jeli so setahun le ibu, atau le so le setahun le tepat ko ibu. Atau tepat ko setahun le ibu, jeli setahun le ibu, bi. Tapi ada yang setahun ni juga, nak ha? Jauh ni ada tinggal tahun, ada tinggal tahun lalu siapa? Mereka sedi ni balik, sedi tu, sedi ni balik, sedi tu ni sedi bu amma, sedi ni balik, sedi balik dah sedi tu biar la, muda na tu, cawan nak kali ni, lebih ni apa juga pelau ni, lebih ni apa juga, oh, tu lembut tu pun ada, ada, ini bau ini bau, oh, ngai lah. Ya belum ya doa, belum doa. Ni oh, dah mesti dah liu, mai faham belum? Di mana jualnya lagi bang? Mai ha, apa nama? Kawan, cuy bida bi. So nak dapat, mesti sana, so nak dapat ya doa. Lepas ni mili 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 dua ya, ni umur ni lor. Ini yang mesti. Hello, minggal apa? Okay, Dalia. Eh, cuma ni mili. Wah, lu tua ni malay. Lepas ni ni apa? Sudah tu follow ah. Tunggu ni ngah tunggu nak tahu siapa yang lapik ba, lu ni ah. Tunggu ni ngah tunggu, cuma lu sini. ตอนนี้งาตอนคนเราเชื่อไปอยู่ลาบิโอที่มาเปาลี่ลาอยู่ไปบ้านนี่แล้วก็ยังกูไม่ดีอ่ะยังยังเป็นรู้มาเลยเจ้ทำไมยังยังยังอะไรยังสาวบ้าลูกมาเจ็บมาดีบ้างอะไรท่าอะไรหรอกอ่ะสาวนะคำเยอะเนี่ยงั้นยังไงจะเว้นเราไหมเนี่ยมาบุเรนี่มาหัวเอาเนี่ยอะไรช่างเนี่ยยังไงท่าอะไรว่าเจ้าพี่แม่เนี่ยขนาดเลย นี่ดูเนี่ยจีเพ่เปล่าตาเลยเด้อโอ้เปล่าตาลูกจะน่าเลยไม่ต้องเชื่อจีเอ๋สุดเลยโอรามาลูกยาน้ำว่าจีเพ่จีเอ๋เลยเชื่อนี่ดูจีเอ๋เลยใช่ไหมเนาะกูว่าอัตเตอร์ลี่มาเชื่ออัตเตอร์ลี่อาจจะรอนี่ดูว่าจะรอสันนัตเต้จีเพ่ก็จะรอสันตงเต้มาเชื่อน้องจีเพ่ก็รอสันตงเต้มาเชื่อก็เลยเลี้ยงดาลี่อุดอดูยังไม่มาที่ไปเลยอุดอดูยังไม่มาที่ไปเลยช่างอยู่เลยอยู่ไรบ่เนาะทำไมด้วยกันล่ะว่าช่างไหมว่าช่างไหม ดาลี่จ้ะเราตรงพี่ไปเลยแต่ช่างตรงน้องอยู่ลูกพี่ก็ลูกน้องก็ตัวเดียวละตรงน้องพี่ไปเลยแต่ช่างตรงน้องมันไม่ต้องจีบด้วยเลยนะตรงน้องพี่ไปเลยแต่ตรงน้องช่างตรงมาแต่ตรงน้องลูกจริงเลยอยากไปแต่มันน่าช่างไม่อยู่ได้เลยอยู่ได้บ่เนาะดาลี่ไปตัวจีเน่เจ้าสูมีพี่อร่อยอยากจีนมาชิมโอ้โหสุดดาสุดเทียบยาลีเนาะ
啊，哥哥你也来有没？水宝宝来有没？工作吧，微信，接着这么的，放下家。最早那个比较比较没。大家给带你面了吧？大家给面了吧？微信，大家给面了吧？微信。买水宝宝，你来一下他妈的，没有拉没关系。这里里没有多少百万呢？这是万尼玛里的，没有多少以后给吧？修哥哥，我拍电没了，拍电了，他送药没？修哥哥，他送药没？喏，修哥哥他送药，别谁来他妈没？喏，尼玛里，这是吧？这是干嘛的？修哥哥他送别了，哎，送药，这里个广告比别人好，这里的广告吧，微信，这里的广告吧，微信。这边也没必要，没拉得拉去。慢点来，俺俩来明个来吧，慢慢在隔离这块也来嘞。哥哥来也来喏，也把来选。男朋友在里明个来吧，阿妈也塞在那汉江里边吧，那你也在里吧，汉江里有个，我说那汉江里边看，有送来也有两个人，有送没有个？他说梅露的汉江，哦，梅露的汉江也去汉江里边来吧。阿里啊，梅露的汉江里边吧也选，说那梅露的说就变等来着。梅露的汉江那片白线，哪里啊？梅露的苏州那片白线，梅露的汉江梅里的苏州那片白线，哪里啊？苏州那边，那在那不也一样啦？那肯定去苏州买的，那不啊？欧龙在那，那路标家路，欧龙就在那嘞。一路两块钱，这边土个包带带片的，没那么低，咱们去的路边你来着不呢？那嘞，那边他路上没乌的，山上你也没的过多少，再一个呢，西边多来着的路呗，我们这个这边苗庄苗庄的，人家也蛮烂的，人家也蛮。ไปอีกคนนั้นล้านนี่ต้องมาแต่ป่ามาแต่กันพี่ตลุยนี่ละเนาะอัลลุยอะไรอันนี้สั้นๆนี่มวยนี่เดียสีไทยสมัยอาจารย์เอกดาเอกยาค่ะอัลลุยอัลลุยวันนี้ยังสีอยู่ทีนี้จะต้องยังไม่เอาผิดตัวเองเนี่ยยังละต้องยังละสีตัวเองเนาะอัลลุยไม่เอาผิดตัวบ้างแต่เป็นยังพี่ผมมาพี่ยามาสายจูเลียใจเด็ดแต่ลิสายจูเลียใจเด็ดทำยูริโอรามาบ้าละทำยูริโอรามาบ้าละเช่เอ้ไอ้ส่วนนี้ลิสายจูผิวเปลี่ยนลิสายจูผิวเปลี่ยนที่ชาเปลี่ยนใช่ไหมโอ้อาเมียนโอเคอยู่อาบิจูอาคุยกันเช่นเดียวกันกาเลียมีนี่คนอยู่ก็บาดเลยทีนี้มาเลียเราเข้าได้ดีกว่าบ่เนาะงูนี่ไม่รู้เราชอบงูนี่ไม่รู้หัวเจ้าเนี่ยแผงเก่าเจ้าเนี่ยเขาตัวมาปีละมาตีเอ้าวิเชียรบุรีด้านลู่เจ้ามาดาลีบ้าดาลีอ่ะสัตว์ตัวนี้เนี่ยดาลีสัตว์ตัวนี้เนี่ยต้องน้องจ้าบ้านให้ยังอยู่แบบนี้สัตว์ตัวนี้เนี่ยต้องน้องจ้าดาลีกูสัตว์ตัวนี้ต้องน้องจ้าดาลีกูสัตว์ตัวนี้ต้องน้องจ้าดาลีกูสัตว์ตัวนี้เนี่ยอยู่บ้านเช่นสัตว์ตัวนี้เนี่ยอยู่บ้านอ่ะที่วันนี้จูเลียเด็กที่บ้านเช่นตีมาลายจูเนี่ยเลี้ยบีบ้านน้อเลยเขาแกกูเลี้ยงยาไปจีอาพี่เนาะโอเคดูมาอีกแกละเขาละเขาละเขามาเขามาเลยชิดตอรี่ชิดแล้วสุอาพี่อ่ะเจ้าสุดเดมาเลยมามาอ่ะไปรู้เว็บไปบอกกูสอนไอ้สิ่งนี้ไม่ยากหรอกเนาะเตี้ยเชนโอ้ไม่ยากว่ะเนาะมาตะกับไปรู้ลูกเบียร์ไล่เจ้าสุบ้าตัวจนนักเกลียบยาวมีแต่สานายเจ้าสุบ้าช่วยเลยอาพี่เองแต่หลังไล่สุดเดียวเจ้าสุดเดมาเลยชิดแต่เมียลงดีแน่จีนอ่ะไล่นี่อ่ะตะกัวมาไม่ใช่อ่ะกูเชื่อสุดที่มาเลยใช่ตัวเจ้าหน้ากากกูมาสนาลีอุปยาไปวันใช่เอ๊ะเป็นนะงาสกาบย้อนเนี่ยบ่ถึงพวกนี้อยู่กูมีน้าหายจากเลยจ้ะแล้วก็ว่าแล้วก็รู้แล้วก็ก้าวไปดังนะถึงพวกนั้นก็ยังยี่แม่ก็บอกนะยี่แม่ยี่ข้าปีนี้ลากองลงมาเยอะสิบาทีเลยหัวใหญ่เนี่ยมาอีโอหัวลาวเองปุ๋ยละประมาณลูลาวเองนี่เลยละไรนั่นแทบีอะครับใครเดียวหัวปุ๋ยมีอะไรปุ๋ยมายาสโลไรนั่นแทบีอะไรเดี๋ยวสนิทกันด้วยส่วนที่นี่มาแต่นี่ละนะครับที่นี่แต่นี่ละมาปุ๋ยยามาเนาะแต่เลย
မယ်လိုဒီကျိုးကဘယ်လောက်လဲတဲ့မယ်လိုဒီကျိုးက38သိန်း38သိန်း38သိန်းလောက်ရှိပါမယ်နော်38သိန်း38သိန်းလောက်ရှိပါမယ်နော်လှပါတယ်84ဒု84တဲ့ဒိုးမိုင်းမအီကျေးဇူးတင်ပါတယ်နော်ကျေးဇူးတင်ပါရှင့်အားရင်တရှင်းလာဆိုမယ်နော်အားရင်တရှင်းလာဆိုပါမယ်မိုင်းမအီရေအာတူဒက်စကန်ကဲဒီမှာကျုံဟင်းလာကြအာတမီအေးခွက်လေးခက်လာလာချက်ကိုကြည့်ဦးလေးလိုဟန်ချင်းမတက်အမျိုးသားလိုဟန်ချင်းအမျိုးသားဝတ်လိုက်လဲရတယ်အမျိုးသမီးဝတ်လို့လဲရပါတယ်ရှင်ဒါလေးရှိပါမယ်ဒါလေးကအင်ပါရာအင်ပါရာကိုလက်စွပ်လေးရှိရဝမ်းဆက်လိုက်ရှိရအင်ပါရာဟန်ချင်းလေးဖြစ်ပါတယ်ရှင်အရန်စိတ်ချတာရယ်ကိုကိုလေးတက်လေးကျေးဇူးတင်ပါတယ်နောက်တစ်ခါကျရင်ဒါလေးဒါလေးကကြာမြေဝန်ဟန်ကျင်းလေးပါရှင်။ဒါကတော့မတက်ကြိုက်လို့လီစာဟန်ကျင်းလေးပါရှင်။လီစာဟန်ကျင်းလေးကတော့ဝိညာဉ်ရဲ့။လီစာဟန်ကျင်းလေးပါကျစ်လဲကျစ်တယ်။ဒါလေးကကြာတော့မတက်ပြပြမှာတစ်ဖက်ကဆက်ကျိုးတစ်ဖက်ကကြာတော့ဒါစီတူလေးအကျစ်အကျစ်တရားကြာတော့ဝိတ်တုံးကြီးအကြီးပါသေးတယ်။အကြီးပါသေးတယ်။ဝိတ်ကတော့များတယ်။သူ့ကျင်တော့အသေးတယ်လို့ထင်ရတယ်။ဒါရွှေချိန်များတယ်။လေဘင်းတော့ဖြစ်သွားလက်ကိုဝတ်ပြီး။နောက်ကကြာဒါစီတူလင်းစီတူလင်းဆက်ကျိုးပြရတော့ဒီထက်မှတစ်ချက်ဒါလေးကဒေါမီကျိုးလေးပါရှင်။ဒေါမီကျိုးပါရှင်။ဒါကတော့မယ်လိုဒီကျိုးလေးပါရှင်။မယ်လိုဒီကျိုးလေးရောက်ရှိပါရှင်။ဒါလေးကတော့ပစာကြီးလေးဖြစ်ပါတယ်ရှင်။ပစာကြီးလေးဖြစ်ပါတယ်ရှင်။နော်ဒါလေးကစီတူလင်းစီတူလင်းဟန်ချင်းလေးဆော့စီတူလင်းဆွဲကျိုးပေါ့နော်။ဒါလေးကဟန်ချင်းလေးဖြစ်ပါတယ်။ဟန်ချင်းနဲ့ဆွဲကျိုးအဆက်ဖြစ်ပါတယ်ပေါ့နော်။တိတ်ကလက်ကဘူဝမဖြစ်ရှာ။ဒါလေးဆောင်းနာမတက်ကိုပါတော့။ဒီရေလိုင်းလက်စွပ်လေးဒါ2သိန်းဝန်းကျင်ပေါ့နော်လေးက2သိန်းဝန်းကျင်မှာရေလိုင်းလက်စွပ်2သိန်းဝန်းကျင်မှာရှင့်အဲ့ဒါလေးပြခိုင်းလို့ပါနော်ကြောက်မလာသေးလို့ပါဟုတ်ကဲ့ပို့တယ်ပို့ပြီးရင်ကြတော့ခါကြအခုကကြီးကရွှေဆိုရင်တိတ်လက်မခံကျင်ကြဘူးတိတ်လက်မခံကျင်တော့မတတ်တော့ရရနေပို့ပါအဲ့ဒါကြတော့နဲကွာတာပေါ့နော်အဝင်နဲကွာတယ်နဲကွာဆိုတော့ဒီရန်ကုန်မန်းလေးတောင်ကြီးဘကိုးပါညာကြီးကအမြင်ရောက်တယ်သူရှို့နေရာကြီးကြတော့ခါကြတော့အဲအဲ့လိုမျိုးတရှုနယ်တွေကြတော့သူတို့ကရွှေလာရွှေဆိုအဲ့လိုတားဝေးတာတို့နှစ်ဆင့်တို့တစ်ဆင့်တို့ဆိုရင်လက်မခံတာရှိရဲအဲ့ဒါနောက်ကမျိုးနဲ့တောင်းမြောင်ပြောင်းမြောင်ပို့နေရတာပစ္စည်းတွေကတော့အားလုံးအကုန်လုံးရောက်သွားအများကြီးညီမလေးကြံနေတာပေါ့နော်တစ်ဆယ်ပန်းလက်စွပ်ရှိလား10သိန်းတန်လောက်လား10သိန်းတန်တော့မရှိဘူးဒါပေမဲ့မသက်ကြိုမဲဟာလေးရှိရဲကြိုက်တယ်ဆိုရင်ရောင်းပေးမယ်တော့ကြိုမဟင်ဟိုဟာလည်းရှိရဲလေအခောက်လက်စွပ်အခောက်လက်စွပ်ကိုတော့သမီးလေးကိုပို့ပြီးတော့ပြင်းတယ်နော်ရပြီမယ်နော်ညီမလေးခဏဆောင်အော်ဒါလေးကជីဖက်ကျိုးជីဖက်ကျိုးမေးတယ်ညီမလေးဒါជីဖက်ကျိုးလေးပါជីဖက်ကျိုးလေးပါအင်ပါရာဟန်ကျင်းက CULID တမီးလေး CULID 12,500 ဖြစ်ပါတယ်အင်ပါရာဟန်ကျင်းလေးက12,500ခုတော့မကလောက်ဘူး73သိန်းကျော်လောက်ပြီနော်73သိန်းကျော်လောက်ပြီခိုးတော့ဈေး12,500ဆိုအရင်တော့ဈေးကိုမတက်ကပြောလိုက်တာနော်73သိန်းတော့ကျော်လောက်ပါပြီရှင့်12သိန်းနဲ့5000နဲ့ပါရှင့်ရှင့်ပန်းမွန်လက်စွပ်မှုရတီမင်္ဂလာပါပန်းမွန်လက်စွပ်က15သိန်း5000ဖြစ်ပါတယ်ထားအောင်တော့မှ15သိန်း5000ဖြစ်ပါတယ်ရှင့်15သိန်း5000မှာဒါလေးကြရင်တော့မသက်ရွှေများလားဒါလေးကတော့ရောင်းပေးမနေတော့ပါဘူးမသက်ကြိုပဲကြိုလိုက်တော့ဒါလေးကကြိုပဲကြိုလိုက်မှာရှိသေးရဲ့ဒီလက်စွပ်ဖောက်ပြန်လာတယ်။ဒီဟန်ချင်းလေးပြပေးပါမကြီးထဲဝါ။ချစ်တယ်ညီမလေးထဲဝါတောက်လျှောက်တွေကြီးအပေးအားဝင်းအကြီးတွေကြီးပဲပေါ့နော်အကြီးတွေကြီးဝယ်တာဖြစ်ပါတယ်17သိန်းနဲ့3000ကျပ်ဖြစ်ပါတယ်ရှင့်17သိန်း3000 17သိန်းမဲယူပါ17သိန်း3000ကျပ်ကို17သိန်းမဲယူပါရှင့်။ညဝန်းဟန်ချင်းလေးဘယ်လောက်လဲမတိတ်ကြီးတွက်ပေးပါမယ်နော်ရော့မိုင်းထဲဝါကိုရိုက်ပြလိုက်။မဲဟာဒီကဝမ်းဆက်လေးမေးလို့ဟိုတနေ့ကဒါမျိုးကျိုးတကုံးမှုပြီလေဘော့စီဘော့စီထဲဝါအများကြီးအချိန်တို့လေးအတွင်းမှာထဲဝါမတက်ကိုတိရအချိန်တို့လေးအတွင်းမှာကိုအများကြီးဝဝပွဲအားပေးရတဲ့ကျေးဇူးတင်ပါတယ်နော်မတက်လည်းဝတ်ထားပါတယ်မယ်လိုဒီဟန်ချင်းလေးအတိုင်းက6ခွဲခွန်လောက်ရှိပါမယ်ရှင်အတိုင်း6ခွဲခွန်လောက်ရှိပါမယ်ဒီလိုလေးပါမယ်လိုဒီဟန်ချင်းလေးပါ17သိန်းရညီမလေး17သိန်း3000 17သိန်းနဲ့ပေးလိုက်တာဖြစ်ပါတယ်ရောဒါထဲဝါကိုရိုက်ပြလိုက်နောက်ခါကျမြေဝန်းဟန်ချင်းမြေဝန်းဟန်ချင်းဖိုးချမ်းရောက်ပြီလားအသက်ရှင်ကြီးမပွင့်နဲ့ပြောင်းနောက်ခါကြဒါမြေဝန်းလေးကိုတွက်ပေးပါမယ်ရှင်အမှန်တော့သူကဒေါင်းမီဒီဇိုင်းလေးပါပဲဒေါင်းမီကကြဒါမျိုးကြတော့နှစ်ထပ်ဖြစ်သွားမှာပေါ့နော်ဒေါင်းမီကတော့နှစ်ထပ်ဖြစ်သွားမှာဒါမြေဝန်းလေးကလည်းဒီလိုနှစ်ထပ်တော့ချွေရနှစ်ထပ်ပဲသူကကြတော့မြေဝန်းဒီဇိုင်းလေးအထက်ထက်ထက်နဲ့အဲ့လိုလေးလုပ်ပေးထားဖြစ်ပါတယ်မတိတ်ကြီးဒါလေးတွက်ပေးပါမယ်နော်ကလေးရလိုက်လားသမီးလေးအတွက်နှစ်ခုရယ်နန်းပြုတ်ယူမမတ်တဲ့
အဆင်ပြေအောင်ဟိုကဖြစ်ပြီးမယ်ရှာပြီးမယ်နော်ဘလောဆယ်ကညီမလေးတယောက်ဆုံးတော့မှန်သွားလို့ပါနော်ညီမလေးတယောက်မှန်သွားလို့ပါကြောက်ဆယ်မျိုးကိုဆိုတော့ပို့လို့ရလားပို့တယ်လေမမြင့်ဆန္ဒပို့တယ်ညီမလေးမမြင့်ဆန္ဒပို့လို့ရတယ်ကြောက်ဆယ်အကုန်ပို့လို့ရတယ်ဟမ်ဒါဒီဆိုင်ဟိုမတတို့ရှာပြီအာဂါသခိတ်ကိုရှာပြီအာဂါသခိတ်ကိုနော်လေဘင်းကကျိုးက300ဝင်းကျင်မှာရှင်အဲ့လိုမျိုးအဲ့ညာတစ်ပတ်ရောက်ရောက်300ဝင်းကျင်မှာ300ဝင်းကျင်မှာရှင်ဒါလေးရကြရင်တော့တွက်ပေးပါမယ်နော်ညီမကနောက်တဲ့ကလစ်လို့ရှင်တာမြင်းဆန္ဒရရလေဆောနာညီမလေးမှတ်ထားလေမှတ်ထားလို့ရရလို့ပြောထားမှတ်တဲ့ရရလို့ပြောထားတယ်ဒါလေးက300ခွဲနဲ့ပြန်ရောင်းတဲ့အခါမှာလက်ခ1000ပဲပေးရမှာဖြစ်ပါတယ်1000ဆိုတော့ပရင်ရဲ့လက်ခပဲပေးရအောင်နော်အယောမရှုံးမဲနဲ့ပရင်ကလေးနဲ့ရောင်းပြရမသက်သက်ရှိပါတယ်တကယ်အခုချိန်မှလေအယောတိတ်တိတ်အများကြီးယူပါရဲ့အခုချိန်မှလက်ခ1000ပဲပေးရဆိုတော့ဘလောက်တန်တော့ပြန်ရောင်းရင်လက်ခ1000ဝယ်လဲဝယ်ရသေးရဲ့အရှုံးကြီးမဟုတ်တော့ဘူးလေအဲ့ရှုံးရင်တော့3000ပေးရတယ်ရှုပ်ကပုံအင်းကြီးတို့ပါတို့ဝမ်းဆက်တစုံဆိုရင်တည့်ရမလား3000ပေးရတယ်ကွယ်နော်ဝမ်းဆက်တစုံ3000ဆိုတာဒါအရက်ရှုံနော်ဒီဇိုင်းနာရှုံမဟုတ်ဘူးအဲ့အဲ့လိုမျိုးဒီမှာဆိုရင်1000ဆိုတော့တန်မနေဘူးလားနော်တွေးကြောနှစ်ဆွဲမှုဝေဒီကုန်မှာပြီတွေးကြောနှစ်ခက်တွေပဲရှိတော့တယ်အဆက်လိုက်တွေယူသွားကုန်တာဆွဲကြိုးနဲ့လက်ကောက်နဲ့လက်စွပ်နဲ့နှာထောင်းနဲ့အဆက်လိုက်ယူသွားတာပါကလေးအသေးရတဲ့စုံဝင်600ပါရှင်600ပါရှင်တွေးကြောကမန်းဆန္ဒတွေးကြောနှစ်ထောင်းပြခိုင်းတာတွေးကြောနှစ်ထောင်းကငါ့ကိုမယူပေးဘူးနဲ့တော့ဟိုအိမ်ပေါ်မှာဆိုတခါရင်ငါ့မကငါပြလိုက်ပြီးသွားတယ်ညီမလေးဆိုရရတယ်ဟိုဟာရတာတော့ရတယ်ညီမလေးတေချာရှာပြီးပြောတောင်းပေးပါမယ်နော်တေချာရှောင်ပြီးရှာပြီးပြောင်းပေးပါမယ်ရှင်ဒီတိုင်းလေးရောင်းရအောင်နည်းနည်းသက်သာရဲအဆင်ပြေရဲအဆင်ပြေပါရဲဥမာဆိုဆောင်းအင်းရထိုင်ရဆိုတော့နည်းနည်းသိအဆင်မပြေကိုဖြစ်နေရပါတော့နော်ဒီတိုင်းလေးရောင်းရအောင်နည်းဝေထားတဲ့ကျိုးက300ပါတလေ300ကိုကျော်အောင်မလားကျော်အောင်မလားမသိဘူးနော်ဒါချာတော့မတွေ့ဘူး300ဆိုတာတော့သိပါတယ်မမြင့်ဆန္ဒကျေးဇူးတင်ပါတယ်တလေဟုတ်ကဲ့ပါမမြင့်ဆန္ဒယူပါတယ်နော်မြင့်ဆန္ဒမှတ်ထားအောင်စီရင်ငွေလွှဲလိုက်ပြီပါဟုတ်ကဲ့ပါလက်ကောက်ကတော့ငွေလွှဲလိုက်ပြီကလိယူခြင်းတရားယန္နာဝင်တဲ့အချိန်မှာစာယန္နာရှိရယန္နာဝင်ပါသေးတယ်လေယန္နာစိန်ကြောင့်ဆဲတောက်တန်းကစားနိုင်ပါသေးဝင်လာတော့ယန္နာကိုနဲ့မကွာမြင်ပါသေးလို့စုမကောင်းတောင်းလိုက်ပါတယ်ရှင်ဆွဲကျိုး10သိန်းတန်ပြပေးဟုတ်ကဲ့ပါ10သိန်းမဟုတ်ဘဲနဲ့ညီမလေး10သိန်းတန်လည်းရှိတာရှိရနော်မတက်ဟိုကမိုင်းအဟန်းကြီးရောအဟန်းကြီးပြပြီလားမိုင်းထဲဝင်ပြပါမယ်ဘာလဲဘန်းကလည်းဆွပြပြီအဲ့လက်ဆွအခေါက်လက်ဆွပုံမှာဟိုပါလေတရဖူပုံလေးလေမတ်တက်ခေါင်းမှာတက်ထားတာဘယ်လောက်လဲအဲ့လေဒါလေးက3,400ကျပ်ပါ။ तू आ ကြတော့အခါကြတော့ तू आ ကြတော့ဟိုဟာဖြစ်ပါတယ်။3,400ကိုပြန်ရောင်း73ရပါတယ်။လက်ခ1000ပဲပေးရပါတယ်နော်။ခင်ပါတာမလျှော့တော့ဘူးလား။တွက်ပြီးခိုင်းကြည့်မယ်နော်။မတက်ဒါရေပါညာရေလုံးဝထည့်ထားပြီးတော့အခိုင်ကြည့်ပြီးခင်ပါတာတွက်ပြီး။ခင်ပါတာလေးတွက်ပေးပါမယ်။မြန်တားချချေငါလက်ကဟာကိုရိုက်ပြလိုက်ပြီးနေကြီး။ငါလက်ကရိုက်ပြန်ပြီးမယ်။ဆွဲကျိုး7သိန်းနဲ့ပြပေးမယ်နော်တဲ့။ဆွဲကျိုး7သိန်းနဲ့ပြပေးပါမယ်။ဆွနောက်ကို7သိန်းမို့9သိန်းနဲ့10009သိန်း1000ကျိုးပဲနော်။9သိန်း1000ဟိုမှာ9သိန်း1000မှာအတိုင်းအောင်ဟိုဟာဖြစ်ပါတယ်။ယူရထုတ်ကိုဖုံးခေါ်လာအောင်ကိုယူရထုတ်ကို။အိုက်မှန်နေရမလား။ကျိုးရှေ78ဆိုရတယ်။အကြောင်းပြန်ပေးဟုတ်။ဒါလီယာဟန်ကျင်းလေးနော်ဒါလီယာဟန်ကျင်းလေးကညီမလေးဝင့်ဝါကိုပြပေးရဖြစ်ပါတယ်ဝင့်ဝါပါအာလီယာဝင့်ဝါဖြစ်ပါတယ်ရှင်နောက်တစ်ခါလာပြန်ပြီသူကဘလောက်တန်ယူရတော့မလိုက်ရဲဟာမတဲ့ဟိုကနည်းနည်းတော့လိုက်ရမယ်နဲ့ထင်တယ်ပုံမင်းအောက်ဆက်လျှောက်ဆိုတော့ညီမလိုက်ရမှာရှေ့သွားရင်တော့လိုက်ရမှာညီမဒါဆိုရင်9သိန်းနဲ့2000လေပင်ပင်9သိန်းနဲ့20009သိန်းနဲ့2000ကျပ်ပါကလေးကျိုးလေးတွေလည်းရှိပါတယ်ဒလီနဲ့ပို့ပေးလိုက်တော့တဲ့မေဆုအောင်ဟုတ်လားမေဆုအောင်လားဟုတ်တယ်
မျက်စုအောင်ထည့်ထည့်နေမျက်စုအောင်မျက်စုအောင်ကတလီနဲ့ပဲပို့ပြီးတော့တယ်ဟုတ်ကဲ့ပါအဲ့ဆိုတလီနဲ့ပဲပို့လိုက်မယ်เนาะဒါလေးပါရှင်ဆုံးနာဘသူလေးလဲဒါလေးက10သိန်းဝန်းကျင်ဆိုတဲ့တရညီမလေးဒီလိုလောက်ပါလားကိုမင်းအကောက်ကအဲ့လိုမျိုးဟိုကမဖြစ်သေးလဲငွေစုလိုက်ပါလားမသက်ရှိမှရောင်းပြီးလိုက်ပါလားအသက်ရှိမှရောင်းပေးလိုက်ပါလားကျိုးလေးကမပြည့်စည်ဘူးဆိုရင်တော့မသက်ဟိုာနဲ့ပေးလိုက်မယ်6 65ပေးလိုက်မယ်လေ65လုတ်ပေးလိုက်မယ်မပြည့်စည်ဘူးဆိုရင်ပေါ့နော်65လုတ်ပေးလိုက်မယ်ငွေစုစုပြီးတော့မှကိုသိန်းငွေမလိုက်နိုင်ဘူးကိုသိန်း10သိန်းလိုက်ပါလားဒါပေမဲ့ပစ္စည်းလေးကတော့မရောက်သေးဘူးနော်ပစ္စည်းလေးကတော့မရောက်သေးပါဘူးရှင်အဲ့လိုလေးရောင်းလိုက်ပေါ့ဒါမသက်နဲ့ကြုံတော့နှမဲလို့ဆိုမသက်နဲ့ဖုန်းပြောရဖို့မသက်နဲ့ messenger မှာပြောရဖို့ဆိုတော့အာခက်တယ်ကလေးနေဆိုတော့အဆင်မပြေမှာဆိုလို့ဒါမှမဟုတ်ဘူးမသက်ရေးငွေလေးထပ်ပြည့်ပြီးတော့လုပ်မယ်ဆိုတော့ရရညီမရှေ့ဒီတဲ့အခုမသက်ကပရင်ဝမာတယ်တလေပရင်ဝမာတော့ကကြတော့ပစ္စည်းတွေကရောက်တယ်အခုပစ္စည်းတွေဝင်ပြီပေါ့နော်အားကြစ်တာ17သိန်းနေများတယ်ဒါဆိုမမသက်ပြမယ်ကိုမင်းကိုပေါ့နော်ကိုမင်းကိုမမသက်ပြမယ်ဒါလေးကညီမလေးကိုမင်းဆိုပေမဲ့မိန်းကလေးဝယ်တာပေါ့နော်ဒါလေးကကြတော့ဒါလေးဆို17သိန်း12သိန်းအဲ့လိုဝင်းရင်ရှိရညီမရဂျီဖက်တွေဆိုလဲ13သိန်းဝင်းရင်ရှိရဒီတန်ကျိုးအဲ့ဒါတန်ကျိုးမဟုတ်ဘူးဒါလေးကကြတော့ဟိုအမမြေဝင်းလို့လည်းခေါ်တယ်ခေါ်တယ်ချစ်တပယ်ဘူးလို့လည်းခေါ်တယ်ဒါလေးလည်း73သိန်းဝင်းကျင်30ကျော်မှတည်ဖြစ်နေနောက်ထပ်ကျိုးတွေကရောက်တယ်ကျိုးတွေကရောက်တော့ခါကျတော့ဒါလေးက62တည်ဖြစ်နေအဲညီမလိုချင်တဲ့အတိုင်းဆက်ပွန်18ဆင်5သိန်း2000ရှိတယ်ပြီးရင်7သိန်းဝင်းအောင်ကုန်သွားပြီ7သိန်းဝင်းလည်းကုန်သွားပြီနော်7သိန်းဝင်းလည်းကုန်သွားပြီ5သိန်းကျော်ရွေးပဲရှိရဆိုရောင်းရင်လည်းရောင်းပြီးမှငွေဖြည့်ပြီးမှမတက်ရှင်မှပြန်လို့ရှင်လည်းလို့နော်အဲ့လိုလေးလုပ်ပါခန်းကြီးလေးပြပေးပါလားပြထားပါရဲ့ရှင်ဟုတ်အမားအဲ့လိုလေးအစင်ပြောင်လုပ်ပေးလိုက်မယ်ငါညီမလေးเนาะငွေလေးနည်းနည်းပြန်ဆုတ်လာအောင်နောက်တစ်ခါတမီးဝင်လဲမှာညီမတက်ရှော့ပေးမယ်เนาะအစင်ပြောင်လုပ်ပေးရပါဘောเนาะမိုင်းစန္နာသွေးကြောပြခိုင်းတာဆိုရင်နှုတ်သွားကောက်လေးငါးထားယူရမှာမိုင်းမြင့်စန္နာနောက်တော့တစ်ချက်ဘယ်သူတော့ပြီးသွားပြီလေမိုင်းမြင့်စန္နာဆုတ်တော့ပြီးသွားပြီเนาะခန်းကြီးလေးပြပေးပါဆိုခန်းကြီးလေးပြပေးမယ်မြေဝင်းကျိုးကဘာလို့မတော်မသိမတော်ပြရမြေဝင်းကျိုးပိုင်ရှင်လေးရှိတယ်မတက်ကိုပြန်မှန်ပေးပါเนาะဟန်ကြီးကမတက်ဝတ်တာဒီမှာညီမလေးဟန်ကြီးလေးပြဆိုလို့မက်ဆင်မှာဒါလေးကဟန်ကြီး73သိန်း300 73သိန်းနဲ့ပေးထားတာမယ်လိုဒီဟန်ကြီးနော်မယ်လိုဒီဟန်ကြီးမှာရှင့်နောက်တစ်ခါဒါလေးကဒေါမီကျိုးကရှင့်ဒါလေးကတော့ပစားကြီးလေးဖြစ်ပါတယ်ရှင့်ဒါလေးကကြတော့လီဇာဝတ်တဲ့ဟန်ကြီးလေးဖြစ်ပါတယ်ရှင့်လီဇာဟန်ကြီးလို့ခေါ်ပါတယ်လီဇာဟန်ကြီးလေးပါရှင့်ဒီလိုလေးပါဒါလေးကဝါးနဲ့လူလည်းဝတ်လို့ရတယ်အချက်နဲ့ပေါ့နော်ငွေအမောက်တော့သူကတော်တော်များတယ်နော်ဒါလေးကစီတူလေးဟန်ကြီးလေးတွေဖြစ်ပါတယ်เนาะစီတူလေးဟန်ကြီးလေးတွေဖြစ်ပါတယ်ဒါကမြက်ဝန်းမှာအင်ပါရာမလာသေးဘူးတော့ငတ်ရှိအင်ပါရာတော့တက်ခိုင်းတာကိုသိန်း2000ကဘယ်နှပဲလဲဟုတ်ကဲ့ပါကိုသိန်း2000အလေးတင်ပြောအခုပြတာအလုံး15ပဲကြီးကြည့်ပါတယ်အခုရောင်းနေ15ပဲကြီးပါဒီကဒါတော့အခောက်ပါဆက်လျှောက်ပဲကြီးပါเนาะအုံမဲ2ရွေးတစ်စိတ်အုံမဲ2ရွေးတစ်စိတ်ဖြစ်ပါတယ်ရှင်ကိုသိန်း2000ပိုင်ရှင်လေးကသူပြောနေတာလေကျေးဇူးတင်ပါတယ်အခုလို့လုတ်ပေးအားတဲ့အဲ့မယ်နော်နောက်လာမှထပ်လုံးမှာဟုတ်ကဲ့ပါဆယ်လို့ဟုတ်ကဲ့ပါရှင်နော်ဟုတ်ကဲ့ပါရှင်အသေးလေးကြီးအစင်ပြောင်လုတ်ပေးလိုက်တာပေါ့နော်တလေးနောက်တစ်ခေါက်ကြာလဲမသက်လျှော့ပေးမယ်နော်ဒါလေးကနတ်ဟိုဟာလေးနတ်ဆောင်းနှင်းဖြူပြပေးရနဲမဟုတ်နော်အနည်းငယ်နဲမဟုတ်တဲလေးဒါလေးပါ6သိန်း2000ကျပ်ပါရှင်3ပဲ2ရွေးတစ်စိတ်ပါရှင်3ပဲ2ရွေးတစ်စိတ်အယော့တက်ပြီးပါ3ပဲ2ရွေးတစ်စိတ်ပါဟန်းကြီးမလာသေးဘူးနော်3ပဲ2ရွေးတစ်စိတ်ဖြစ်ပါတယ်ရှင်မမြင်လိုက်လားမသိပြန်။ဩပြန်ဖြေထားပြီးရယ်စနစ်တနုတွေဒုံပိတ်ရက်ဆိုတာဒလီတွေနဲ့အပ်တယ်ဒလီတွေနဲ့အပ်တော့ခါကြတော့ပို့မရောက်ဒီနေ့ရိုင်းရယ်နဲ့စနစ်တနုတွေပိတ်ရက်ဆိုတော့မတက်တော့ပစ္စည်းယူထားပြီးတော့ဒီနေ့ဟိုဟာနဲ့အပ်ပေးလိုက်မယ်။တနင်္လာနေ့မှာစနစ်တနုတွေဆိုတော့ပိတ်ရက်ဆိုတော့ရိုင်းရယ်နဲ့ပို့ပေးလိုက်မယ်နော်။လာဝင်းရင်ဗမာလိုလာဝင်းရင်ငောက်ရှာပြီးလိမ့်စာလိမ့်စာငောက်ပြော။မူဆယ်ပို့ပါတယ်။အိကားလမ်းလေးဒါက။ဩအဲ့ကြောင့်မလို့မရောက်တာ။ရိုင်းရယ်ကတော့ချောင်းလာသွားတဲ့လမ်း။ရိုင်းရယ်နဲ့ကြောက်အပ်ဟုတ်တယ်ပါဟိုကဘာလို့ချောင်းသာသွားတဲ့လမ်းဘက်ပေါ့အာဓာကဆိုတော့တွေ့မိလိုက်တယ်မသက်ပသိမ်ဘက်ကိုသွားတဲ့လမ်းချောင်းသာသွားတော့တွေ့မိလိုက်တယ်အဲ့တော့ရန်ကုန်ဆိုရင်တော့တန်းရောက်တယ်အခုညီမဒလီရကြတော့ညီမအဲ့ရက်ဒေတာကိုလက်မခံဖြစ်တော့ဒီနေ့ Ryan နဲ့ပြောင်းပြီးထပ်ပို့ပေးမယ်မသက်ဆွမ်းနာရရဖြည့်ပေးတာညီမမတ်မမြင်ဘူးဆိုဘာဘူးလိုင်းမကောင်းဆိုလို့ပြန်ပြောပြရပြန်ပြောပြရဆိုတော့ဒလီရအပ်ပေးရဒလီအပ်တာဘယ်မှာမှလက်မခံဘူးပြင်တာအဲ့ညီမတို့ဘယ်လိုပြောမလို့ဆိုပသိန်ဆိုလဲပသိန်ရတယ်သူတို့ကနော်ရန်ကုန်ဆိုလဲရန်ကုန်ရတယ်ဈာထဲမှာမရတာဈာကဲလက်ခုပ်ပါဈာထဲမှာပေါ့နော်ဈာထဲကဟိုဟာလေးတွေဟိုဘာလဲနည်းမျိုးလေးတွေမရတာပေါ့နော်နည်းမျိုးလေးတွေမရဆိုတော့ဒီနေ့အခါစနေတူနေ့ပိတ်ရဆိုတော့အခါကျတော့နေ့တနင်္လာလေးကိုထပ်ပြီးတော့အခါကျတော့ဟိုကနေအပ်ပေးဦးမယ်လို့နော် MGN လည်းမရအောင်နော်
Ryan nó thấp bị áp bị mệt là nó đi mà đi. Cái chế suất đi mà đấy chứ. Lấy bây giờ chú à, tối nhà quên nhà má. Mình là bà y ý, mò bị bố bé, mò bị đại gì già đấy nó. Mò bị đại gì già bà đấy. Già bà đấy chứ, mua xe lấy bố bà đấy chứ. Khảo bán mua lấy số lít già bị bà. Bán gì đá lý là khảo. Đá lý là khảo, đá lý là khảo bà. Hô, khảo bà lâu không nào. Khảo lắm lâu, hay nhé lắm lâu. Lý cho khăn bà mà rồi. Nhớ xe hồng dù khai lý, nhớ xe hạ bà lâu nào. Mò bị bố bé bà đấy chứ. Khảo bán mua lấy số cả. Đà lý là sắc ngá tây ngá tàu đá tinh tông thể cho bà xin. Đà lý là sắc khôn là tây mà xin. Ấc khâu bà xin. Ấc khâu bà xin. Nói thật Ấc khâu lý. Ủa tòa bì ở dù khai nì rồi nó. Mẹ yên ngó mà dì để mà mì mì xa hốc kè bà xin. Chị yên xung. Chị bà xin nhu à lý. Ủa bì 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 nàm nghe. Bì bì mà bì nàm hoàng lại đó nó. Đà xin mà tông dành nhau. Mẹo bì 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 nó hoa mà phiền nám lệ không sẽ tạm mình lại đó nó tại vì nám lệ số không sẽ mình lại quá mà khi mà lại cái lùi công ty để chăm sóc cho bên này nhưng mà lấy mà cao số đó mà ta lấy nhưng mà tiền gì lại cho chốt tiền gì lại nó anh ạ trên này lô để ok à sau này lấy trên này mà về mà ta cần nó không có chỉ tiền cho bị thải nó tại vì liệu tiền cho bị thải rồi mà ít lấy nhưng mà tạm tiền nó không đi lại đó nó lấy mà cao số đó mà ít thấp vào này là hoa phiền mà một tay gì tao mới trả nhà mà một con bao giờ? Ừ, đây là bao giờ bị lộ lại? Sáng khai ngô cô bị là sáng khai nhà gì là? Sáng khai bố lộ nhà gì là? Sáng khai nhà bị sáng khai ta đi ăn cao cài nhà bà bị xí, ta đi ăn cao cài nhà bà ấy máu sụt đau một bây giờ thì máy gặp tổng quân hoàn là thề hòa, máy thề hòa hôm nay là melody soi cho chị chị api lại để nó tên tông về cho api lại để anh cũng hay chơi như api để nó em bà mà tôi cho khai nhà bố không là yên nào hôm nay chơi mà xài gì yên nào chơi yên nào hôm mà gì yên nào sinh cháu sẽ đào đánh sáng này mà gì mà thề hòa hôm nào tôi yên nào cũng nếu mà gặp nhiều bà thì lúc xung ngọc đang này bà để xin chơi chút để mà đi máy lên đây rồi lên đây máy mà ta lấy hồi nào của nó máy mà ta cái đó nó cái này này alo lúc qua đầu hoài lấy cái đó này này tí để bọn nó cháu với chú tan xin cháu với chú vào đó rồi cháu với chú vào nếu chú chú xí đấy chỉ phải chú xí đấy tí để ở khám mà tan chú công xí mà bọn nó cháu với cả rồi cháu với cả rồi đà lý bà tí để chỉ chuyện mà chỉ chuyện này xong lại nhà bà nữa nó chỉ chuyện này xong lại nhà bà đấy đà lý à sao tông tây nguyên nhà mà xin sao tông tây nguyên nhà mà đà lý à nếu chú chú vào xin đà lý à cho đó sao ngã tây sao sao tây nguyên nhà mà xin sao sao tây nguyên nhà mà đá lì à rồi sân là tây nguyên nhà mà xin đi đâu chỗ sân là tây mà xin cháu với chú cô ta để già bị bảo rồi đá lì à sân là tây nguyên nhà mà xin đá lì à sân là tây nguyên nhà mà nó sân là tây nguyên nhà mà xin sao đi à rồi sân là tây này sáu tàu nguyên nhà mà xin sân là tây sáu tàu biển sang đi biển rồi bị mà bảo nó sân là tây sáu tàu mà xin tôi bảo cho đó rồi tan chỗ xí mẹ chỉ phải chỗ xí mẹ nó phải đi đâu chỗ xí bà mẹ nó đi đâu chỗ xí mẹ tan chỗ mà mua hàng đi chỗ xí bà mẹ xin gì lan li à cho đó tông tinh cô tông nguyên nhà má đi xa đó mà tôi ở đường cho anh ấy cho mẹ đưa đó lý trình nhà luôn đó em bà là vì đi qua lại đi làm đi qua lại đi làm bài xin khả năng sau bị bảo xin bây giờ còn ô tớ chỉ mang lấy bằng chào biểu ở đâu hả chỉ mang ở đâu rồi con lông nào tớ già kia nó sao bên này lông gì chào lắm nó sẽ lì lắm nhé chú là giáo này với tông tông rồi vậy à thôi chú à còn nói là còn còn nó đi theo qua phía trả lì bì lại đi giá cái lì à sau này mà siêu bây giờ cũng mà chỉ này mà tiền của nó tao này của nó giá cái à ngã ấy đi thì hai nhà mi vào, nó đau này quá, để giá cái gì
ပါကြားခဲ့တယ်တမနဲ့ခင်းလို့မေးနေရှေ့မမသိဘူးမှာဘူးရဲ့ဆိုတော့ယောက်ျားလေးဝင်တဲ့ခွန်ကြီးရဲ့တစ်ဖက်နဲ့ဘယ်သူရောဟမ်ယောက်ျားလေးဝင်တဲ့ခွန်ကြီးဝင်ဝင်အားကြီးဝင်ဝင်ရဲ့နှကွင်းပေးအောင်တိုင်းညသူတို့ရှေ့တောင်းရတာတိတ်လှမ်းလှမ်းတောင်းရတိတ်အဆင်မပြေဘူးဟေးဟေးလှမ်းလှမ်းတောင်းရအဆင်မပြေဘူးဇေယောင်ကတခုပြီးမှတခုရောင်းနေရတယ်မတက်လက်မရေးလိုက်ယူချင်လို့ပါတဲ့ပြည့်ကျင်ကြီးပြောပေးပါဘာညီမလေးခင်ဖို့ဝင်မြင့်အာမတက်ကဘသူတောင်းတောင်းမရောင်းဖြစ်နေအတုံးများများလေးမပါလို့ရွှေချိန်များများလေးနဲ့ထူထူလေးဝှစ်ရှင်တာဆိုတော့လက်မလေးလည်းလက်စုပ်ဝတ်ပြတဲ့အခါမှာသူကလက်မလေးတခွင်းနဲ့ပလိန်လေးဖြစ်နေမှာဆိုလို့ဒီလက်စုပ်လေးကိုဘယ်သူမှမရောင်းတကယ်လို့ဟိုကဖြစ်ရှင်နေဆိုရင်တော့တွက်ပေးမယ်အရင်ကတော့39လောက်ကြာတယ်အရင်ကတော့39,000လောက်ကြာပါတယ်ပြောယုံ啊เนาะတော်ခိုင်းတာဘာလိုက်လုံတာမသိဘူးဒါလေးပါယုံ啊ရေဒါလေးပါရှင်ယုံ啊ရေဒါလေးပါရှင်2000လေးပါရှင်2000လေးပါဒါလေးက2000လေးပါနှစ်ကွင်းလေးပါရှင်တစ်ဖက်ထဲယူမှာเนาะတစ်ဖက်ထဲယူမှာအဲ့ဆိုပုံရိုက်ပြလာယေနာဝင်တဲ့အချိန်မှာဆိုယေနာရှိရယေနာဝင်ပါစီယေနာစိတ်ကြောက်စိတ်တောက်တန်းသွားတောင်းလေးဝင်လာတော့ယေနာကိုနဲ့မကမြဲပါစီအခုကောင်းလိုက်ပါရရှင်ကဲဒါလေးပါဒါလေးယုံပါပေါ့နော်ဒါလေးရယုံပါအခုမပါလေးနော်အခုမပါလေးဒါလေးပြေးလိုက်ပါပြီရှင်ဒါလေးပြေးလိုက်ပါရှင်နဆွဲလေးလည်းရှိရယ်နော်နဆွဲကြီးကတော့အများကြီးဟိုထဲမှာအရှိရောတူရောအများရှိပါတယ်ဒါလက်လန်းမိတလောက်လေးပြပေးရပါပေါ့နော်ဒါနဆွဲလေးလိုချင်လည်းရပါရှင်မမတနဲ့ဆက်နဲ့တစ်တော့ဆော့တာတရှင်ကိုအင်္ဂါသားအရင်သဘောကြနေရဟုတ်လားကျေးဇူးပါအဲ့တရှင်မဲ့ဘယ်တရှင်တို့ဆော့ရမလဲဆိုတော့မာကြီးပါတရှင်နဲ့ဆော့လို့ဆိုသူပြောတာလေးပဲတွေ့ရင်ကျေနဲ့တဲ့ဆိုမင်းပြောတော့ရယူခြင်းကအရှင်းမဟုတ်ဘူးဆိုဒါဆိုမင်းဝနဲ့မြေနဲ့သူရဲ့ပြုံးကိုမြည်အလိုသူဆိုရာမင်းတွေ့ကောင်းခင်ကြီးတစ်ခုဆိုဘာကြောင့်မို့ကောင်းခင်ကြီးကိုပေါင်ခဲ့တယ်လို့မင်းလုံးပြမာလေးမင်းနဲ့ဝီဆုံးသွားတယ်သူကိုအဲအာတော့ရှောက်ဆော့ရပေါ့နော်မသက်နဲ့ဆွဲကြိုက်နေပြီရဲ့အဲဆိုတဲ့ငွေဝင်းမျိုးမျိုးတွေဝေးဝေးရှင်လဲဆိုတဲ့တယ်လီဖုန်းကြီးကလည်းအကြီးကြီးလာယူသွားပြီညီမလေးစောတဲ့ငွေဝင်းရေညီမလေးပဲခေါ်မယ်အဲကိုတို့တက်တဲ့အသက်တာကြီးရဆိုတော့ကိုတက်နုဘဥအပ်နေလို့အရန်လာနေလို့ညီမလေးရေဒါလေးက30ဝင်းကျင်မှာညီမလေးရေဒါလေးနဲ့ဝန်ဆက်ပေါ့နော်တလေးရေနော်ဆဲသီးလေးပြပေးဦးမသက်ဆွဲတူတအောင်ပြပေးမယ်အဲကြောင့်မလို့ညီမအဆိုင်ခင်းခင်းမီမရောက်တာအိယာထဲမှာပဲရောင်းလိုက်တာအိယာထဲဆိုတော့ကိုပြချင်တာကြီးကိုပြလို့ရတယ်လေကိုပြချင်တာကြီးကိုဟေးရောဒါလေးကဘသူယူဒါလေးကဘဝယူဒါလေးကဘသူယူဆိုတော့ပြလိုက်တယ်လေမြန်တယ်လေနော်ပြီးရောအခုတော့ပြီးရောကောင်းမယ်ပြောင်းလုံးနဲ့အဲ့လိုလုံနေရမှာအဲ့တော့မညိုအဲအင်ပါလာအထွက်မလာဘူးလေအင်ပါလာလက်စုပ်ကညီမလေးစီယူအာညီမလေးစီယူ LID ကိုပြပေးရမှာနောက်ကဆွဲဒီပန်းလေးယူခဲ့ဆွဲဒီပန်းလေးကဇွဲတူတာအောင်ပြပေးရနားထောင်ကောင်းနဲ့အတန်လည်းကောင်းအတန်ကြီးတယ်ရင်တော့အတန်အရှင်အရန်ဆိုရယ်လေចောင်းကပွဲမှာဆိုလဲဆိုရယ်အဲနယ်ရီကပွဲမှာဆိုလဲဆိုရယ်မြို့ကဒီမှာဝါဒနာအရန်ကြီးကမြို့ကចောင်းကပွဲမှာဆိုလဲဆိုရယ်ပြီးရင်အမျိုးသားဂီတလိုက်လိုက်တီးရဆိုတော့ဂီတာလိုက်တီးရဆိုတော့အဲ့မှာပွဲဘာလို့အဲ့လိုမျိုးပွဲတွေရှင်လိုက်ဆိုရယ်ပေါ့နော်အတန်အတတာတာယာနာပြောပွဲလေးခုတော့လိုက်စင်းလွန်တော့အတန်ကြီးကနေဆိုတော့အတန်အိုးပွဲတယ်လို့ဖြစ်ပြီးတော့အတန်အချောက်တိုင်ဖြစ်ရင်မေတုတိုင်ချောက်မတိုင်ဖြစ်နေတာပေါ့နော်နကွင်းအသေးလေးကဘယ်လောက်လဲတဲ့ဟုတ်ကဲ့ပါနကွင်းအသေးလေးကတဲလေး2,800လောက်ကြမယ်နဲ့ထင်တယ်မှန်းကြည့်ပေါ့နော်မှန်းကြည့်ပြောပြရအတိကျဆိုရင်တော့မဆက်တွက်ပြီးပါမယ်ရှင်ပြင်းဟိုနကွင်းလေး2,800 အဲ့လောက်ပေါ့နော် 2,800 တစ်ဖက်ကိုဆိုရင် 3,400 3,300အဝင်းညင်ပေါ့နော်အဲ့လိုလေးကြပါမယ်ယွန်းလေးရေနော်အဲ့မျိုးလေးကြပါမယ်ဒါလေးကတော့ယောက်ျားလေးနကွင်းမှာယောက်ျားလေးနကွင်းလေးအပေါ်ဘက်ကိုဒီလိုအပေါက်ကလေးမှာဝတ်တယ်ပေါ့နော်အဲ့လိုနကွင်းလေးဖြစ်ပါတယ်ရှင်ဒါကတော့ကလေးတသေးလေးတွေလာသားတို့နော်နှစ်နှစ်သုံးနှစ်သမီးချင်းဝတ်လို့ရတယ်နှစ်ကွင်းလေးဖြစ်ပါတယ်เนาะအခါလို့လဲဆက်တူလဲကြပါအောင်ဟုတ်ကဲ့ပါ ඔයි ဒါလီယာလေးမနေ့က12,500ကြာတယ်12,500ကြာပြန်တွက်ကြည့်ကြည့်ဒီနေ့ရွှေဈေး44,800နဲ့တူတယ်အလောက်ရှိမယ်เนาะအခောက်ကတော့တိုင်းမတင်ဘူးတမီးအခောက်ကဒီလိုမျိုးဒါမျိုးပန်းမွင့်ဒီတက်အကြီးတွေပဲရှိတယ်ပန်းမွင့်အကြီးရှိတယ်ပြီးရင်ဒါအင်ပါလာလက်စုပ်ဒီဇိုင်းပေါ့ဒါဒါပေမဲ့ဘရန်စင်ရှိတယ်ဒါလေးကတူတူရှာရှာလေးဝယ်ကြအောင်ရောက်မပြနာဝယ်ကြပေါ့ဟုတ်ကဲ့ပါတယ်လေးကိုမင်းကျေးဇူးတင်ပါတယ်ညီမလေးဒါလေးက CULINDY ရေဦးလေးကရှော့ပေးလိုက်မယ်တဲ့12သိန်းအတိပဲယူသွားပါတဲ့5,000လုံးရှော့ပေးလိုက်ပါရဲ့12သိန်းအတိပါရှင်
sân nơi tay ati ba bong lia bia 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 bao nó siêu ai lại điều nhưng mà lấy bê ông gari ba ba sân nơi tay ati ba sha để đi đâu quê xí ra em ba lấy sân nơi tay này yao lâu quá đi đi ở khách sạn đó đi mà đi ở lâu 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 quá đấy chích chích lì nó tính luôn đi thế là bộ yêu mẹ rồi nó ta đi hàng chân rồi ta sắp không là tay nào xí mẹ nó sắp không là tay sắp xếp tay nguyên nhân nào cũng rồi nó sắp xếp tay nguyên nhân nào phiền đi sắp xếp tay này thì sân nơi tay ông đi vào cô cô chú lý rồi để mà miệng miệng đi đi nghe đã làm miễn phí được hai lý ra lấy lại đó đi sân là tới nhà cho lâu hoa hàng nhiều chi nhiều à bia ít rồi nó anh lùi lên nào vào đấy à lìa xì vào lại đi ôpong nhà bia lại bá nó quay rồi rồi à bộ bị đoái lý cái gì quay rồi rồi biểu bị là cái gì à rồi bộ bị đoái tâm lý cái gì à rồi à à má xì à cho nó à thuốc bia bị à thuốc bia bị rồi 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 à rồi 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 à cho nó ba lý ông sao khâu qua lý nó à khâu ba lý rồi đi bà đấy, rồi đi bà đấy, à mà công ty mà tôi rồi cái gì à rồi công ty lại đi, ok, à lia tông đây nè cô tao, mà tao làm à cái lớp số bảy luôn cho nó, tông đây sẽ tao này rồi đó, mà tao làm à lớp số bảy cho nó, rồi tông đây sẽ tao biết à khác rồi bà, qua công ty luôn, à lúc sáng nè, cái gì à từ đây nè, à tao mi lấy ở chợ đó phải chợ đó nó, ồ tao mi lấy à cao cổ bia chợ đó, nguyên đang đi biểu đi. Vấn đề vấn anh chỉ bị suy tính nhá là hào bị lại đó, tôi à không nè tôi đuổi lại là tôi ta đã phụ công đi vấn anh chỉ để ta đã phụ công đi, à trong ở đây này có là đi, tôi rồi không là tay này sẽ tao là cô tao là về trả là à bùm má hoàng chết đi, đã rồi, à rồi hoa chị đi phải vào tôi sẽ chị về, nghe nó, mai thì mà con nào, à lia tông tay nè, là quên anh tay li bia bì mà nó nạp quyền tiền bia bì vào mẹ nạp quyền bao lên dùng đi bia bì vào mẹ mà tên là cả lớp số ca giờ đó lớp số ca giờ tông đánh sét tông này bị lại bài rồi xin ba môn lớp số là đánh sét lì là đánh sét lì số thì chỉ nhà mẹ tông để cho đại lý dùng mẹ số mà tên trượt bì mẹ nó tông để xin là đánh bia bì vào tua giờ đó phải giờ đó quyền này gì vậy nó quyền này à giờ quyền này gì vậy số làm mà thì mà chỉ là nhiêu là vô lô nhà đấy nó vô đà rồi không vô lô nhà tua tua nhà này lô vô lô nhà này thì mà bia bì mà vui xin là cũng vui quá nhà ở trái nào tay mà lùi, giống như là ở trái anh nó xé lâu chi vậy, trái mà ở trong thiên địa, ở đó tụi đi cho mình chả, cho mình chả, ta xuống là trái sẽ còn sạch chứ, là trái sẽ còn sạch chứ vậy, nào được cả trái, là trái sang ngã sạch chảo, cuối chân này là cũng quên lỗ công nhà đấy, là trái sang ngã sạch chảo, ở trong thiên địa thì ở đó tụi ba quay khlí này, tụi quay khlí này, suy ra là thu ra phải đi rồi, cho mình chả, có bỏ đi sổ rồi, sổ cho chả của nó, nó tất cả là làm mà chạy luôn, mà nó, ai dám chuyện đi lùi công lý ra bùa, mà lời mà tại miếng đang quay lùi quay thay chứ, quay lùi quay thay rồi lấy luôn quay dài của nó, cả nhà. เนี่ยตีอะไรหรือเนี่ยจะกลายเป็นช่วยเว็บเว็บเนาะเลยมันเนี่ยใช่ยิ่งไปเดี๋ยวอ๋อแกเอาเข้าเลสก็เป๊ะแต่ชาบีอะหรือจะยังไงหรอเนี่ยวันวันใครเซฟเป็นเอาชีเลยจริงอะเอาเข้าเนาะเอาเข้าก็เอาเข้าซื้อจะได้เนี่ยในเมื่อช่วยตัวเอาเข้าเลสก็เสียเอาไปเนาะบ่รู้จี้อยู่ตะเบียตะเบ็ดตะตาตะมงตะซีมามาโยธาอูเนาะเอาเข้าช่วยเนาะเอาเข้าช่วยเพื่อไปเลยเอาเข้าช่วยไปเช่นเสียเอาไปไปเช่น
ကဲအီယနာတက်လေအီယနာဝင်တဲ့အချိန်မှာစာရေးစီဝလာပြီယနာရှိရယနာဝင်ပါသေးယနာစိန်ကြောက်စေတောက်တိုင်းကစားနိုင်ပါသေးဝင်လာတော့ယနာကိုလည်းမကောင်းမြဲပါသေးလို့စုံကောင်တောင်းလိုက်ပါတယ်တက်လေရေနော်ရပါပြီရှင်အမလက်မဝတ်ထားတဲ့လက်တိုင်း14မရှိဘူးလားဒါလက်တိုင်း14လက်တိုင်း14ကဒါပဲရှိမယ်ရော့ဒါလက်တိုင်း14တွက်ပေးမယ်နော်လက်တိုင်း14အပွင့်ကြီးကိုတွက်ပေးပါမယ်ရှင်ဒါမင်းသမီးမူပြပြမအောင်လို့တဲ့ဒီပေါ့နော် celebrity ရဲ့တထေးမာတွေရန်ကုန်ဘောစီတွေများတော့ပြင်အဝယ်များပါတယ်ရှင်ဒါတွေကတော့အခောက်စုကျင်တဲ့လူတွေအတွက်ပေါ့နော်အခောက်စုကျင်တဲ့လူအတွက်ဒါကတော့မရအောင်ဒါမရအောင်ဟိုကပြီးနော်နော်ဒီဆက်တဲ့အခောက်ဝတ်တောင်းလာလက်တိုင်း14ဆိုယူခဲ့ဒါဆိုရင်တော့ဒါအခောက်ဖြစ်တည်တဲ့လက်တိုင်း73 14လောက်တော့ရစနစ်73 14ထိရလက်တိုင်းစနစ်73 14ထိရပါမယ်။မဝစ်ရှင်တော့ရတယ်ပေါ့နော်။ထိုးပြီးတော့ထည့်ပြီးတော့ဝစ်ရှင်တော့ရမယ်။ပြန်ရွှတ်တဲ့အခါကျရင်ပြင်းလို့အခောက်ကဝစ်ရှင်တော့ရတယ်။လက်တိုင်း73 14 9,900 အခောက်ရွှေ90နဲ့ကို9,900အရန်တန်တယ်။9,900အရန်တန်တယ်။လက်စွပ်လေးနော်။လက်စွပ်လေးဒါလေးဆိုတော့3,000အရန်တန်တယ်နော်။မင်္ဂလာပါရောင်းတိုင်းကုန်ပါစေ။ဟုတ်ကဲ့ပါ။အမဝတ်ထားတဲ့လက်တိုင်း14ဒါလေးရပါမယ်နော်ဒါလေးတွက်ကြည့်ပေးပါမယ်ဒီခွန်းနဲ့ဒီခွန်းနဲ့တော့မတူပါဘူးအဲ့ဒါတွက်ကြည့်ပေးလားကဲရောင်းတိုင်းကုန်ပါစေတဲ့ကျေးဇူးတင်ပါတယ်ဟုတ်တယ်မသက်ရေဗီဒီယိုကလစ်ကကုန်သွားပါပြီဆွမ်းနာယူသွားပါပြီနော်ကဲအဲ့ဆိုရင်ရော်တိုင်းသိရောကြောင်နှောင်းလေးပြပေးပါမယ်ကြောင်နှောင်းလေးပြပေးပါမယ်ရှင်ဟိုကဘန်းလေးတစ်တခုပဲကြောင်နှောင်း9သိန်းကျော်ကျော်လေးရှောက်သိန်းโอ้ตอง9ตัง2000ไอ้หลุวินญิ่มเนาะไอ้หลุวินญิ่มดาก็ขยัน2000นี่บาขยัน2000นี่บาเปลี่ยนเฉยคันมิญโญไปยောက်นี่ยอดาลีอ่ะจောက်ซิ้งนี่บาชิจောက်ซิ้งนี่บาชิดาลีอ่ะจောက်ซิ้ง2000นี่บารอบต่อจาหยังดาก็แชร์ฟิวนี่ก็แชร์ซื้อได้อันแชร์ละบาเนาะดาลีอ่ะสมมุตินี่อันแล่ๆกูถ่านี่เนาะ2000นี่ဖြစ်ပါတယ်รอบต่อจาหยังเนาะจောက်อผู่นี่เนี่ยจောက်นี่นี่เนี่ยสัตว์ท่าดาบ่เนาะยังหล่าတော့ดาลีบาชิအားလေးက35တိတ်အတိပါရှင်အင်ပါရာလက်စွပ်ပြပြီးတော့အင်ပါရာယူလာအောင်ညီမလေးညာဘက်ကလက်စွပ်ပြောတာဆိုတော့ဆွမ်းနာလက်တိုင်း14မီးနေညီမလေးဒါလေးက35တိတ်ပါရှင်ဒါလေးက35တိတ်လက်စွပ်ပါ35တိတ်ပါရှင်မတော်ခံဘူးတိတ်တော့မှာ35တိတ်ပါရှင်35တိတ်ပါ35တိတ်ပါရှင်အင်ပါရာဒါလေးကအင်ပါရာလက်စွပ်ဖြစ်ပါတယ်ရှင်အင်ပါရာလေးကဒီလိုလေးရှိပါတယ်အင်ပါရာလေးကဒီလိုလေးပါရှင်အင်ပါရာဟန်ကျင်းအင်ပါရာလက်စွပ်ဝမ်းဆက်ဖြစ်တော့အဲ့ဒါအင်ပါရာပါနောက်ခါကျဒီလိုလေးလည်းအင်ပါရာရှိပါမယ်ရှင်အပေါ်ကဒီလိုလေးနဲ့ပါနော်အင်ပါရာဖြစ်ပါတယ်အင်ပါရာပါရှင်နောက်ခါကျရင်ဒါဒေါင်းမီဟန်ကျင်းတော့ခိုင်းတဲ့ညီမလေးပြောက်သွားပြီလားမသိဘူးဒေါင်းမီတော့ဖြစ်ပါမြက်ဝင်းအာမြဝန်းဟန်ကျိတ်ဒါအမြဝန်းလက်စွပ်ပါဒါအမြဝန်းလက်စွပ်မြဝန်းဟန်ကျိတ်မှာရှေ့ရှောက်ကျင်မြဝန်းဟန်ကျိတ်မြဝန်းလက်စွပ်ပါတနေ့တခြားကိုထက်ကြီးနဲ့မတက်ကအရန်လာတယ်ကျေးဇူးတင်ပါတယ်မတက်ကိုရှစ်လို့ရွှေလာလုံးမှာကျေးဇူးပါဝင်းပပလိုင်းကြီးပွားတိုးတက်ပါစေညီမလေးရေနော်ဒါလေးပါရှင်ဒါလေးကတော့တခြားကလေးအစွမ်းနာမေးထားတဲ့သူတွေအတွက်ပါနော်ဒါတခြားကလေးပါစွမ်းနာမရှိဘူးပြောတာဟိုဖြစ်တာမဟုတ်မရောင်းကျင်လို့မဟုတ်ဘူးเนาะပြီးမှဖူးလေးလာရှာပေးထားလို့เนาะဒါလေးကတခြားကလေးပါရှင်ကလုံးကပအောင်ကြံနေခဲ့ညီမเนาะဒါလေးကမယ်လိုဒီဟန်းကျင်းလေးကညီမလေးဟိုဝယူသွားရယ်မတ်ထဲဝယူသွားပါရယ်เนาะညီမလေးထဲဝယူသွားပါရယ်အဲလက်စွပ်လေးဆိုရင်ဒါလေးက2သိန်းကျောက်2သိန်းကျောက်ပါမယ်ရှင်ရင်းဆောင်နဲ့လာမယ်ရော့ရင်းဆောင်ဝတ်ပြလက်စွပ်လေးဝတ်ပြပါလိမ့်မယ်2သိန်းကဝတ်လာခဲ့နောက်ထဲမှာဝတ်ပြီးလာခဲ့เนาะဒါလေးကနေတိုးကျုပ်လေးပြန်မိတ်ဆက်ပေးပါမယ်ဒါလေးက12သိန်းကျပ်ပါရှင်ဒါလေးက17သိန်းနဲ့600တက်ပါရှင်။ကြားခဲ့ရန်ကုန်ပို့ပါရဲ့ရှင်။ဒါလေးက17သိန်း600တက်ပါရှင်။17သိန်း600တက်ပါရှင်။ဒါလေးကတော့ကြီးဖက်ကျိုးလေးဖြစ်ပါရဲ့ရှင်။ကြီးဖက်ကျိုးလေးဖြစ်ပါရဲ့ရှင်။ဒါစီတူလင်ကျိုးစီတူလင်ကျိုး17သိန်း12သိန်း73သိန်းဝင်းညင်မှာစီတူလင်ကျိုးစီတူလင်ကတော့ဟန်ကျင်းဆွဲကျိုးအဲ့လိုအဆက်ဝယ်လို့ရပါတယ်။တခါတည်းမိတ်ဆက်ပေးခဲ့ပါတယ်။ကုမရခင်လိုက်မှာလဲဝဝကွယ်အားပေးကြတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါကြောင်းเนาะတခြားရှေ့တို့ပြရရဲ့ဒါလေးလာကောက်ပြီးအောင်ဘုံမှာကွာတာမသက်တာ
em para lớp sụp lâu đấy, tại vì em para lớp sụp cả bây giờ lý dùng rồi, đi nó quên này à, bây giờ lý dùng rồi, bỏ quên là ảo quên là nó quên lâu chuyện bị lại mới chạy, tay chạy chạy lại đó nó, à lý à siêu là điều bây giờ bị bà mẹ xin, giờ bị bà mẹ ủa lấy hết xả cái cái mà đi, xin nhá, à lý à si tu lên xoay chỗ lý để chụp bà đấy, si tu lên chỗ chạy chạy lùi lên, si tu lên chỗ lý, si tu lên chỗ lý quay lùi ra bà đấy, giờ bị bị đói, à si tu lên xoay chỗ lý để chụp bà đấy xin. Nó gọi là đã sẽ về vũ trụ đi thì phải đấy. À lý à sẽ tông tin cho sự đó ấy anh vũ biểu đấy. Chích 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 đấy lý giáo gia lý vui mấy cái lý vui. Sẽ về vũ trụ đào khổ là chỉ phải đi lấy khổ đấy. Nó đủ à. Nhà quân chủ lấy khổ đấy. Khổ khổ là. Nó nằm mẹ chú bế trên này nằm mẹ bế thả bỏ nó. Đã lý à sẽ tông tin cho thu thu thay thay chích chích lý này. Có đó nào bà đấy xin. Thu thu thay thay chích chích lý này. Tó tó cô nào bà đấy xin. Đã lý thì bà đấy xin. Yo đã lý à lấy bên được khu bí lại đầu liền. Lúc trên này số thấp yếu hòa phía bên mình nó giả bị bà mẹ xin em bà đã lấy số liệu của tập đi mà thì bà đấy không ai lùi này nó em bà đã lấy số liệu tập đi mà thì bà đấy xin là đi à đó sẽ tính giả giả bà mẹ xin bà lên này em bà đã âm mà lý bỏ nó em bà đã âm mà lý là đi à sẽ tính giả bà là đi à sẽ tính giả phía bà đấy xin là đi à em bà đã sẽ tính giả bà em bà đã lý chứ chứ thật đấy lý sẽ lý là đi à sẽ tính giả nó nấu được chỗ thật bị đọt khai nỉ bà đấy xin nấu được chỗ thật đọt khai nỉ bà đấy xin lê bên này vừa rồi lê bên này xong rồi đã lý à nỉ đồ chỗ vậy bà nỉ đồ chỗ vậy à bà đấy ó cứ biết còn là không nhớ biết còn còn cái gì anh ta lại thay luôn bị mà nó anh ta lại thay luôn bị bà mẹ xin đã lý à nỉ đồ chỗ vậy bà xin nỉ lâu khai hào mà sao rồi đã nỉ đồ chỗ vậy bà đã lý à cho rồi ở chiếc về chú lì bà đó là tên chú công nghị phía bà đấy chết đà lìa là tên chú công nghị bà đà lìa tên chú công nghị phía bà đấy đà lý dù lại tên lì đà lý dù lại đá bụt lại áo quả chú áo quả mỉu này xuyên nhân lý sở em bà ra hai nhân người thả sở em bà ra bỏ hai dù lại hai thì lý sở chú lại không là tên quên này về dù không là tên không là tên ngá rà không là tên không là tên ngá rà không là tên không là tên ngá rà không là tên quên này dù xa à lý đó không là tính quay chơi chụp bài đấy, tôi là mama cha cha, yo, chơi thu thu thế thế ở lâu rồi chụp bài đấy, chơi thu thu thế thế ở chơi chúng sẽ làm gì nó, đã tâm anh rồi nào rồi, thì mà xin nhân chị, cũng như nào mà chị này này, đi luôn nhiều, anh ấy cái ở bên mà quay từ lối chơi, từ lối ria bà, ở bên mà quay từ lối cô la quay từ lối chơi, từ lối ria bà mẹ, thì em mà ở đây mà ta được xây bà. Sang apa ini? Ada tu saya, ada tu saya kudu layar lah. Tele kali jaya, mesti ruang membeli ni dia. Di mana ada tu saya, no? Ada tu saya pasien. Di mana jom sih siapa kau ni dah? Kau nanti ingat sih tadi yang pada sih je. Balau sih le. Nen tipe apa bima no? Dah liar ada kau macam sih le. Dah luai ni ada, cai ni ada. Turu teh teh. Turu teh teh. Ada muda sih. Hanjing oh. Soai jua tua lulus lekuk alul lebih ya. Tua yang cai dek. Rokai ibu dah bono. Rokai je sih le. Dah sayang sih pare. Em bà là xoay chung mà chết đường thả dạp yên bà. Em bà là xoay chung mà chết đường thả dạp yên bà. Cảy trả cảy. Thì tu lên hai nhanh à phải lau lên. Thì tu lên hai nhanh à. Xoay chí à bây giờ nói. Xoay tên con tên này không ai thế liền. Xoay chung tên sắc con là tên này bây giờ nói. Em bà là xoay chung mà chết đường thả dạp yên bà. Nó tên quay ra này à. Cả lý đồ bà lý để xì lên mà mà. Lên đi, nó tay quay ra rồi tao mình lấy số xì mẹ nó. Ở trên đu bài và cả hàng dây này, đá lia lý giá hàng dây này bán nó. Mới mau lên nhà để xem gì lá, tao mình cho bên mẹ lý đá lia. Mà tao chạy lù quay ra là đá bên mẹ, đá lia mà quay phía vụ. Mà khu mà ế đủ mắt đầu quay ra để hàng dây này, lý giá quay đá lia. Lý giá hàng dây này, tôi ạ chạy quán này tôi quay lại dạy. Mà ạ chạy quay đây lý này, xuôi đá về. Nó thể bị thả, sang á về gì tao mình. Sang apa itu? Wei kat orang ni ada. Acheh lau dah, lau mana dah si tu ni. Tiba kat jauh sejauh, tiba kat jauh dah visa buat dah sign lew visa hanya ini soal kau bayar, bukan? Ya, bimbang. Lepas kau ya bimbang kau mohon, lepas kau mohon. Ini lulus apa? Talia embara soal jual lepas bayar. Talia embara ni, embara lepas jual lepas bayar. Embara lepas jual lepas bayar sih. Jaga anak tahu jawab sih, tapi jaga anak tahu jawab ada lihat yang para, okay, wali separe, lusul separe, pengiya biarlah, so nak hanya ini rahim malu, no?
အားလေးက73တန်လေးဖြစ်ပါတယ်အဝင်ဟန်းချင်းလေးပြပါလားလူချင်းလို့မမတဲ့ဟန်းချင်းကဘာဟန်းချင်းပြအောင်လို့ဟန်းချင်းကတော့ဟိုပစ္စည်း order မှန်တော့ရတယ်ဒါလေးကဟန်းချင်းလေးဒါလေးကဗဇာကြီး1 set ရှိရပေါ့နော်ဗဇာကြီး1 set ရှိပါတယ်ရှင်ဒါလေးကဒေါင်းမီဟန်းချင်းလေးပါဒေါင်းမီဟန်းချင်းလေးပါရှင်ဒါမြက်ဝန်းလေးပါရှင်ဒါစီတူလွင်နေပါရှင်နော်ဆောနာကတော့အာလိုခေါ်မလဲဒါလီဇာဟန်းချင်းပေါ့နော်ဒါလီဇာဟန်းချင်းဒါမယ်လိုဒီဟန်းချင်းဆောနာကတော့အင်ပါလာဟန်းချင်းဖြစ်ပါရဲ့ရှင်ဒါကတော့ဘယ်လိုပြောမလို့ဆိုတော့ခါကြာသူကမြက်ဝန်းလေးပါလေးလဲခေါ်တယ်ပေါ့နော်ယောက်ျားလေးမိန်းကလေးအကုန်ဆွဲတဲ့ဆွဲကြိုးဖြစ်ပါတယ်73သိန်းဖြစ်ပါတယ်ရှင်အဲ့ဒါ73သိန်းဖြစ်ပါတယ်ယောက်ဒါလေးလင်းမင်းအောင်ရှင်ကြခန်းညနာဒီတစ်ချက်ပြောပြီနော်ကြိုက်လို့မမဘယ်တော့ကြာမလဲဟုတ်တွက်ပြီးမယ်နော်ဒီဟန်းချင်းလေးတွက်ပြီးအောင်မြန်မာလေးဝင်းပပလိုင်းမတက်ကိုရှစ်လို့အားပေးအောင်မယ်ဆိုတော့အသေးကြောပဲလော်လီကျေးဇူးတင်ပါတယ်ရှင်ဒါလေးလည်းမတက်ကိုဟန်းချင်းဆွဲကြိုး order အပ်လို့ရပါပြီနော် order အပ်လို့ရပါပြီ order မှလို့ရပါပြီရှင် order အပ် order မှလို့ရပါပြီမတက်ကနည်းနည်းဒီဇိုင်းအဲ့လိုဆန်းဆန်းလေးကြိုက်ပါတယ်ဒီဇိုင်းဆန်းဆန်းလေးကြိုက်ပါတယ်ပါရှစီယာလေးပါရှစီယာကောင်းပြီမောင်စိတ်ထဲမှာဆွဲမိတယ်ဒါလေးပါရှင်ဒါလေးပါရှင်တဲကြော်ပဲလို့လေးဒါလေးပါရှင်အင်ပါရာကျိုးဝင်ဝင်မနိုင်သေးလို့အသေးရှိလားမသိအင်ပါရာအဲမအပ်တဲ့သေးတာထွက်တော့အရာအသေးဆုံးမလို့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 ရအောင်သူ့ရဲ့သိမ့်မှဆိုရင်ပြုံးအင်ပါရာဟန်ချင်းပြုံးသူ့ရဲ့သိမ့်မှဆိုရင်12သိန်း5000မလား12သိန်းနဲ့ပေးတာမလားအင်ပါရာဟန်ချင်းအပ်တဲ့သေးတဲ့ဟာကိုဆုံးဟိုဟန်ချင်းလို့လို့မရတော့ဘူးကလေးတော်မှပဲ10သိန်းဝန်းကျင်လောက်ရှိရဆိုတော့နော်မတည့်ရင်းနေလာနေကျေစွတင်ပါတယ်အင်ပါရာဆောကျိုးကဘယ်လောက်လဲအမမယ်လိုဒီဟန်းချင်းလေးဘယ်လောက်လဲမမကြိုက်တယ်73သိန်း3000အော် sorry 73သိန်း3000 73သိန်းနဲ့ပေးထားတာပါမယ်လိုဒီကကြတော့မတက်လက်မဝတ်ထားပဲရှိပါတော့မယ်ဒါကြီးကဟိုဟာယူသွားတာပါမတ်ထေဝါတို့ယူသွားတာပါမတ်ထေမတ်ထေဝါလားဟုတ်ဝင်ပါမတ်ထေဝါ तू ကအရင်တစ်ခေါက်ကမယ်လိုဒီဆောကျိုးယူထားတာမလို့ဒီမှာမယ်လိုဒီဆောကျိုးပြလားဒီရန်လာရကြတော့အင်ပါယာဟန်ချင်းအင်ပါယာဟန်ချင်းအဲ့ဒါတေးရဆိုတော့အဲ့ဒါတေးရမထွက်တော့ဘူးเนาะအဝင်းရတရားလေးရှိမယ်เนาะစကားပဲပြည်လာဆိုတော့ညီမလေးဒါပြည့်ပြည့်ဝဝလာတာဖြစ်ပါတယ်เนาะဒါလေးကပြည့်ပြည့်ဝဝပါမသက်ရှိမှဒါဝယ်ဘူးရဲ့လူတိုင်းပြပါတယ်မြန်မာတနိုင်ငံလုံးကမသက်လက်လီလက်ကားပို့ရဖြစ်ပါတယ်ဒါလေးဆိုရင်ဟန်ချင်းလုပ်ပြီးပါဆိုဟန်ချင်းလုပ်ဖို့ရပါတယ်ချိန်ကြီးဆိုတောင်းတောင်းတင်းနေနေတဲ့ဒီလိုမျိုးเนาะအေးပါရှင်မင်းနဲ့ဒီဆောကျိုးရက်စင်းတော့ဘယ်လောက်ဟုတ်ဝင်းနေမယ်ပြောအာ200ကျော်ရနော်သူက200ကျော်ရဆောနာမယ်လိုဒီအာဆောနာဟိုဟာဆောကျိုးပဲရတော့အင်ပါရာရှော့ကာ320အသိန်း320ဆူတောင်းမပေးရသူအတိတ်တကြဖြစ်သွားပြီလားဖြုတ်ပြီးတော့ခန်းလိုက်တာခုမှပဲအဖြေရတော့ပါပဲဒါကတော့300ကျော်တယ်ဒါတော့တရားကြော်ပါလေရှင်ဒါတော့300ကျော်ပါလေအကြံပန်းမှာမသက်အမျိုးသားအတွက်လောက်တာဆိုရင်300ကျော်ကြပါလေ300ကျော်ကြတယ်ဆိုတာက300ကျော်တန်သွားတာပေါ့နော်300ကျော်တန်သွားတာဖြစ်ပါတယ်ဒါဒီအဟန့်မှာပဲတော့ချက်ခဏခဏပြဒီအဟန့်မှာပဲရှင်အခုကဒီဇိုင်းနောက်ပြမြန်ချင်းလေးဖြုတ်ပေးပါလားအဲ့ဒါကအသေးအဲ့လိုရတယ်အဲ့ကထောက်နေဒီမှာညောင်းမှာဘူးအော်ရတူတူနေနေတော့လို့ကိုယ်လည်းရွှေခင်မဲ့ကိုလိုပဲရှော့ကကျိုးအဲ့ဆိုလက်ခုပ်တီးလိုက်တော့အာအနဲ့ပြေးလို့ရအမှန်ပြီနော်တရားနဲ့ကဲ320ကို319သိန်းနဲ့ပြေးလိုက်ပါရှော့ကကျိုးသွားယူကဲလက်ခုပ်ပါလက်ခုပ်ဟုတ်ပါဘူးအောင်ပြန်လိန်ဆွဲတယ်လောက်ောက်ဒီရောဘလောက်စောက်ပြင်မကြည့်ဒီဘန်းတော့မချမနဲ့ဒီဘန်းနဲ့ဘလို့လုံးမိပါအောင်တလူဒီနဲ့စောက်ကျင့်မကောင်းလို့အဲ့လိုရုပ်ဆိုးနေအဲ့လိုပဲပြောလာလက်မအားချလိနေနူနေတာမဟုတ်ဘူးစိတ်ပါလက်ပါမရှိလိန်ဆွဲပြေရောဒီလိုပါအဲဆွဲကျိုးနဲ့1 set ဖြစ်ပါတယ်ဒါတူအခုထွက်တဲ့ Empire ကမှ Empire ဆက်ဖြတ်ပေါ့နော် Empire ဆက်ဖြတ်ဖြစ်ပါတယ်ပါလာဆက်ပြတ်ဖြစ်ပါတယ်ရှင်ဒါလေးကကြတော့နောက်ကျောပေါ့နော်ဒါလေးကရှေ့ပါရှေ့ပါဂျိတ်ကလည်းလုံးဝသွားလို့နားကြီးတို့ပတ်တာလို့မျိုးနော်အဲ့လိုမျိုးသွားဖြစ်ပါတယ်သူကတော့ခစ်စားနေအင်ပါရာနော်အင်ပါရာကိုမသက်12သိန်းနဲ့5000ရောင်းတာကိုထုတ်က
စနသိန်းအတိနဲ့ပေးခံလိုက်တာစနသိန်းအတိနဲ့ပေးခံလိုက်တာပါဒါလီစာကတော့ညုံကမသက်ပြောသိန်း30ကြားတယ်ဒီလီစာသိန်း30ဟုတ်တယ်နော်သိန်း30ကြားပါတယ်အသက်18သိန်း18သိန်းလောက်ပဲထင်တာ18သိန်း18သိန်းလောက်ပဲထင်တာနော်ချိန်လဲမချိန်ကြည့်အောင်ကိုဝေးဖို့ဆိုပြောခါကြတော့ကိုဝေးဖို့ဆိုပြောခါကြတော့အော်ဒါလုတ်ပြီးသိန်းထားတဲ့ပစ္စည်းဆိုတော့သိန်းထားတဲ့ပစ္စည်းတော့ဒီထက်ရောက်တော့မထူပါဘူးထည့်ရောင်းလိုက်မယ်ဆိုပြီးတော့ရောင်းလိုက်တာဝက်ကိုမဝက်ဖူးပါသေးပါဘူးဝက်ကိုမဝက်ဖူးသေးပါဘူးเนาะသိန်း20ကြပါတယ်ရှင်ဒါလေးကဆွမ်းနာမသက်ကိုရှစ်လို့အားပေးမယ်ဆိုတော့ညီမလေးဝင်းပပလိုက်သိန်း20ကြပါတယ်เนาะသိန်း20ကြပါတယ်ရှင်အားလိုက်တာမမအားရဆရာကြီးအရန်တန်တယ်ကြည်ရနဲ့ကျေးဇူးတွေပါတယ်15ပဲဆွဲကျိုးလေးလက်စွပ်လေးပြပေးပါအောင်လေရွှေစင်ဆွဲကျိုးကဘလောက်တန်လောက်ယူလုံးမိုင်းသိန်းနေဘလောက်တန်လောက်ယူလုံးပြန်ထုတ်ပြီးပြပေးမယ်ညီမလေးလက်စွပ်ကရောဟိုကမောင်းဝဲလေးကြီးကြိုက်လားရေးနှိုင်းလေးကြီးကြိုက်လားစင်တွယ်လက်စုပ်လေးကြီးကြိုက်လားတစ်ချက်ပြောပေးပါနော်တစ်ချက်ပြောပေးပါရှင်တိမ့်လိုက်ပြီမို့လို့ပါညနေတက်လိုက်လက်ရှိသေးလို့ပါဒီမှာပစ္စည်းတွေဝင်လေးမောင်းလေးဝင်ပစ္စည်းတွေအပ်တော့မှာမလို့ပါနော်ပစ္စည်းတွေအပ်ပေးရတော့မှာမလို့ပါဒီမှာပစ္စည်းတွေအပ်ပေးရတော့မှာမလို့ပါဒါဒယ်လီပေါ့နော်ဒယ်လီမတူကမိန်လမ်းမပေါ်မှာဖွင့်ထားတာဖြစ်ပြီးတော့ဆိုင်မလာလာကောက်ပြီးရပေါ့နော်မတက်ဆွဲကြိုးကြိုက်တယ်အဲနန်းတစ်ထက်ညီမလေးနန်းတက်တက်ဓာတ်ကြီးတွေ့ပြရတော့မလားနန်းတက်တက်ဒီတိုးကြီးတွေ့ပြရတော့မလားရှင်လဲပင်းယူခံညီမနန်းတက်တက်ထွက်လာပြီဓာတ်တွေ့ပြရတော့မလားအခုရွှေသိန်းနဲ့အေးတော့ယူထားတော့ဓာတ်ကြီးတွေ့ပြရတော့မလားဒါငွေချိန်ချင်လို့ဆိုပြီးတော့လက်ောက်လည်းသိမ်းပေးထားတယ်နော်ညီမလေးအခောက်လက်ောက်ကြည့်လိုက်ဓာတ်ကြီးတွေ့ပြရတော့မလားရှင်တွေ့ပြရတော့မလားရှင်မယ်လိုဒီလေးတေချာပြပါလားကြံ့ယူမလို့ပါပြရအဝင်းเมโลดี้ก็ลักษณะแบบเนี่ยရှိတော့มั้ยเมโลดี้อ่ะอยู่ตั้วกုံเมโลดี้อ่ะเตช่าอ่ะอ้าวอ้าว20ดาวมันก็ไม่ได้เตช่าโอ้ป่ะไม่ได้อะลงๆอย่างพิเศษย่อเบรมะไม่ลงไอ้ไลท์อัสสาเนี่ยอวินอ่ะไลท์อัสสาเนี่ยมีเนี่ยกูเฉยดูไม่รู้เนาะเอาช่องไม่ได้ป่ะเลยไลท์อัสสาเนี่ย15ใบเองปี้ล่ะเบลออามาขันเจ็ดนี่ปี้เลยรู้ป่ะรู้ไม่ได้ชิ้นป่ะปี้เนี่ยกูก็ဆိုเลยดาวเตช่าป่ะว่าสมมุติคณะคณะดาป่ะเลยอวินออป่ะไล่ดาอวินอ่ะไม่เตะได้หูหัวมายิแท้วาอยู่ตั้วพี่မိုက်ထဲဝါယူသွားပြီဒါပဲမသက်ဒီလိုလဲပြပြီးရပြီးရင်ဘယ်လိုပြောမလဲဆွဲကျိုးတောင်ပဲရောက်တော့မယ်လိုဒီဆွဲကျိုးနဲ့လဲအဲ့လိုအတွဲလိုက်တွေလဲပြပြီးရအော်ဒီမှာလက်ကောက်တခွင်ပို့သေးရဟေးရော့ကိုယ်လက်မှာဝတ်ထားတဲ့လက်ကောက်တခွင်ပို့သေးရနော်တို့နေရာလိုက်တဲ့တူလေးဘယ်ရောက်သွားမယ်လိုစီနော်တေချာပြန်ပြဆိုလို့နောက်ထပ်ဒါဆိုရင်ငါးထက်မကောက်ဆယ်တက်လက်ဆယ်တက်လောက်ဖြစ်သွားပြီဗောနော်တေချာကိုခောက်ခောက်ခါခါပြအဲ့ဒါမှဒီထက်မကအနိကထက်ကြည့်ကြင်သေးရဆိုရင်ဇွန်ဆွဲပြမယ်အဲ့ဒါမှတခါမမြင်ရသေးဘူးဆိုရင်မသက်မစင်ညာပုံပို့ပေးမယ်အဝင်းမစင်ညာကိုသွားပေးလိုက်နော်မစင်ညာကိုသွားပေးလိုက်တေချာပြပါဆိုလို့မသက်ဒါဆိတ်ချေချေဇွန်ကလည်းပြတာဒါဆယ်ကောင်းမကတော့ဘာဖြစ်လို့ဆိုတော့မောင်လေးတို့ညီမလေးတို့ဘက်ကလိုင်းမကောင်းတာဖြစ်နေလိုင်းကြောင်ဖြစ်နေတာတေချာကတော့မသက်ပြရဘူးဒီစိုက်ကိုတေချာပြပြအစ်စ်ဝင်တာအစ်စ်ဝင်တာလက်ကျန်ပစ္စည်းမဟုတ်မှန်တာပြောရင်ရှမ်းသာရှမ်းသာရပြီနော်လက်ကျန်ပစ္စည်းဆိုတာဟန်ချင်းကပုံကုန်းကုန်းတာအင်းငါရောက်ပြီဆိုတန်းကုန်သွားတန်းယူသွားအဲ့လိုနေထားလေးဖြစ်နေတေချာလေးပြပေးတယ်နောက်ဘုံမှာလည်းကပ်ပြပေးတယ်နော်ကဲလက်ခုပ်ပါအဝင်းတဲ့သွားပြီနော်15ဘက်ကြီးအပြည့်ပါနော်အဝင်းကကြတော့မတက်တော့ရှိမှမွေဘူးလို့ပါဝယ်ဘူးလိုက်တဲ့အခါမှကြရင်အဲပိုကြိုက်ပြောခါကြတော့ပိုပြောခါကြတော့မောင်လေးအရှင်ပြေသွားပါလိမ့်မယ်ဘယ်လိုမျိုးအမခန့်ချက်တွေပေးတော့ဆိုရင်တက်ရင်တက်စေးမတက်ကပေးတယ်နော်တက်ရင်တက်စေးကြကြစေးပါဒါရခိုင်လုံးနဲ့ဖြစ်တဲ့ရွှေမဟုတ်ပါဘူးရှင်15ဘက်ကြီးပြပြဝဝအမခန့်ပေါင်းချာအော်ဒီကမတက်တော့ license အမိန်ရရွှေဆိုင်ဖြစ်ပါတယ်နော်ပြီးရင်ဒီမှာမောင်လေးဒီမှာဟိုဟာဘယ်လိုအမခန့်ချက်ပေးလဲဆိုတော့ဒီမှာမြင်လားမောင်လေးအသားတစ်စိတ်ပါပါတယ်နော်15ဘက်ကြီးဒီအသားတစ်စိတ်လေးနဲ့တကွာအယောင်းအလဲမောင်လေးအခုဒီပစ္စည်းဝယ်တာနောက်ထပ်အကြီးနဲ့လဲချင်းလဲရှင်းပြီးတယ်ပေါ့နော်နောက်ခါကျရင်ဥမာတက်သွားရင်တော့ဒီတက်မကတက်သွားရင်တော့အမြတ်ရရပေါ့မတက်ဘူးဆိုရင်တော့အဲလက်ခအယော့လေးပေးရတယ်ပေါ့နော်အဲ့လိုမျိုးလေး15ဘက်ကြီးကိုဒီမှာမတက်တို့ရဲ့ပစ္စည်းတိုင်းပစ္စည်းတိုင်းဒီအသားတစ်စိတ်လေးပါပါတယ်ရှင့်နော်အားလေးပြောပြပေးရပါမလိုက်တာကဲဤရနာဝင်တဲ့ချိန်မှစာရေးအဝင်လဲရဲနာစိန်ကြောက်ဆယ်တောက်တိုင်းကစားနိုင်ပါသည်မောင်လေးဝင်လာတော့ရဲနာဒီကိုနဲ့မကွာမြဲပါသည်ဤရနာဝယ်ပြီးဒီအချိန်မှစာရေးနောက်ထပ်နော်ရေဒနာတွေအထုတ်လိုက်ထည့်လိုက်ဆုတ်လိုက်ထည့်လိုက်အများကြီးဝင်ပါသေးလို့စုမကောင်းတောင်းလိုက်ပါတယ်။ဒီကဇွန်းဆွဲလိုက်တဲ့အခါမှာရွှေတွေထွက်နေတွေ့ရပါလိမ့်မယ်။ရော့ဒါနန်းထက်ထက်ပါရှင်တွက်ပြပေးရတော့မလားနန်းထက်ထက်ကြီး။အိမ်လာမကြည့်မလားညီမလေးကြီး။ဟုတ်ကဲ့ပါ။အိမ်လာမကြည့်မလား။အိမ်လာမကြည့်မလား။ဟိုတနေ့ကလည်းငကက်လေးယူထားသေးတယ်နော်အဝင်။အိမ်လာမကြည့်မလား။တွက်ပေးရတော့မလား။ဒီစားဟန်ချင်းကိုပြောလိုက်မယ်ဆိတ်ကျေးဇူးတင်ပါတယ်တဲ့။ဟုတ်ကဲ့ပါ။
ลีซ่าฮันจิงลี่โอปะสันย่าราเนี่ยอ๋อโอเคป่ะย่าได้แต่ลีอาเป้เนี่ยไอ้เฉยอาเป้ป่ะมันตัดเลยไจ่เนี่ยไจ่เนี่ยสอโกตรวยลุกท่าอยู่ได้ยังก้าวมะล่ะยังไม่ยังก้าวมะล่ะดีโลตะมี้เยเนาะไต้เนซเลยสอราดีมาชวยดงบ่เนาะชวยดงจี้บ่เปียวมาสออถุกี้อต้วนถูบ่เปลี่ยนถูดายี่อ่ะแลตีอ่ะมะล่ะโหอ่ะเลซดงาเลซดเตดีน้ามาเบยออกกว่าแลซัพพลายเลซดเตดีนี่มาชะไปเนาะဒီလိုဆပ်ပလိုင်းလက်စွပ်လို့အဆင့်ဒီမှာ3ဝင်းအောင်လုပ်ပေးတာအထူးထူးပြီးရင်ဒီရဟန်းကြီးကလည်းတုတ်တုတ်ထက်တယ်ကြီးเนาะပြီးရင်ဒီမှာအကျက်နဲ့ဒါကကြတော့ဆက်ကျိုးဘလောက်တေးဘလောက်တေးချိန်ကဒီကိုပါလာသေးတယ်ဘလောက်တေးဆွဲလိုမျိုးလေးပေါ့เนาะဒီလိုပလင်းပလင်းဆက်ကျိုးလေးကိုသူကထည့်ထားဖြစ်ပါတယ်သူကခိုင်ခန့်တယ်ပေါ့เนาะပြောမှဆိုခိုင်ခန့်တဲ့ကျိုးလေး66ကြီးကတွန်းခိုင်းလိုက်တာအမေမတို့58ဖြစ်သွားတယ်เนาะအဲ့လိုမျိုးတော်နေတော့အာသွန်းနာအစာ3စာမရတော့ရော့ကဲအားလေဟိုဟာဖြစ်တဲ့အချိန်တိုင်းယူချင်တဲ့အချိန်တိုင်းယူဒါပေမဲ့ဟိုအလောတဲ့ကဈေးလေးအေးနေသေးရပေါ့နော်တက်အောင်မလို့တော့ပြောပါရဲအခုလောလောဆယ်တွက်ပေးထားတဲ့ဈေးနှုန်းပေါ့နော်တက်တော့တော့လက်တက်သွားတဲ့ဈေးပေါ့နော်ဟောမမမက်ဆေ့ချာမှာတက်ပြပေးနော်နေပြီးတော့စန်ဒေးလောက်လာပြမှာမို့လို့ချစ်ဆွတ်တက်ပါတယ်ဗီဇာဟန်ကျင်းလေးဝတ်ပြထားပါတယ်ညီမလေးဗီဇာဟန်ကျင်းလေးကမမတက်ဝတ်ပြထားပါတယ်အဲ့လေးအဲ့လေလီဇာဟန်ကျင်းလေးဝတ်ပြထားပါတယ်ဒါလေးပါဒါလေးကအချက်လေးပါပါတယ်ဝဝပိမ့်မယ်အကုန်ဝတ်လို့ရပါတယ်ရှင်ဒါကငွေအမောက်လေးများနေလို့ဒါပေါ့နော်ဒါလီဇာဟန်ကျင်းလေးပါမတ်ရွှေစင်ပေးမစင်ညာသွားပြီးပုံလေးရိုက်ပြပေးမယ်ရော့ဒီချိတ်လေးနဲ့ဒီချိတ်လေးနဲ့ရှိတ်ပြပုံလေးရိုက်ပြပေးပါမယ်ရှင်နန်းထက်ကဒီကျိုးတော့ပြီးတဲ့မတ်တဲ့အင်ပါရာကျိုးကိုဟန်ကျင်းလောက်အနေလေးအင်ပါရာမတ်တဲ့အင်ပါရာကျိုးကိုဟန်ကျင်းလောက်ပါလာဆွဲတို့ဟန်ကျင်းတော့ဟောအဲ့လိုမရဘူးအဲ့လိုမရှိဘူးမတက်တော့ရှိရဟာတွေဟိုမှာလက်ကအတုံးပေးတယ်သူတို့ရှိတာအထည်ပြန်ယူတယ်ပေါ့ဒါမှမဟုတ်ဘူးမတက်တော့အတုံးဝင်လို့မရပြဆက်ပေးပြီးတော့အလေးချိန်50သားဆို50သား80သားဆို80သားအဲ့လိုပေါင်းရှင်တာဆိုတော့ကျိုးရုပ်ကိုတက်ကြအကုန်လုံးကပဒိန်ရလုတ်ပြီးသားဆိုတော့အဲ့လိုတစ်ချက်အတီတို့ဥမာငါးမှုအတီတို့တမတ်အတီတို့ဥပမာမယ်လိုဒီဟိုပြောမယ်ဆိုရင်အခုနောက်ပိုင်းထွက်လာတာအင်ပါရာEmperor ဆိုတာပြောမယ်ဆိုတော့ MC ဆွဲကြိုးအလိမ့်နေမြင်လား MC ဆွဲကြိုးပဲ MC ဆွဲကြိုး MC ဆွဲကြိုးတွေကကြာပါရင်ပြတ်သွားတာလိမ့်နေနေရပြတ်သွားဆိုတော့ခုနောက်ပိုင်းကအဲအပြားလို့လဲဟန့်ကြီးကျင်တယ်ထဲလဲထဲကြီးနေကြီးကြီးလဲဝှစ်ရှင်နေသူတွေကြတော့အကြီးလိုက်မဲ့ကင်တော့လားအသေးတို့ဒါမထုတ်တော့ဘူးဒီလိုဆက်တဲ့အဆက်တွေမှာပြတ်တယ်ဒီလိုရွှေထူပြီးဒီလိုကြီးကြီးဝတ်နိုင်တဲ့လူလောက်ပဲဝတ်ကြတော့တာအခုနောက်ပိုင်းမတင်တော့တာတွေကဟိုတော့ကျွန်တော်တို့နေဘက်တွေအရင်ခစ်စားတယ်လေ MC ဆွဲကြိုးတို့အုံးဆိုင်ကြိုးတို့လွင်မိုးတို့လွင်မိုးကြိုးဆိုလဲသိရမလားအထက်အခောင်းလေးပိုက်ကလေးပိုက်ကလေးဆက်တာအိတ်လိုက်တော့ပြာပီပြာလိန်လို့နှစ်ရက်သုံးရက်ဝက်အဲရောင်းဆိုင်ပြန်ရွှေဆိုင်ပြန်ရောက်အယောဒလက္ခရှောအဲအဲ့လိုမျိုးအဲ့တော့လွင်မိုးကြိုးကြီးတိတ်မထုတ်တော့အုံးဆိုင်ကြိုးဆိုရင်လဲအလိန်နဲ့လိန်နဲ့နေရာပုတ်ပွားကြီးကြီးထက်တဲ့ကြီးအုံးဆိုင်ကြိုးလောက်လောက်အကြီးကြီးတွေနော်အဲဒါရွှေချင်းရုပ်ဝက်ထားရဲဆိုတာလူတိုင်းကတည်ရဲအဲ့တော့လေသမားရေတက်တို့ဥပမာရွာပေါ့အဲရွာသမားရေအဲလောက်ဆိုရင်အဲ့လိုပဲပေါ့တိနံပေါ်တယ်ဆိုရင်အဲ့လိုလေးလုတ်လုတ်တာတူတူလေးပဲအဲ့တိနံပေါ်လို့လုတ်တယ်မဝေးရသေးဘူးပိန်လို့ပြက်လို့အဆက်တရားပြက်လိုက်ပြီဆိုတော့အုံးလိုက်ရွာတလေးပြက်တာအဲ့လိုမျိုးဆိုတော့အခုနောက်ပိုင်းက PMC ဂျိုး MC ဂျိုးကကြီးအရန်တင်တယ်လေဘေးမှာဝင်းနဲ့မဲပြီးလိန်လိုက်လာပြီးစွဲဂျိုးကဟိုးအောင်ပြီးရှေ့လိုက်လာတာအဲ့နောက်ပိုင်းကျလူတွေကမကြိုက်လာကြဘူးပြောမှဆိုဒီဂျိုးပေါ့နော်ဒီလိုမျိုးဟိုပေါ့ခုနောက်ပိုင်းအင်ပါရာဆိုပြောခါကြတော့အမှန်ကတော့ MC ဒီဇိုင်းထွက်တာပါ MC ဂျိုးဆိုပြီးထွက် MC ဂျိုးဆိုပြီးတော့သူတို့ထုတ်ကြတယ်။နောက်ပိုင်းကျရှေလိုက်ပြောခါကြတော့အဲ့အဆက်တွေကနေပြတ်သွားတော့အခုနောက်ပိုင်းချွေဆိုင်တိုင်းချွေဆိုင်တိုင်းမတင်တော့တဲ့ပစ္စည်းတွေဝင်းမိုးဂျိုးအုံးဆန်ဂျိုး MC ဂျိုးညီမပြောတဲ့အပားတွေဆိုရင်မတင်တော့ဘူး။ဝန်ဆက်နေရာတွေအဟန်တော်ကြီးရရှေလိုက်လာတယ်။အရှေတလောက်လောက်လောက်တလောက်လောက်ဖြစ်သွားတယ်။ချွေတွဲကြလာလိန်လာတာကြီးတွေနေအဲ့အဲ့တော့အဲ့ပစ္စည်းတွေပြောက်ွယ်သွားတဲ့အချိန်မှာသူဒီဇိုင်းကိုဘာတွေထွက်လဲဆိုပြီးတော့ဒါကတော့ Emperor Handing เนาะဆိုနာလို့ပေါ့ Emperor အချစ်တွေပဲထွက်တော့တယ်ပြောချင်တာကဟိုလိုပေါ်ပေါ်ဒါကြီးဆိုလုံးဝအချစ်ရှစ်သိန်းလို့ထင်တော့မထင်ရဘူးဟုတ်တယ်မလားရှစ်သိန်းအချစ်တွေထွက်လာတယ်သူဒီဇိုင်းမျိုးမှာ Emperor အချစ်ထွက်လာတယ်နောက်ကကြရင်ဒီမှာကြီးဒါဆိုဘလော့စန့်လို့ရတယ်ဗျာသူကအားလိန်တာဒါတော့မမြင်ဘူးကအရင်လိန်တာဝိထားရင်တော့အဲ့လိုကြီးမလိန်နေဘူးဝတ်ထားရင်မလိန်ဘူးဒါမလိန်ဘူးဆိုတော့ဝတ်ထားရင်မလိန်ဘူးဆိုတာဒီရွှေချင်းများပြီးထူမှမလိန်တာเนาะပါတဲ့ဟာဆိုလိန်လိုက်ကုန်လားလိန်ပြီးရှည်လာကုန်လားအဲဒီလိုမျိုးဒါဆိုတော့ခါကြတော့ခုနောက်ပိုင်းရွှေချင်းများများနဲ့ជីជីတက်တဲ့အဟန်ကြီးအပြားမှလည်းကြိုက်တယ်ဆိုရင်ဒီကအင်ပါရာဆိုပြီးဒီလိုအကြီးဝတ်ကြတာเนาะဒါတွေကကြတော့ခါကြတော့ဟိုအားထဲမှာမိုင်းတူခိုက်တို့ပါတို့အဲ့လိုမျိုးထွက်တယ်လေပြီးရင်
อู้ดอกเว้นทุกดอกบารุกเว้นเด็ดรอกาเย่เว้นเด็ดเดินทางอยู่เฮ้ยดีมาบ่อะไรออกมาได้สักเพียร์เท่าไรอ่ะมันต้องมีตาจะรอกาจะตัวรอกาเนาะรอกาตามาสุรอกาจะรอโอ้รองว่าส่วนช่วยมันใจผู้เรียนสุรอกาจะรอเปล่าดีน่าอภิวอภิวช่วยโจฮันใจดีเลยตัวเราเปล่าผู้ช่วยได้เพียร์ลารอกาจะรอมาเอ้ตัวดีเดินทางเราเปล่าตัวเราไม่ต้องมีตาส่วนใจเด็ดอ่ะรอสนามเอ็มบาราเว้ยเอ็มบาราฮันใจ เออมาตั้งมีตาส่วนใจเด็ดอ่ะรอสนามเอ็มบาราเว้ยเอ็มบาราฮันใจโอมาตาสับเพียร์ท่าเราบ่เนาะสับเพียร์ท่ามูลังเกลี่ยบ่เนาะเออที่เราเรียกว่าอะไรยันท่าเช่นฮัลโหลยี่บ้าตาเรียกเช่นแบบนี้ฮัลโหลอดีตก็จะรอมาทอดเราบ่พูดว่าทอดเราเนาะแกตาเรียกเช่นแบบนี้ว่าไหมตาเรียกไล่น้ำว่าไหมไล่น้ำว่าไหมสุดาไล่น้ำไหมสุดาจะรีอันนี้ล่ะมันจะรีอัดตาเราเนาะทุกโอ้โหเนี่ยพี่ตาเดียวปากเงี้ยปากตาเราบ่เราว่าเราไม่เลิกพี่พี่ส่
တယ်မှာလေ activation activation ဆိုဘယ်တို့ပြောရအောင်ဟုတ်တာလားဒါလေးကကြတော့တိန့်တရာကြော့တရာကြော့ပါရှင့်တရာကြော့ပါဒါလေးကတိန့်တရာကြော့ပါဖြန့်ပြောဝေးရမှာပေါ့နော်တိန့်တရာကြော့ပါရှင့်ထူထူလေးနဲ့လာရကျေးဇူးတင်ပါတယ်လက်စွပ်ပြပေးပါလို့လက်စွပ်ထူထူလှလှလေးလက်စွပ်ထူထူလှလှဆိုတာမလေးစင်တယ်တဲ့ရလားရေလိုင်းလားမောင်းကွင်းလားဘယ်လိုမျိုးတဲ့ရတော့ခြေစင်းကဘယ်လိုထူထူလှလှတော့ဟုတ်ထူထူလှလှဆိုဟိုလားတော့မလား19သိန်းလောက်တော့မလား Empire လက်စွပ်ဟိုဘာသာကြီးလက်စွပ်ပြပေးထူထူဆိုတာဒါလည်းထူတယ်ဒါထူတယ် Empire 8သိန်းဘာသာကြီးပြပေးမှာ19သိန်းလောက်ငွေအမောက်ဘယ်လောက်တော့မလဲမသက်ကိုပြောပြီနော်ဒါကြညီမလေးကသိန်း20သိန်းလောက်ယူချင်တယ်မသက်က10သိန်းနဲ့ပြရဲအဲအဲ့လိုဖြစ်မှာဆိုလို့ Empire ကျိုးနဲ့ Hunting Action ဒါ300ရောဒါတော့မရောဘူးပေါ့နော်ဒါတော့မရောဘူးအလိုသားဟန်ဂျင်ကဆက်လိုက်ဝမ်းဆက်လောက်လာတာမလို့ပါဒါလေးက300ဘယ်လောက်ကြာမှာ350နော်ဒါ250ပါဒါ350ပါရှင်ဒါအမျိုးသားဟန်ဂျင်ကိုနမူနာဒါပေမဲ့လောက်ပြီးတယ်နော်350ဒီကျိုးမျိုးကိုလိုချင်နေဆိုရင်လည်းမတက်တော့ကိုကတော့ order လက်ခံတယ်ပေါ့နော်350ပါရှင်ဒါကြီးက250ပါကိုဆွဲကျုံးနဲ့ဝမ်းဆက်မလို့လေဘင်းကချွတ်ခမ်းလို့ဆွဲလို့ကမရဘူးသူကရွှေရကိုရမတ်တယ်နော်ဒါလေးက350ဖြစ်ပါတယ်ထူထူထဲထဲလှလှလေးဆိုဒါလေးပါထူထူထဲထဲလှလှလေးဆိုဒီလိုပစာရှိရှိပါတယ်အရှိတွေလည်းရှိပါတယ်10သိန်းကျော်လောက်10သိန်းတမီးလေးကျော်ဦးမယ်လက်စွပ်တွေယူခဲ့ပါအောင်အရှိတို့ပါတို့တခြားထူထူဟိုကဖုန်းချအောင်ယူခါပန်းလေးတန်းထည့်လာခဲ့ပြီ။နော်10သိန်းကျော်ဆိုတမီးလေးထပ်ပြမယ်။နော်ရွှေသိန်း။တမီးတားလေးယူမလား။19သိန်းလောက်ရှိမယ်ဒါလေးက။10သိန်းကျော်ပြပေးပါမယ်ရှင့်။ဦးတင်ထင်မင်းမလားပါ။မတက်လက်ကဟန်ချိန်လေးပြောပေးပါတဲ့။ဒါလေးကဟန်ချိန်လေးကဟွာဖြစ်ပါရဲ့ရှင့်။17သိန်း3000တော့တဲ့လေး။17သိန်း3000ဒီလက်ကောက်လေးကတော့အများနဲ့သိခံပေးပါမတက်ကဘယ်တော့မှမရှုပ်တဲ့လက်ကောက်လေးမလို့ပါနော်။ဒါလေးက17သိန်းနဲ့3000 17သိန်းနဲ့ပြလိုက်တာဖြစ်ပါရဲ့ရှင့်။ပန်းမွန်းလက်စွပ်ကြီးအိတ်ရှန်နဲ့သိန်း60ကျော်ပါမယ်။ဟုတ်လား။ဆူဆူရေအကြည့်တိုင်း60ကျော်ပါမယ်ရှင်တိုင်း60ကျော်ပါမယ်သူ့တက်လက်တာရှိပါမယ်ဒါဆိုအဲ့တော့တစ်ချက်ရပြီဘာမှမလုပ်တော့အမီလေးဒါလေးကတော့ဟိုဟာဖြစ်ပါမယ်18သိန်းဝန်းကျင်ပေါ့နော်18သိန်းဝန်းကျင်18သိန်းဝန်းကျင်တက်ဆိုင်ဒါလေးဆိုရင်7သိန်း9သိန်းလောက်ကြမယ်ကြိုက်လား9 7သိန်းတော့မကောက်9သိန်းလောက်ကြမယ်အဲ့လိုလေးကြိုက်လားပြီးရင်ဒီမှာမိုင်းပြန်ပြမယ်နော်ရွှေစင်းအောင်ဒါကတပြက်တီးလက်စွပ်တပြက်တီးခိုင်လေးပေါ့နော်တပြက်တီးခိုင်လေးလက်စွပ်ဖြစ်ပါတယ်နောက်ခါကျစပလင်အောင်ဒီရက်နဲ့လာပါရှင်ဒီကတော့10ကျော်မနဲ့ထင်တယ်10ကျော်မနဲ့ထင်တယ်အဲ့လိုလေးရှိပါမယ်10သိန်းမကျော်ဘူးဆိုရင်10သိန်းအောက်ကဒါလေးပါစပရင်ဖျားကြီးစပရင်လက်စွပ်လေးပါနောက်ခါကျရင်ဒါလေးကเนาะအရှိလက်စွပ်ဖြစ်ပါတယ်ရှင်ရှစ်သိန်းတန်လက်စွပ်တစ်ချက်ပြကြည့်မမဟုတ်ကဲ့ဒါအရှိလက်စွပ်ရဲ့ရှစ်သိန်းတန်ပြပြီမယ်ညီမလေးဒီထက်အစိတ်ဝင်လာလာရောဒါလေးတစ်ချက်တော့ဟမ်ပေးမယ်ဒါလေးတော်တော်လှတယ်ဒါလေးတော်တော်လှရထူထူထက်ထက်ဘယ်တော့မှမယိုးသွားတော့စပရင်နောက်တော့ခံအပန်းအပေါ်တင်ငယ်ပန်းမလက်စွပ်ကြီးရဆွဆူတို့တမပြထားတယ်နော်
ထပ်ချုပ်လို့နန်းထပ်ဖက်ကကြည့်ရာနန်းထပ်ထပ်ဟာမျိုး order action အဲ့လိုရပါတယ်ဒါနန်းထပ်ထပ်ဟာပါအခုက10သိန်းစွန်းစွန်းမှာเนาะ10သိန်းစွန်းမှာเนาะတမီးတက်ပြီလားချိန်ထားလိုက်ရအကွင့်နဲ့10သိန်းဒါအကွင့်နဲ့လက်စုပြောတာပါလက်စုကို၄ရစ်ကိုပြောတာလား၄ရစ်10သိန်းကျော်လားညီမ၄ရစ်10သိန်းကျော်လားနေုံတစ်ခုပြပေးလားညီမကြိုက်ကြတယ်စိတ်ရှိရှိလေးနဲ့တစ်ခုပြီးတစ်ခုပြပေးမယ်ဒီရထိုးဒါလေးတန်လိုက်တာရလို့လားအခုကျန်တာရဲ့8သိန်းကျော်ရင်တော့အမေရရတာအိုးတန်လိုက်တာ6သိန်းနဲ့9000နဲ့ရရ6သိန်း9000နဲ့အရင်ပြပြီးရဲ့8သိန်းတန်လေအရင်ပြပြီးရဲ့8သိန်းတန်လဲပြပြီးမှတအားလာနေရောလာနေရောဒါဆွမ်းတာမသက်လက်တကြွယ်မှာဝတ်ပြပြီးရဲ့နော်6သိန်း9000လေးတန်မတ်ခဏကြိုင်နေရောဒါလေးကနန်းထက်ရဲ့ကျိုးလေးနော်ဒါလေးကနန်းထက်ထက်ရဲ့ကျိုးလေးဒါလေးကအခေါက်1000လေးပါရှင့်ဒါကတော့မသက်ဝတ်ထားတော့15ဘေးကြီးပေါ့နော်ဒါလေးကအခေါက်ကြိုက်တဲ့လူအတွက်အခေါက်အသီးလုံးလေးနဲ့ဝတ်လို့ရပါတယ်ဒါလေးကအခေါက်1000လေးဖြစ်ပါရှင့်အခေါက်1000လေးဖြစ်ပါရဲ့အဲနောက်ခါကျရင်ဒီလိုဟန်ကျိန်းလေးကို order အမှန်ဆိုလဲ order အပ်လို့ရပါတယ်ခဏလေးနည်းဖြစ်နေရွှေကြိုင်နေချိငါစက္ကန့်60ရဲ့ထင်တာပေါ့နော်ဒါကတော့ Empire ဆွဲကျိုးလေးပါရှင် Empire ဆွဲကျိုးဆိုတော့ပြောင်းပေါ့နော်သူကခုနောက်ပိုင်းထွက်တာကြီးကဆက်ဖြက်ဆက်ဖြက်တွေကပုံလှပါရဲ့ဒါလေးကကြတော့အဲ့လိုရှေ့တူဒါလေးကကြတော့ Empire ဟန်ချင်းရှေ့တူပစ္စည်းကိုပြမှာဟေးရှေ့တူငါလိုက်အဲ့ညွှန့်နေအောင်ရှေ့တူပြောရတယ်ကြဒါလေးပါဒါလေးဆိုရင်သူကပတ်တာလေးနဲ့ပေါ့နော်နိုင်ဒီဇိုင်းမျိုးပေါ့နော်နိုင်ဒီဇိုင်းမျိုးပတ်တာနဲ့ဂျိတ်တွေနဲ့ဆိုတော့ပြုတ်ပြုတ်ကြမှာဆိုတော့ဒါဆိုတော့လုံးဝခန့်ခန့်တော့ဒါဟန်ချင်းဖြစ်ပါလေရှင့်ဟန်ချင်းဖြစ်ပါဒီလိုအဲဒါလေးဆို1000နဲ့ဆွဲကြိုးအဆက်လိုက်လေးရပါတယ်ပန်းပွင့်လက်စွပ်ပြပေးပါဆိုလို့ပေါ့နော်ပန်းပွင့်ဒါကြီးကတော့အခေါက်တွေပါရှင့်ဆက်လျှောက်ပဲအခေါက်လေးဖြစ်ပါတယ်ရှင့်ဆက်လျှောက်ပဲအခေါက်ပါဒါလည်းအခေါက်ပဲပေါ့နော်ဒါလေးကကြတော့ brand စင်လေးဖြစ်ပါတယ်ရှင့် brand စင်လေးဖြစ်ပါတယ်ဒါလေးကတအားကိုသဘောကျသွားပြီ6သိန်းနဲ့9000ကိုမှတတပတ်တနော်ဒါလေးရမှာဖြစ်ပါတယ်နော်အခေါက်20ဘလောက်လဲအခုတက်ပေးမယ်ရှင်ရွှေချိန်လေးရောပြောပြရုံနဲ့ရွှေချိန်လေးကဘယ်ဟာလေးမေးအောင်ဆွမ်းနာအဝင်းကမယ်လိုဒီဟန်ချိန်မသက်လက်ကမယ်လိုဒီဟန်ချိန်ယူသွားပြီနော်ဒီအလေးမယ်လိုဒီဟန်ချင်းရွှေချိန်နဲ့အဲရွှေချိန်နဲ့တစ်ခါလေးပြောပြီးသားဈေးနှုန်းနဲ့ဆိုင်ပြောပြီးသားနော်ဒါလက်ကောက်အခောက်လက်ကောက်ဒါလေးကကြတော့နန်းထက်ထက်ဝယ်ထားတာငွေချပြီးသွားပြီဝင်နေတဲ့သူကမြက်သွားပြီပေါ့နော်ဒါလေးကအခောက်လက်ကောက်ဒါကတူတော့ခိုင်းနေဟာအတွက်ပြီးလားနော်ဒါလေးပါနန်းထက်ထက်အတွက်ဒါဘေးကိုကတ်ထားတယ်နော်ဘေးကိုကတ်ထားတယ်အခောက်ကကြတော့ဟိုလောက်ရှိမယ်သိန်းဟိုကကြုံမယ်30နဲ့ဒါလေးက9သိန်း38သိန်းလောက်သွားပါမယ်38 38လောက်သွားပါမယ်ဒါလည်းအခေါက်ကနောက်ပိတ်လုံးလို့မရအောင်အခေါက်မှန်တယ်များနောက်ပိတ်တွေလုံးလို့မရအောင်ဒီလိုပဲသွားရဒါမှမဟုတ်ရင်နောက်ကဆီလီကွန်ပိတ်နဲ့ဆွဲရတာပေါ့နော်အခေါက်တိုင်း1000လောက်ပြီဆိုရင်နောက်ပိတ်နဲ့ဝတ်လို့မရပါဘူးနောက်ပိတ်တိတ်တိတ်လေးလုံးလို့မရပါဘူးရှင်သူကဆီလီကွန်နဲ့ဝတ်ရတာပါဒါကတော့မပါဘူးပေါ့နော်အေးကျမလည်းပုံမြင်နေတူအပေါက်တွေမမြားတော့ဝတ်ပြမှာပေါ့နော်အမှီလေးရှိပါတယ်ရှင်ညတော့ခဏတိုင်တော့အခုကဟိုညီမလေးကစိုက်ပြီးဘယ်လောက်လဲမိုက်တော်တီအပေးပါ3000-4000မှာပြန်ရောင်းရင်3000-3000ပြန်ရပါတယ်လက်ခ1000မှာပေးရမှာပါရှင့်အခေါက်နဲ့ဆွဲက3000ကျော်ပေါ့နော်လက်ကောက်အပြားကုန်သွားပါပြီနောက်ပါလက်စွပ်ကဘယ်လောက်လဲမတ်တနာ6000-9000မတ်တနာအပေးပါ6000-9000အရန်တန်လို့ပါနောက်တစ်ခါ8000ကျော်ဆိုတာငါပြောလိုက်တာဒါဟုတ်ပြောလိုက်တာဒါ9000ရွှေစင်ကိုထူထူထက်ထက်အကြည့်ရိုက်ပြလိုက်ရွှေစင်ပြေကိုသွားပြီမာကြီးလိုက်နားတော့မှမလို့တော်ပြီနော်ဒါရွှေစင်9သိန်းခွဲရွှေစင်ရောဒီမှာ9သိန်းခွဲအကုန်ပြလိုက်ရော့ဒါလေးက8သိန်းနော်ဒါလေးက8သိန်းဝန်းကျင်အတိအကျတော့သူကမသိရသေးဘူးမေ့သွားလို့သူတို့မှတ်ထားလားအင်ပါလားနောက်ခါဒါလေးကို8သိန်းလို့ပြောထားတာညီမလေးကိုရွှေစင်ကို8သိန်းမကြောက်ဘူးလေဦးလေးကူးတွက်လိုက်တော့မသက်တောက်လျှောက်ရောင်းလာလိုက်ထဲမှာအခုပေးရမယ်သူတွေမှဒီအာစပရင်လက်စွပ်ကအများကြီးပေးရမှာမှမှန်ထားတာ8သိန်းတန်နဲ့ဆိုရင်သွားကြတော့စပရင်လက်စွပ်က12သိန်းကျော်ပဲလောက်ကြတာလူကြီးက12သိန်းကျော်ပဲလောက်ရအောင်ဟာ12သိန်းကျော်မဟုတ်8သိန်းဝန်းကျင်လောက်လေးလောက်မှဆိုရင်မသက်ရောင်းတာဝိုးဝက်ကွဲရောင်းရတယ်အခုပစ္စည်းအစ်စ်ထက်ဝင်
ထက်ဝင်တော့ပရင်ကဒါအကောင်လုံးစုပြီးတော့မတက်တော့30သားဆို30သား40သားဆို40သားစုပြီးတော့ချိန်ပြီးယူရတာဖြစ်တဲ့အတွက်ဒါအောင်8သိန်းကြရတယ်ပဲထင်တာအခုတကွင်းချင်းပြန်တွက်လိုက်တော့အခါမှာ6သိန်းနဲ့9000ကျပ်ပဲကြရတယ်စဉ်းစားကြည့်အောင်ဆပ်ပလိန်တကွင်းကိုဟိုတကွင်းကို3သိန်းအတွက်3သိန်း6သိန်း9သိန်းဝင်ကြလောက်ရှိရဲ့အဲ့ဒါကို69ဆိုတော့အရန်တန်တယ်ဥမာမောင်ဝင်ဖို့နဲ့အတွက်မောင်ဝင်ကူခက်တယ်မှာ2သိန်းခွဲဆိုတာမရှိတော့ဘူးထားမှာ2သိန်းခွဲ2သိန်းခွဲ2သိန်းခွဲဆိုရင်တော့မှာ3ဝင်းဆို9သိန်းခွဲလောက်ကြရတယ်เนาะအခုက69ဆိုတော့ပိုးဆိုးရင်မှာတစ်ဆက်တန်ပေါ့နော်တဆယ်တဲ့ကြော်ကျင်နေဆိုတော့ဆွေပြင်ဒါလေးယူပေါ့နော်တဆယ်တဲ့ကြော်ရဲဆိုတော့ဒါလေးယူပါဒါလေးကတော့အသိရောက်တာ၄ဒန်းဖြစ်သွားပါပေါ့နော်၄ဒန်း၄ဒန်း၃ဒန်း၄ဒန်းဒီ၄ဒန်းကိုကြာရင်တော့တွက်ပြီးမှပဲသိရမှာဖြစ်ပါတယ်နော်အဲ့တော့အကုံဆုံးပါပြီမသက်ပြပေးလိုက်တာအကုံဆုံးပါပြီဘိုးကွယ်လေးဝယ်သွားကြဤဆိုတော့လေလိုက်ရနားပါမယ်အခုညီမလူချင်တာလေးကိုတစ်ချက်သာပြောပေးပါနော်ဒါအခောက်လက်စွပ်အကြီးဆုံးကြီးမိတဲ့ညီမလေးလည်းပျောက်သွားပါပြီပြောမသက်တာထုတ်ပြပေးလိုက်တာပေါ့နော်ဟုတ်တယ်မမဟုတ်တယ်မမဗာပြပေးရမှာအားဆိုရင်ပြေးဦးပဲသွားလိုက်တော့နော်ဟုတ်တယ်မမဆိုတော့60ပေါ့အော်ဟုတ်ပြီသိပြီသဘောပေါက်တော့ရော့ဒါ60ပေါ့ညီမလေးဆန္ဒမမတက်ပြောလိုက်တာ7သိန်းကျော်8သိန်းကျော်မှကြပါနဲ့60နဲ့ခွန်မဲကြပါလေရှင်တေချာဆင်လေးနဲ့ရိုက်ပြပေးဒီမှာနော်တင်လိုက်ပြီ60နဲ့ခွန်မှပါနော်ဒါရတော့အရှိလက်စွပ်တွေဖြစ်ပါတယ်ရှေမိုးကလေးဆိုတဲ့အရှိလက်စွပ်ဖြစ်ပါတယ်ဒါတော့ဝင်နိုင်သေးပါတယ်အရှိလက်စွပ်ပါဒါလေးကတော့တပြက်သီးလေးပါတပြက်သီးလေးပါနော်ဒါတပြက်သီးခိုင်30ကျော်10သိန်းကျော်နော်ဒါလေးကတော့9သိန်းဝန်းကျင်လောက်ပေါ့နော်6သိန်းကျော်9သိန်းဝန်းကျင်လို့ထင်တာပဲမှန်းကြီးပေါ့နော်လက်စွပ်လက်ညှိုးကဘလောက်လဲလက်စွပ်လက်ညှိုးလက်စွပ်လက်ညှိုးအခောက်ပန်းဝင်လားအခောက်တွေကတော့သူကသိန်း30ကျော်ပါရှင်ဟုတ်အဝင်လားအော်ပြီးပါကိုမျိုးကိုသူကငါထိုင်အောင်ပါလေမိုင်းလေးလိုက်ပြီးဆိုတော့แกอวินก็ลาอยู่นี่ไปဟုတ်တယ်အမားလေแกဒါလေးပါဒါလေးပါရှင်အဲ့ဆိုအားလုံးပြေကိုမတက်ကိုသွားပြကြပါမတက်က live ကပုံမှန်ဆိုတနာရီပဲလွှင်တာပါဒီနေ့ဆိုရင်တော့3နာရီတောင်ပို့ရတော့မယ်ပစ္စည်းတွေဒလီတွေအားရမယ်ကားခိတ်တွေပို့ရမှာမလို့ပါရှင်ညကြရင်အမှုန်ကြီးပဲကြိတ်တွေ့နေရယ်ဝင်မာကြီးတော်ရေးခိုင်အများကြီးဝင်နိုင်ပါစေเนาะအဲ့တော့မတက်က live ကိုဘယ်ချိန်ပြန်ခွင့်ပေးမလဲဆိုရင်တော့ဟောပေါ့ live ကို9နာရီတိုးလောက်ပြန်ခွင့်ပေးပါမယ်အခုကစင်းစရာကြီးလောရမှာမလို့ပါကျေးဇူးပါအားလုံးတက်တာပါကျမ်းမာရှမ်းသာပါစေလူတိုင်းတရားကြပါစေရှင်ကျေးဇူးတင်ပါရုပ်ကိုပြလာအားလုံးတက်တာပါ